နန္ဒသိန်းစံခယောင်းလန်းကိုဖျက်ကျော်ခြင်းအခန်း1ဝိုးတော်လန်းနဲ့အတွေ့အမြင်အလင်းရောဘဝခီးမှာမတွေ့ခြင်းမဆုံခြင်းပေမဲ့တွေ့လာရတာကြုံလာရတာကတော့ဒုက္ခကိုပါပဲဒုက္ခကိုတွေ့ဆုံမှုဘယ်သူမှလွန်လွန်မောမောမတန်းတပါဘူးဒါပေမဲ့ဒုက္ခနဲ့တော့တွေ့ကြုံရတာပါပဲဒုက္ခနဲ့စုံစည်းရပါလို့ဤဒုက္ခနဲ့မကွဲမကွာနေရပါလို့ဤလို့ဘယ်သူမှမျက်မျက်နှုံလို့စုမတောင်းဘူးစုမတောင်းပေမဲ့လည်းပြည်ပါတယ်ဘာကြောင့်လဲဆိုတော့ဒုက္ခနဲ့စုံစည်းနေကြရလို့ပါပဲဒုက္ခနဲ့အစင်တို့လိုမကွဲမကွာတွေ့ဆုံပေါင်းဖော်နေရလို့ပါပဲဒုက္ခကိုအတွင်အမျိုးမျိုးနဲ့ကိုဘဝခီးတွေမှာကြုံရဆုံရပါတယ်အခက်ခဲတွေဘေးရန်အန္တရာယ်တွေအဖြစ်နဲ့လည်းဆုံရတယ်ရစမှုတွေမတမာမှုတွေတရားမမျှတမှုတွေအနေနဲ့လည်းတွေ့ကြုံရတယ်ဒီလိုကြုံတွေ့ရတဲ့အခါတချို့ကစိတ်ပြတ်သွားတတ်ကြတယ်စိတ်သက်တွေကျဆင်းသွားတတ်ကြတယ်အခုလိုအခက်ခဲတွေဘေးရန်အန္တရာယ်တွေစားတဲ့ပြဿနာတွေကိုကြုံရတာဟာအတိတ်ကံမကောင်းလို့ပဲလို့ယူဆတတ်ကြတယ်ကံကြမ္မာအပေါ်အပြစ်ပုံဩချတတ်ကြတယ်ဒီပုံကိုယ်တွေဟာပြည်လေတာတွေကောင်းတာတွေနဲ့ကြုံရလို့ရှိရင်လည်းကံကြောင့်ကံကောင်းတဲ့အတွက်အကြောင်းလို့ယူဆတတ်ကြတယ်။ဒီအယူဆကိုကြည့်ရင်အတိတ်ကံကြမ္မာဟာလူတစ်ဦးရဲ့ဘဝကိုကောင်းအောင်ဆိုးအောင်အခက်ခဲတွေနဲ့တွေ့ကြုံအောင်ပြည်လေတာတွေနဲ့စုံစည်းအောင်ပြဋ္ဌာန်းပေးနေတဲ့သဘောရှိတယ်။ဒီအယူဆကိုလက်ခံထားကြရင်ကြမ္မာဝါဒဒါမှမဟုတ်ရင်အတိတ်ကံကိုသာယုံကြည်သောဝါဒကိုလုံလုံကြီးလက်ခံရရောက်တော်မယ်။တချို့ကတော့လေဘဝခီးမှာကြုံတွေ့လာရတဲ့အခက်ခဲတွေမပြေလည်မှုတွေကြာဆုံးတာတွေကိုလောကကြီးကိုဖန်ဆင်းပေးတဲ့တကူတော်ရှင်ဖရာသခင်ရဲ့အလိုတော်တိုင်းတွေးကြုံရတာပဲလို့ယူဆကြတယ်။ဖရာသခင်ကိုတချို့ကလည်းငါတို့ကိုအခုလိုအခက်ခဲတွေဒုက္ခအန္တရာယ်တွေနဲ့ဖရာသခင်ကဘာကြောင့်တွေးကြုံစုံစည်းစေချင်တာပါလဲဆိုတဲ့တန်တရားနဲ့ဖရာသခင်အပေါ်မှာမဝုံမရေအပြစ်တင်ကြပြန်တယ်။ဒီလိုယုံကြည်သူဟာအတိတ်ကံကြမ္မာကိုသာယုံကြည်သူနဲ့မချားနာပါဘူး။ဒီလိုယုံကြည်နေရင်အခက်ခဲတွေဘေးရန်အန္တရာယ်တွေနဲ့လည်းတွေ့ကြုံတဲ့အခါမှာပျော်ညံ့သူအရှုံးပေးသူတွေဖြစ်နိုင်ပါတယ်။ပစ္စုပန်ကံညာဝရိယအားတွေကိုမစိုက်ထုတ်မိပဲနဲ့တွေ့ဝေသူလည်းဖြစ်နိုင်ပါတယ်။ကိုယ်ဘဝကိုကိုယ်မပိုင်တော့သလိုလည်းဖြစ်သွားနိုင်တယ်။တချို့ကတော့လေအခက်ခဲတွေဘေးရန်အန္တရာယ်တွေနဲ့ကြုံဆုံလာတဲ့အခါဂမူးရှုတို့စိတ်လိုက်မှန်ပါနဲ့ဖြည့်ရှင်းတတ်ကြပြန်တယ်။အကြံပန်းရင်ဆိုင်တတ်ကြတယ်။ဒါဟာအခြေအနေကိုမှန်မှန်ကန်ကန်ရှုမြင်ပြီးလုပ်တာမဟုတ်တော့အပြုတ်မှုတွေကမှားသွားတယ်။ရန်ကားတဲ့အပြုတ်မှုမျိုးတွေဖြစ်သွားတယ်။ကြောက်ကန်ကန်ခြင်းမျိုးတွေဖြစ်နိုင်တယ်။ဒီနေ့ကဘာမှာကြောက်ကန်ကန်ပြီးတော့အကျန်းဖက်ဝါဒထော်ရဇင်ကိုခံယူပြီးတော့ပြဿနာတွေကိုဖြေရှင်းနေတဲ့သူတွေလည်းရှိပါတယ်။အကျန်းဖက်အပြင်ပြောမင်းအခက်ခဲတွေကိုကြော်လာနိုင်ဖို့မလွယ်ပါဘူး။အောင်မြင်မှုရဖို့လည်းမလွယ်ဘူး။မအောင်မြင်တဲ့အခါလူတွေဟာတွေးဝေသွားပြန်တယ်။တွေးဝေတဲ့စိတ်တွေးဝေတဲ့အမြင်ရှိလာရင်လူဘဝလူလောကကြီးတစ်ခုလုံးအချင်းဤလူလောကကြီးအဖြစ်အချင်းဤသောအတိဗေမဲ့သောဘဝကြီးအဖြစ်ချင်းမြင်ယူဆတဲ့အချင်းဤအတိဗေမဲ့ဝါဒကိုခံယူလာတတ်တယ်။သုံးသပ်မှုမမှန်ရင်ရှုမြင်မှုမမှန်ရင်ခံယူချက်ယူဆချက်တွေမှားတတ်တာပဲ။ဒီတော့အခက်ခဲတွေဘေးရန်အန္တရာယ်တွေကိုကြုံလာတဲ့အခါမှန်ကန်တဲ့သဘောထားအစွန်းမရောက်တဲ့အမြင်ဗရာဏအကြဆုံးအကြောင်းတရားတွေကိုသိတဲ့အသည့်နဲ့ရင်ဆိုင်ဖြစ်ရှင်းတတ်ဖို့ပဲလိုတာပါဒါကိုပြောရင်းနဲ့အဖြစ်ပြက်လေးတစ်ခုအမှတ်ရတယ်ဒီနေ့မှငုံလေးတစ်ကောင်ဟာအစာရှာနေကြိုက်မုတ်ဆိုးတူရဲ့အဖန်ကိုခံလိုက်ရတယ်ဒီမုတ်ဆိုးကငုံတွေကိုအရှင်ဖမ်းပြီးတော့ငုံသားစားခြင်းလို့ငုံလာဝယ်သူတွေကိုငုံရောင်းစားတဲ့အလုံနဲ့အတက်မွေးသူပဲ။ဒါနဲ့ဆိုခဲ့တဲ့ငုံလေးကိုမုတ်ဆိုးကဖမ်းသွားပြီးတော့အိမ်ရောက်တော့တခြားငုံတွေနဲ့အတူလောင်ကျိုင်တွေကိုထည့်ထားလိုက်တယ်။မုတ်ဆိုးကလောင်ကျိုင်နေရာငုံတွေကိုအစာကောင်းကောင်းကျွေးတယ်။ကောင်းကောင်းအစာကျွေးတာကလည်းငုံလေးတွေဝါဝလာလာဖြစ်နေအောင်လို့ပါ။ဝါဝလာလာနဲ့စားကျင်စပွဲကလေးတွေဖြစ်လာမှလည်းငုံလာဝယ်တဲ့သူတွေကမျက်စိကျပြီးတော့ဝယ်ချင်ပါဘူး။လောင်ကျိုင်နေကိုရောက်နေတဲ့ငုံတိုင်းကတစ်ချိန်ချိန်မှာတော့ငုံသားစားခြင်းလို့လာဝယ်တဲ့သူတွေရဲ့လက်ထဲမှာတေးရမှာအတိချပါငုံတိုင်းဟာမလွဲမသွေရောက်လာမဲ့တေးချင်းတရားကိုလောင်ကျိုင်နေကနေပြီးတော့
ဆောင်းဆိုင်နေရတာနဲ့မချားဘူးဆိုခဲ့တဲ့ငုံလေးဟာတရားမဲ့ဘေးကိုမြင်နေဒါပေမဲ့တခြားငုံတွေလိုအကျန်းဖတ်ပြီးတော့လွတ်အောင်မယုံဘူးယုံလို့လည်းမရဘူးဆိုတာကိုသူကသိတယ်အကျန်းဖတ်တဲ့ငုံတွေဟာအတင်းကရောယုံညကန်ကြနဲ့အတောင်ကျိုးနှုတ်တိကျိုးတွေဖြစ်ပြီးတော့အဆုံးမှာမောပန်းပြီးတော့တည်ကြရတာပဲခိုင်ခန့်တဲ့လောင်ရင်ထဲကနေပြီးတော့ဒီလိုအကျန်းဖတ်တဲ့နည်းနဲ့ဘယ်လွတ်နိုင်ပါမလဲပြီးတော့တေဘေးကိုမမျော်တွေးကြတဲ့တခြားငုံတွေလိုလေသူကမေ့မေ့လျော့လျော့မနေဘူးတေဘေးကိုမမျော်မတွေးမိကြတဲ့ငုံတွေကတော့မုံဆိုးကျွေးတဲ့မြနင်းကန်စားပြီးတော့ပျော်နေကြတယ်ပြီးတော့ဖြစ်ချင်ရဖြစ်တော့ဆိုပြီးတော့တခြားငုံတွေလိုလေသူကကန်ကိုပုံချပြီးတော့စိတ်ပြက်လက်ပြက်မနေဘူးသူကစိတ်ခိုင်ခိုင်နဲ့တေချင်းတရားကိုဘလို့လွတ်အောင်ရှောင်နိုင်ပါမလဲလို့အကြံထုတ်နေတယ်နီလန်းရှာတယ်ရှာရင်းကအကြံတစ်ခုရလာတယ်ဒီအကျန်နဲ့သူကမုတ်ဆိုးကျွေးလာတဲ့အစာကိုနည်းနည်းကလေးမသေးယုံကလေးပဲစားတယ်။အစာကိုနည်းနည်းပဲစားတော့သူ့ခန္ဓာကိုယ်ကလေးကပိန်လာတယ်။ချီချီနည်းနည်းကလေးဖြစ်လာတယ်။ဒီလိုချီချီနည်းနည်းကလေးဆိုတော့ငုံလာဝဲတဲ့သူတွေကသူ့ကိုမျက်စိမကြောက်ဘူး။မဝဲကြဘူး။ဘယ်သူမှမဝဲကြလို့ကြံနေတဲ့ဟာပဲ။သူ့အတွက်အခွင့်အရေးကောင်းရနေတယ်။အကျန်ထုတ်ချိန်စဉ်းစားချိန်ပူရနေတယ်။ဒါနဲ့နောက်ဆုံးမှာတော့တခြားငုံတွေကုန်လို့သူ့တကောင်နဲ့ကုတ်ကုတ်ကလေးကျန်နေတော့မုံဆိုးကဒီငုံကလေးဟာအစာတွေကျွေးပါလင်းနဲ့ဝမလာပဲကုတ်ကုတ်ကလေးဖြစ်နေတာယောဂတကခုရှိနေလို့ဖြစ်မယ်ထင်တယ်လို့တွေးပြီးတော့ငုံလေးကိုလောင်ရင်ထဲကထုတ်သူ့လက်ဘွားလေးပေါ်တင်ပြီးတော့ငုံလေးမှာဗာယောဂများရှိတယ်လို့စုံစမ်းကြည့်တယ်မုံဆိုးကဒီလောက်ချိနဲ့နေတဲ့ငုံလေးဟာချက်ချင်းတော့ပြန်နိုင်လိမ့်မယ်လို့မထင်ထားဘူးဒါကြောင့်တတိယလည်းသိမ့်မထားဘူးဒါပေမဲ့ငုံကလေးကတော့အကြံနဲ့ဆိုတော့မုတ်ဆိုးသတိမထားပဲလောက်ွားပေါ်တင်ကြီးတဲ့အခိုင်မှာဖြုတ်ဆိုပြီးတော့ပြန်ထွက်သွားပါလေရောဆက်ပြီးသူ့အပေါင်းဖုံငုံတွေရှိရာတော့တဲ့အရောက်ပြန်သွားတယ်ဒီနည်းနဲ့တရားမဲ့ဒုက္ခအန္တရာယ်ကနေငုံလေးဟာလွတ်သွားခဲ့ရတယ်တကယ်လို့သာငုံလေးဟာကံအတိုင်းပဲဆိုပြီးတော့စိတ်တက်ကြနေရင်ယခုလိုအသက်ဘေးကနေလွတ်မှာမဟုတ်ဘူးအကျန်းဖတ်ပြီးလောင်ရင်ထဲကယုံကံပြီးတော့ထွက်နေရင်လေပင်မှန်းပြီးတည်ဖို့သာရှိမယ်။ဒါမှမဟုတ်မုံဆိုးကဒီလောက်တောင်ယုံကံနေရလားလို့ဒေါသဖြစ်ပြီးတက်လို့တည်ရင်လေတည်သွားနိုင်တယ်။သူ့မိတ်ဆွေငုံတွေပြန်ရောက်တော့မိတ်ဆွေငုံတွေကမေးတယ်။ဘယ်ရောက်ပဲပြောက်ပြီးတော့ဘာတွေဖြစ်နေခဲ့တယ်လဲပေါ့။ဒီတော့ငုံလေးကသူ့အဖြစ်ကိုအစမှအဆုံးတိုင်းပြန်ပြောပြီးတော့သူ့ဘဝမှာရခဲ့တဲ့သင်ခန်းစာကိုလည်းပြန်ပေးတာတယ်။အဆွေတို့မချမ်းစီမထွေးခေါ်သူအခြေအနေတွေကိုမတုံ့တက်မစင်ခြင်းမရှုမြင်တတ်သူဟာအကျိုးထူးကိုမရဘူးငါအဖြစ်ကိုသိနိုးကြည့်ပါကြံစီစိတ်ကူးခြင်းအခြေအနေတွေကိုမျှော်ခေါ်စင်ခြင်းတတ်ခြင်းကြောင့်မလွဲမတွေကြုံရမယ်တေဘေးလိုဒုက္ခအနည်းငယ်မျိုးကတော့ငါလွတ်မြောက်ခဲ့ရတယ်တဲ့ဘဝခီးမှာဉာဏ်အမျှော်မြင်ရှိဖို့ကလည်းတိတ်အရေးကြီးတယ်လို့ယူဆရမှာပါတနည်းဆိုရရင်အတွေးအမြင်တသနာဟာအရေးကြီးတယ်လို့ဆိုရမှာပါအခက်ခဲတွေကိုကြုံလာတဲ့အခါအခြေအနေတွေကိုမှန်မှန်ကန်ကန်မတုံ့တက်မရှုမြင်နိုင်ရင်ဘယ်လိုလုပ်သင့်လဲဘယ်လိုလုပ်ရမလဲဆိုတာကိုဆုံးဖြတ်ချက်မချနိုင်ဘူးတွေးဝေနေနိုင်တယ်ဒီနေရာမှာဗုဒ္ဓစာပေကကုဏလဂေတီလို့ခေါ်တဲ့အမျိုးသမီးတူရဲ့အဖြစ်ကိုပြောစရာရှိပါတယ်ဒီမျိုးသမီးဟာအင်မတန်ကြွယ်ဝချမ်းသာတဲ့တထေကြီးတူရဲ့သမီးဖြစ်ပါတယ်ဒီနေ့မှာဒီအမျိုးသမီးဟာအင်မရင်းတကားကနေလမ်းမျောကြည့်နေကခုံးမှုတွေကျူးလွန်တဲ့တခုတူကိုတက်ဖို့မင်းချင်းယောက်ျားတွေဆွဲထုတ်လာတာကိုမြင်လိုက်ရတယ်။မင်းချင်းတွေဆွဲထုတ်လာတဲ့ဒီတခုကိုမြင်ချင်းပဲချစ်ခင်တက်မှတ်တဲ့စိတ်တွေဒီအမျိုးသမီးမှာပြင်းပြင်းထန်ထန်ကိုဖြစ်ပေါ်လာတယ်။ဒါနဲ့ပဲသူ့ဖခင်တထေးကြီးကိုသူဟာဒီတခုအမျိုးသားနဲ့အတူနေလို့ကြောင်းအတူမနေရရင်သူ့အသက်ကုန်မွေးရရှိပါကြောင်းပြောပြတယ်။ဖခင်တထေးကြီးကအကြောင်းမျိုးမျိုးပြပြီးတော့သူသမီးရဲ့ဆန္ဒကိုတားမြစ်တယ်ဒါပေမဲ့မရဘူးဘလို့မှတားမရဘူးသမီးဖြစ်သူကလည်းတခုအမျိုးသားနဲ့မှမနေရရင်တရားပါတော့မယ်ဆိုတဲ့အမူအရာကိုပြနေတယ်ဒါနဲ့သမီးကိုသိချစ်တော့သမီးစိတ်ချမ်းသာရင်ပြီးရောဆိုပြီးတော့တထေးကြီးကတခုကိုမတက်ဖဲလွတ်ပေးဖို့မင်းချင်းယောက်ျားတွေကိုလက်ထိုးလိုက်တယ်အဲ့ဒီနောက်တခုအမျိုးသားကိုအိမ်ကိုခေါ်လာတယ်အင်ကိုရောက်လာတော့သမီးနဲ့ထိမ်းများလက်ထပ်ပေးလိုက်တယ်။
တခိုးယောက်ျားကတထေးသမီးနဲ့အတူညီလို့မကြပါဘူးညီငွေမှုဖြစ်တာလေအရင်ကလိုအပေါင်းအသင်းတွေနဲ့တောက်တောက်ဆာဆာပျော့ပျော့ပါးပါးနေချင်လာတယ်ခိုးတဲ့အကျင်ကလည်းပြန်ပေါ်လာတယ်တနေ့မှတခိုးယောက်ျားကတထေးသမီးကိုလိန်လေပြီးတော့ရှင်မငါ့ကိုမင်းချင်းတွေကျိုးနဲ့တုံ့နောက်ပြီးတော့ခေါ်လာခဲ့စဉ်အခါကတခိုးတွေကိုပြစ်ချတဲ့ချောက်ကိုစောင့်တဲ့နမင်းကိုဗလီနဲ့စာပူဇော်ပတ်သားပါမယ်လို့ဝန်ခံခဲ့တယ်ဒီလိုဝန်ခံခဲ့လို့ငါဟာအသက်ဘေးကနေတော့ခဲ့ရတယ်။အဲ့ဒီနဲ့ရတကူကြောင့်တင်းနဲ့ငါဟာတွေ့ဆုံပေါင်းဖော်ရတယ်။ဒါကြောင့်နှစ်ကိုတို့သွားပြီးပူဇော်ရမယ်။ပူဇော်ရအောင်သွားလာတဲ့အခါမှာအဖိုးအထိုက်တန်ဆုံးလက်ဝတ်ယတနာတွေကိုဝတ်ခဲလို့တကူကြောင်ကပြောပါလေတော့တယ်။သူ့အကြံကတောင်ထိပ်ပေါ်ရောက်ရင်အမျိုးသမီးရဲ့လက်ဝတ်တန်စာတွေကိုယူပြီးတော့ကြောက်ထဲတုံးချပြီးတော့တက်မယ်။ပြီးတော့သူ့လိုရာခီးကိုသွားမယ်။အဲ့ဒီလိုကြံထားတယ်သူပြောတဲ့စကားကိုအဟုတ်မှတ်ပြီးတော့တထေးသမီးကလည်းသဘောတူလိုက်တယ်ဒါနဲ့အမျိုးသမီးကသူပြောတဲ့အတိုင်းတတ်မှတ်ထားတဲ့ရက်ကိုရောက်တဲ့အခါမှာဒေါတောင်ဆောင်တဲ့ပူဇော်ရအောင်အကောင်းဆုံးဝတ်စားစင်ရင်အချွေရံတွေကိုခေါ်ဗလိနတ်စာတွေကိုယူပြီးတော့တခိုးယောက်ျားနဲ့အတူထွက်လာခဲ့တော့တယ်တောင်ချေရင်ကိုရောက်တဲ့အခါမှာတော့တခိုးယောက်ျားကအမျိုးသမီးကိုအချွေရံတွေကိုတောင်ချေမှာထားခဲ့တို့နှစ်ယောက်ထဲသွားမှာပဲသူ့အကြံကပြီးမြောက်မှာ ਉ အမျိုးသမီးကလည်းသူ့လင်တော်မောင်စကားအတိုင်းအခြေရံတွေကိုတောင်ချီမှာနေခဲ့ခိုင်းလိုက်တယ်အဲ့လိုနေခိုင်းခဲ့ပြီးတော့နှစ်ယောက်သာတောင်ပေါ်ကိုတက်သွားကြပြီးတော့တယ်တောင်ထိပ်ကိုလည်းရောက်ရောကြံထားတဲ့အတိုင်းတခိုးယောက်ျားကသူ့မယားတထေးသမီးကိုကဲလက်ဝတ်ရံနာတွေကိုချုပ်နင့်ဟောင်ကတက်ဖို့ခေါ်လာတာပဲလို့ဆိုပြီးတော့လက်ဝတ်ရံနာတွေကိုအတင်းချုပ်ခိုင်းတော့တယ်တကယ်တော့ဒီတထေးသမီးဟာသူ့ရဲ့အသက်သခင်ပဲသူ့ရဲ့အသက်ကိုကယ်ခဲ့တဲ့သူသူ့ကိုအင်မတန်မှချစ်ခင်စွာနဲ့ပေါင်းသင်ခဲ့တဲ့သူဒီတော့သူ့ကိုမြင်မြချစ်ခဲ့ရကြောင်းပြောပြပြီးမတက်ဖို့တထေးသမီးကအမျိုးမျိုးတောင်းပန်တယ်ဒါပေမဲ့ဘယ်လိုမှမရဘူးဘယ်လိုမှမရတော့တဲ့အခြေအနေမလွဲမသွေအသက်ခံရတော့တဲ့အခြေအနေနဲ့ရင်ဆိုင်ရတော့တယ်အဲ့ဒီခါအမျိုးသမီးကအရှင်အရှင်ကိုကျွန်မတိတ်ကိုမျက်နှာချစ်ခင်ခဲ့ရတယ်။ဒီချိန်ဟာဖြင့်အရှင်ကိုနောက်ဆုံးမြင်တွေ့ရခြင်းပါပဲ။ဒီတော့ကျွန်မမသေးခင်အရှင်ကိုထွေးဖက်နှုတ်ဆက်ပေးရစီလို့အချိုးတက်ပြီးတော့တောင်းပန်စကားဆိုလိုက်တယ်။ဒီခါမှာတော့တခိုးယောက်ျားကနောက်ဆုံးအနေနဲ့အခွင့်ရေးပေးလိုက်တယ်။ဒါနဲ့အမျိုးသမီးကအဲ့ဒီခေတ်ကထုံးတဲ့အတိုင်းတခိုးယောက်ျားကိုလက်ရရင်းနဲ့လှဲ့တယ်။အဲ့ဒီလိုလက်ရလေးနဲ့လှဲ့ပြီးတော့ရှေ့မှနောက်ကိုထွေးဖက်နှုတ်ဆက်တယ်။အဲ့ဒီလိုနှုတ်ဆက်တာကိုတခိုးယောက်ျားကတကယ်ပဲသူ့ကိုမခွဲနိုင်မခွာရဖြစ်နေလို့နှုတ်ဆက်တာပဲလို့ထင်နေတယ်။ဒါပေမဲ့အမျိုးသမီးကတော့အကြမ်းနဲ့ဦး။ဒီတော့တခိုးယောက်ျားအလစ်မှာဖြုံးဆိုပြီးတော့ဟိုးအတူရနဲ့ထဲကြောက်ထဲကိုတောင်ထိပ်ပေါ်ကနေတခိုးယောက်ျားကိုတွန်းချလိုက်တော့တယ်။ကြာသားတဲ့တခိုးကတောင်နိုင်ရအစွန်းနေနဲ့အစင်းစင်တက်မိပြီးတော့ခန္ဓာကိုယ်တစ်ခုလုံးကြွေမပြတ်သက်ပြီးတော့တည်သွားတော့တယ်။ဒါဟာအချင်းဒီကိုကအခုလိုလုံးမဖြစ်တော့မှာမို့လို့ဒီတိုင်းလှုပ်လိုက်ရတာပဲတက်တင်လို့တက်ပြစ်လိုက်ရတာပဲအသိအမြင်ရှိတဲ့အခါမှာအချင်းဒီတွေကိုတုံးတက်ပြီးတော့လျင်မြန်စွာပဲဘာလို့တင်နေဘလို့ပြည့်ရယ်တွေတုံးပြီးတော့လှုပ်ရမယ်ဆိုတာကိုဆုံးဖြတ်ချက်ချနိုင်တယ်တွေ့ဝေမနေဘူးနောက်တစ်ချိန်မှာဒီအမျိုးသမီးဟာဗုဒ္ဓသာသနာမှာယဟန္တာမှာဖြစ်လာပြီးတော့လျင်မြန်တဲ့ဉာဏ်ရှိတဲ့သူအဖြစ်ဒီကနုပ်ပတ္တိဉာဏ်အရာမှာဣတိတိဖွဲ့ရတဲ့သူအဖြစ်ဗုဒ္ဓရဲ့ဂုဏ်ပြုမှုကိုခံခဲ့ရတယ်။မှန်တဲ့အမြင်မှန်တဲ့အသိရှိဖို့လိုတယ်။ပညာလိုတယ်ဆိုတာကိုစကားအနေနဲ့ပြောရတာသာလွယ်တယ်။ဒါပေမဲ့မှန်တဲ့အမြင်မှန်တဲ့အသိကိုယ်မှာတကယ်ရှိဖို့ဆိုတာကလက်တွေ့ဘဝမှာမလွယ်လောက်ဘူး။အတွေ့အကြုံတွေဘဝတုဒ္ဒရတွေနဲ့ဆင်ခြင်ဆုံးတရားတွေဆက်ဆက်ပြီးတော့တတိနဲ့အများကြီးလေ့ကျင့်နေဖို့လိုအပ်တယ်။လေ့လေလေ့ကျင့်နေရမှာပဲ။တခါတခါမှာအဖြစ်ရှင်းရခက်လာပါတယ်ဆိုတဲ့သိပ္ပံပညာရက်တွေကပြဿနာတွေထက်လူလောကမှာရှိတဲ့လူဘဝလူမှုပြဿနာတွေကပိုပြီးတော့အဖြစ်ရှင်းရခက်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့သင်္ကစားဆရာတော်ကြီးပြောပြခဲ့ဝူတဲ့အဖြစ်ပြက်တစ်ခုကိုအမှတ်ရမိတယ်။ဆရာတော်ကြီးကတော့လုပ်ပုံလုပ်နည်းတွေမဟုတ်ရင်မှားနိုင်တယ်ဆိုတာကိုညင်ညွန်းပြောပြလိုက်တာပါ။မန္တလေးရတနာဘုံနေပြီးတော့ကြီးကောင်းစားစီပင်ရင်အချိန်လုံးကတနေ့တော့အခါမှာမိခင်ဖြစ်သူနဲ့သူတမီးပြူအချောကလေးတို့အလားပြကျင်တာနဲ့အကောင်းဆုံးအဝတ်စားတွေဝတ်ပြီးတော့မြို့ထဲကိုခေါ်လာတယ်။တာမီးနေအောင်လုံးဝင်းဝင်ကြွားကြွားနဲ့ရှောက်လာကြတယ်။
သမီးကလည်းတကယ်ပဲချောမောလပသူကလေးဆိုတော့မြင်းလူတကာငေးမောကြည့်ရှုကြရတယ်။ဒါဟုအမေကြီးကသူ့သမီးအချောလာအတွက်ဂုံယူဝင်ကြွားရင်းနဲ့လမ်းလျှောက်လာတယ်။အဲ့ဒီလိုလျှောက်လာတော့မှမမျော်လင့်ပဲနဲ့လေဝေတစ်ခုကသူ့တို့သားမီကိုတိုးဝင်တိုက်ပါလေရော။အဖြစ်ဆိုးပုံကလေဝေတိုးအဝင်လိုက်မှသမီးဖြစ်သူရဲ့ထမင်းကကျွတ်ပြီးတော့ပါသွားတယ်။ဘလောက်များသူ့သမီးလေးခင်ဗျာမှရှက်လိုက်မလဲ။အဲ့ဒီအခါမှာအမေဖြစ်သူကကပြားကတိနဲ့သူ့ထမင်းကိုချွတ်ပြီးတော့သူ့သမီးလေးအရှက်ကိုကားပဲကိုဝက်ပေးလိုက်တယ်။ကပြားကတိဆိုတော့ချက်ချင်းထမင်းကချွတ်လို့မရနိုင်ဖြစ်နေတယ်။ဒီခေတ်မျိုးသမီးတွေရဲ့ထမင်းကွင်းလို့မဟုတ်ဘူးနဲ့တူပါတယ်။ဒီတော့အမေရောသမီးပါမလုံမလဲဖြစ်နေတယ်။အနီးပါးကလူတွေကသူတို့သားမီးနှစ်ယောက်ဖြစ်ပုံကိုကြည့်ပြီးတော့မရေပဲမနေနိုင်အောင်ဖြစ်ကုန်ကြတယ်။ဒီဖြစ်ပျက်ကိုတချို့သောလူတွေကအမေဖြစ်သူဟာသမီးအတွက်သူ့ထမင်းကိုချွတ်မပေးသင့်ဘူးလို့ထင်မြင်ချက်ပေးကြတယ်။ဘာကြောင့်လဲဆိုတော့အမေကထမင်းချွတ်ပေးလိုက်တော့အမေရောသမီးပါနှစ်ယောက်စလုံးထမင်းမရှိပဲဖြစ်ရပြီးတော့နှစ်ယောက်စလုံးရှက်ရလို့ပဲတဲ့။ကဲဒါဖြစ်ရင်အမေကသမီးအတွက်ထမင်းချွတ်မပေးသင့်ဘူးဆိုရင်ဘလို့ပြုတ်မှုတင်တယ်လို့မေးတော့သူတို့တွေကတချို့ကအမေဖြစ်သူကသမီးရဲ့ထမင်းကိုကောက်ပြီးတော့ပေးရမယ်။ကောက်ယူပြီးတော့သမီးကိုဝတ်ပေးရမယ်။ဒါဆိုရင်သမီးတယောက်သာရှက်ရမယ်။နှစ်ယောက်ရှက်မဖြစ်တော့ဘူးတဲ့အမေဖြစ်သူသမီးကိုသူ့ကိုယ်နဲ့ကွက်ပြီးတော့ကာကွယ်ပေးရမယ်အဲ့လိုကာကွယ်ထားပြီးအနီးပါးကလူတွေကိုထမင်းကောက်ပေးပါလို့အကူအညီတောင်းရမယ်တဲ့ဒါပေမဲ့အနီးနားကလူတွေကယောက်ျားတွေဖြစ်နေတယ်ဆိုရင်ထမင်းကိုလိုက်ကောက်ပေးခြင်းမှာမဟုတ်ဘူးကဲဒီပြဿနာကိုဘယ်လိုဖြေရှင်းကြမလဲထင်မြင်ချက်တွေအမျိုးမျိုးတော့ထွက်လာမှာပဲဒီမှာပြောလိုတာကလူဘဝလူလောကမှာရှိတဲ့လူမှုပြဿနာတွေအခက်ခဲတွေဟာလေးနဲ့တိမ်မွေးပါပြီတဲ့ဆိုတဲ့သိပ္ပံပညာကပြဿနာတွေထက်တစ်ခါတစ်ခါမှပိုပြီးတော့ဖြေရှင်းရခက်တတ်ပါတယ်ဒီလိုပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်အတ္တိတ္တိတွေအမျောအမြင်အစင်ချင်းတွေလင်းမြန်စွာဆုံးဖြတ်ချက်ချနိုင်မှုတွေလိုအပ်ပါတယ်အဲ့လိုရှိဖို့အတတ်နိုင်ဆုံးလေ့ကျင့်နေဖို့လိုတယ်လို့လည်းပြောဆိုလိုရင်းဖြစ်ပါတယ်သိပ္ပံပညာရဲ့ဆိုင်ရာပြဿနာတွေကိုဖြေရှင်းတဲ့အခါမှာအတော်အတန်တိကျခိုင်မာတဲ့နှုံးစံမျိုးကိုအားကိုးလို့ရတယ်။ထင်းချုပ်ပြီးတော့အပြန့်ပြန့်အလန့်လန့်လက်တွေဆန်းသက်ပြီးတော့ဖြည့်ရှင်းနိုင်တာမျိုးတွေရှိတယ်။ဒါပေမဲ့လူကိစ္စလူမှုပြဿနာတွေမှာတော့ဖြည့်ရှင်းတဲ့အခါမှာအမှားအမှန်ကိုတိုင်တားနိုင်တဲ့မူတည်နှုံးစံမျိုးလည်းမရှိဘူး။ထင်းချုပ်မှုပြုပြီးတော့အပြန့်ပြန့်အလန့်လန့်လက်တွေဆန်းသက်ကြည့်ရှုဖို့လည်းမလွယ်ဘူး။ဒါကြောင့်လူကိစ္စလူပြဿနာတွေကိုလောကန်ဆောင်ရွက်ဖြည့်ရှင်းကြတဲ့အခါမှာသိကိုသတိထားဖို့လိုမှာပဲ။တင်တင်မှုမှုနဲ့ပြုမှုတက်ဖို့လဲလိုတယ်အခြေအနေတွေကိုဗတ်စုံရှုထောင့်ကနေကြည့်ပြီးတော့အတ္တိတ္တိတွေအများကြီးနဲ့လူပြဿနာလူကိစ္စတွေကိုလှုပ်ဆောင်ရတာဖြည့်ရှင်းရတာတွေကတကယ်တော့မလွယ်ပါဘူးလူအများကိုလမ်းညွန်ပြရသူအုပ်ချုပ်ကုပ်ကဲရသူခေါင်းဆောင်ပြရသူတွေမှာလူကိစ္စလူပြဿနာတွေကိုဘယ်များအထိဆောင်ရွက်ရတာခက်တယ်ဖြည့်ရှင်းရခက်တယ်ဆိုတာသိတာမှာပါဒီနေရာမှာဆက်ဆက်လို့ဟိုးရှိခေအင်းဝဘယင်ဒုတိယမင်းခေါင်ထံမှာပြောပို့ခဲ့တဲ့ကံတော်မင်းကျောင်းဆရာတော်ရဲ့မေတ္တာစာမှာပါရှိတဲ့စာပိုင်းတချို့ကိုထုတ်ပြောခြင်းမှာသေးတယ်။ဒီမေတ္တာစာမှာကံတော်မင်းကျောင်းဆရာတော်ကြီးဟာလူမှုပြဿနာတွေကိုပြုမှုဆောင်ရွက်တဲ့အခါမှာလူမှုပြဿနာတွေကိုကင်တွယ်ဖြေရှင်းတဲ့အခါမှာအတ္တိတ္တိအမျောအမြင်အစဉ်ချင်းတွေလိုအပ်ပုံနဲ့ပတ်သက်ပြီးတော့အခုလိုဖော်ပြထားပါတယ်။အလင်းအနေအလေးအပေါ့အလျှော့အတင်းအတွင်းအပအစအမန်ခတ်သိန်းဝင်ကိုမကြံစင်ကရှောင်းကရှားကလွဲကပေကသိပညာဖြင့်နတ်စွာနှလုံးပြုစီခြင်းနဲ့စသဖြင့်ဖော်ပြထားပါတယ်။အလင်းအနည်းဆိုတာကလင်းလင်းမြန်မြန်ပြုရတာမျိုးနည်းနည်းပြုရတာမျိုးလည်းရှိတယ်။ဒီတော့လင်းရင်တဲ့နေတဲ့နှလုံးချင်ပြီးတော့ပြုမှုလှုပ်ဆောင်ဖြည့်ရှင်းရမယ်လို့ဆိုလိုတယ်။တချို့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမှာနည်းနည်းပြုတဲ့မှာလင်းရင်နဲ့မြန်မြန်လောလောကြီးပြုမိလို့မားတာတွေရှိတယ်။တချို့ကိစ္စတွေပြန်တော့မြန်မြန်ပြုရမှာဖြစ်ပေမဲ့တွေဝေဖြင်းနေနေလို့လွဲချော်တာတွေမှားရောနေတာတွေဖြစ်ပြန်တယ်။မြန်မြန်ပြုတင်တယ်နင်းနေပြုတင်တယ်ဆိုတာကိုအတိအကျတိုင်းတာနိုင်တဲ့စံနှုန်းမရှိတော့အတိတတိအမြော့အမြင်ကြီးစွာနဲ့ချိန်ဆပြုမှုဖို့လိုတယ်ဆိုတာကိုရည်ညွှန်းဖော်ပြထားတာလည်းဖြစ်ပါတယ်။အလေးအပေါ့ဆိုတာကအမှုကြီးအမှုငယ်အပြစ်ကြီးအပြစ်ငယ်စာရာတွေကိုမမှန်ကန်ကန်စီစဉ်နိုင်ပြီးတော့အပြစ်ကြီးလေးရင်အပြစ်ကြီးသလိုအမှုပေါ်ရင်အမှုပေါ်သလိုငဲရင်ငဲသလိုအပြစ်ပေးရတာကိုဆိုလိုတယ်လေးလေးနက်နက်ပြုတင်တာကိုလေးလေးနက်နက်ပြုဖို့လေးလေးနက်နက်ပြောတင်တာကိုလေးလေးနက်နက်ပြောဖို့ပ
婆婆爸爸留在那个婆婆爸爸留在婆婆爸爸表在那个婆婆爸爸表不留在留在这边搞来嘛的。哎呦天苏拉啊这就给啥为我咯叮叮妹妹表表表表呢看了了皮心呀比咯这就给啥为我咯看叮叮皮心呀啦没有来洗的路苏路的。而且你对我懂得比咯小叮嘎小叮叮嘎叮呀啦个苏路啦吧。ဒီနေရာမှာရှော့တင်ကရှော့တင်းတင်းကတင်းဆိုတာကအစွန်ရောက်အောင်ရှော့တာမျိုးတင်းတာမျိုးကိုမဆိုလိုပါဘူးမက်ဆီမပြိပရာကြကြအခြေအနေတွေကိုမှန်မှန်ကန်ကန်ရှုမြင်ပြီးတော့လှုပ်တင်တဲ့လောက်လှုပ်တာလှုပ်ရမယ့်အခြေအနေမျိုးစားကိုလှုပ်တာမျိုးကိုဆိုလိုတာပါအတွင်းပါဆိုတာကဒီလိုပုံကူမျိုးတွေကတော့အတွင်းလူဖြစ်ထားတင်ပြီးတော့အရေးကြီးတဲ့အတွင်းကိစ္စတွေကိုဆောင်ရွက်စေတင်တယ်လို့ဆိုတယ်ဒီလိုပုံကူမျိုးကြတော့အပကိစ္စတွေလောက်တာဆောင်ရွက်စေတင်တယ်ဆိုတာကိုခွဲခြားသိဖို့လိုအပ်တယ်လို့ဆိုလိုတာပါပြီးတော့ဘယ်အလုပ်ကတော့အရေးကြီးတယ်ဘယ်အလုပ်ကတော့အရေးမကြီးဘူးဘယ်အချက်ကတော့ပဌာနာဖြစ်တယ်ဘယ်အချက်ကတော့တာမညာဖြစ်တယ်ဆိုတာကိုခွဲခြားသိမြင်ဖို့လိုတယ်လို့လည်းအတိတ်ပဲကောက်နိုင်ပါတယ်အစအမှန်ဆိုတာကတော့ဘယ်နေရာဘယ်အမှုကိစ္စမှာအမှန်တရားနဲ့အဖြစ်နိုင်ဆုံးမလွဲချော်အောင်တွေးဆပြီးတော့ဆုံးဖြတ်ပြုမှုနိုင်ဖို့လိုတယ်လို့ဆိုလိုရရောက်မယ်ထင်ပါတယ်အနာဂတ်မှာတက်ရောက်လာနိုင်တဲ့ဖြစ်လာနိုင်တဲ့အခြေအနေတွေကိုကြိုတင်တွေးဆဖို့မတိသေးတဲ့အရာမဖြစ်သေးတဲ့အခြေအနေတွေကိုမျှော်မြင်တွေးဆဖို့လိုတယ်လို့လည်းအတိတ်ပဲယူလို့ကယူနိုင်ပါတယ်။ဖော်ပြထားခဲ့တဲ့အတိုင်းအခြေအနေအချင်းရာတွေကိုဗတ်စုံကနေရှုမြင်နိုင်ဖို့အသိပညာရှိဖို့တက်ရောက်လာမယ်မလိုလားအတ္တတွေကိုရှောင်ရှားနိုင်ဖို့လွဲဖယ်နိုင်ဖို့ဆိုတာကိုသတိပြုစေချင်ပါတယ်။အခြေအနေတွေကိုသုံးသပ်ပြီးတော့မဇ္ဈိမပရိပဒါကြာကြာပြုမှုဆောင်ရွက်နိုင်ဖို့ဖြည့်ရှင်းနိုင်မှုအရေးကြီးတယ်ဆိုတာကိုလည်းထပ်ပြီးတော့ဆရာတော်ဘုရားကအခုလိုမိန့်ပါတယ်မပေါ့မလေးမနှင်းမလင်းရွှေချိန်ခွင်တို့မတင်းမလျှော့လေဖောင်ဖော့တို့မလျှော့ပညာတငါလူလင်မြားချိုးငင်တို့လို့ဥပမာတွေနဲ့ဖော်ပြထားပါတယ်ရွှေချိန်ခွင်နဲ့ရွှေကိုအပိုအယောမရှိအောင်ချိန်တယ်လို့ပဲပြုမှုဆောင်ရွက်ရမှာလေမနှေးလုံးမမြန်လုံးဆောင်ရွက်ရမယ်လေမှာဖော့ဝါးချီတဲ့အခါမှာနှစ်ဖက်အနေအများမျှပြီးချီမလာလေဟာဖြောင်းဖြောင်းသွားနိုင်တယ်လို့ဒီနည်းလူပြုမှုဆောင်ရွက်မှုကိုလည်းမတင်းလုံးမလျော့လုံးပြုမှုဆောင်ရွက်မှသာလိုရာကိုပြီးမြောက်နိုင်ပါလိမ့်မယ်တန်ခါတဲ့ဟာငါးများကျိုးကိုငင်တဲ့အခါမှာဖြည်းဖြည်းနည်းနည်းငင်ရင်လည်းကျိုးလျှော့တဲ့အတွက်ငါလွတ်နိုင်တယ်မြန်မြန်ငင်တော့လည်းကျိုးပြတ်နိုင်တယ်မနှေးမလျင်ငင်မှငါးကိုရတာလို့ပဲလူမှုရေးရာတွေကိုပြုမှုဆောင်ရွက်ကြတဲ့နေရာမှာအသိပညာနဲ့အစွန်းရောက်တဲ့အပြုမှုလုံဆောင်ချက်တွေဖြစ်မသွားအောင်တတိထားရပါလိမ့်မယ်။ဒါမှလိုရာကိုပြီးမြောက်နိုင်လိမ့်မယ်လို့လည်းဆိုလိုတာပါ။လူမှာအတွေးအမြင်အစဉ်ချင်းအစရှိတဲ့အသိပညာတွေရှိဖို့လိုအပ်တယ်လို့တတိပေးကြတဲ့ပညာရှင်တွေကိုကျေးဇူးတင်မိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာအမြဲပဲတတိတရားဟာပိုတယ်ရဲ့လို့မရှိဘဲနဲ့လူကြီးလူကြီးနေတဲ့လောကအတွက်ကြောင့်ပဲဖြစ်ပါတယ်။ဒီတော့ကောင်းတာဖြစ်စေခြင်းတို့သတိပေးတဲ့ပုံကိုယ်တွေကိုကျေးဇူးတင်ရမှာပါပဲဒီသတိပေးချက်တွေဒီအသိပေးချက်တွေကြောင့်မို့လို့မိမိတို့ကိုယ်တိုင်ကပါစိုက်ထုတ်လာတဲ့အတွေးအမြင်အစဉ်ချင်းတဲ့သတိထားမှုတွေဟာကျွန်တော်တို့ရှောင်လမ်းမဲ့ဘဝလမ်းအတွက် theory လမ်းညွန်သဘောတရားတွေဖြစ်လာနိုင်ပါတယ်ညှိထွန်းသွားအပ်တဲ့မိရှုတဆောင်တပွဲလေးဖြစ်နိုင်ပါတယ်ဒါပေမဲ့ဒီ theory ဒီသဘောတရားတွေရှိုံများနေတော့ကျွန်တော်တို့ရဲ့ခီးမှာအဆင်ပြေတာတွေအောင်မြင်တာတွေပြဿနာဟူသမျှကိုဖြေရှင်းနိုင်တာတွေကိုသာကြုံတွေ့ရမှာပဲလို့တော့မဆိုနိုင်သေးဘူး။ဘာလို့လဲဆိုတော့မရောက်သေးတဲ့ရှေ့ခီးမှာဘာတွေတွေ့ရကြုံရစုံရအောင်မယ်ဆိုတာကိုဒီ theory တွေနဲ့အတိအကျမသိနိုင်လို့ပါပဲ။ဒီတော့ရှေ့မှာလည်းမားတာတွေချွတ်ချော်တင်းပါတာတွေမျောလင်းချက်နဲ့လွဲချော်သွားတာတွေဖြစ်အောင်မှာပါပဲ။ဒုက္ခဖြစ်စရာတွေလည်းရှိလာအောင်မှာပါပဲ။ဒါကြောင့်ထင်ပါတယ်အရှိတိုင်းကတချို့သောပုံကိုယ်တွေဟာစင်ကျင်ဉာဏ် theory ဉာဏ် reason and intelligence တွေထက်ကျော်လွန်တဲ့ဓာတ်ရိုက်ထိုးသွင်းသိမြင်နိုင်တဲ့ဉာဏ် institution or instituted knowledge ရဖို့ကြိုးပမ်းအားထုတ်လာကြပါတယ်။ရှင်းနာကမှာဘာဖြစ်လိမ့်မလဲဆိုတာကိုစင်ကျင်တွေးဆမလို့ရတော့ဘဲနဲ့အနာဂတ်ကိုတခါတည်းဓာတ်ရိုက်တဲတဲကြီးမှန်နိုင်တဲ့မြင်နိုင်တဲ့ဉာဏ်မျိုးရဖို့မျှော်လင့်ပြီးတော့အားထုတ်ကြတာပါဒါပေမဲ့ဒီလိုညံရသွားတဲ့လူတော့တိတိကျကျမတွေ့ဘူးသေးပါဘူး။သိပ္ပံပညာရှင်အချို့ကလည်းစက္ကရိယာတွေရဲ့အကူအညီနဲ့အနာဂတ်အကြောင်းကိုအတိအကျပြောနိုင်မှုစူးစမ်းကြတာပါပဲ။ဒါပေမဲ့လူဘဝလူခီးမှာဘာတွေကိုကြုံလာနိုင်လဲ၊ဘယ်လိုကြုံတွေ့လာရင်ဘယ်လိုရှောင်ရမယ်ဆိုတာတွေကိုအတိအကျကြိုတင်မပြောနိုင်သေးပါဘူး။
ဒီတော့စင်ကျင်ဉာဏ်အသိပညာကိုပဲလောလောဆယ်မှာတော့အာကိုအာထပြုရင်းနဲ့သတိဝိရိယနဲ့စူးစမ်းစင်ကျင်ပြီးတော့ရှောက်ရမှာပါလူပြဒနာတွေနဲ့ကြုံလာတဲ့အခါမှာအသိတရီတွေနဲ့ချင့်ချင်ပြီးတော့ဖြည့်ရှင်းရမှာပါပဲမားတာတွေဖြစ်ချင်တယ်လို့မဖြစ်တာတွေလည်းရှိလာမှာပါပဲမားတာတွေဖြစ်ချင်တယ်လို့မဖြစ်တာတွေကြောင့်မို့လို့ဒုက္ခဝေဒနာအထွေထွေကိုလည်းကြုံရခံစားရအောင်မှာပါပဲဒါပေမဲ့မားတဲ့အတွက်မျောလင့်တယ်လို့မဖြစ်တဲ့အတွက်တွေ့ဝေခြင်းအမျိုးမျိုးနဲ့ကိုယ်ရှိဘဝခီးလန်းစဉ်ကိုဝိုးတော်ဝမြင်ပြီးတော့စိတ်သက်တော်ကြမနေသင့်ဘူးလို့ထင်ပါတယ်။မားတာတွေချွတ်ချော်မိတာတွေကိုသင်ခန်းစာယူပြီးတော့အာမန်တင်ရင်ရှေ့ခီးကိုဆက်လျှောက်ကြပါလို့ခီးတော်အချင်းချင်းအားပေးချင်တာပါပဲ။အခန်းနှစ်တွေ့ဝေခြင်းကိုကြောက်ခိုင်းခြင်းမှန်မှန်ကန်ကန်ရှုမြင်တတ်တဲ့အမြင်အသိမရှိရင်အမျိုးအမြင်မရှိရင်ဘာလို့ရမှန်းမသိဘဲနဲ့စိတ်တွေပြက်ပြားကြဆင်းသွားတတ်ပါတယ်အခက်ခဲတွေပြဿနာတွေပေါ်လာတဲ့လူလောကကြီးထဲမှာစိတ်ခိုက်ခန်းမှုမရှိရင်စိတ်ကြန့်ခိုင်မှုမရှိရင်နေရာတကာမှာစိတ်တက်ကြကြတွေကြီးပါပဲဒါကြောင့်တချို့ကမျက်မှောက်ခက်ကိုစိတ်တက်ကြနေတဲ့ခက်The age of depression လို့တောင်ခေါ်ကြပါတယ်။တွေးခေါ်ပညာရှင်တွေကလူကိုအတိတ်ပဲအမျိုးမျိုးသတ်မှတ်ခဲ့ကြတယ်။ဒါပေမဲ့ပုဂ္ဂိုလ်တူကမျက်မှောက်ခင်မှာတော့လူကိုစိုးရင်တော့ကရောက်နေတော့တရားဝါတွေဖြစ်တယ်လို့သတ်မှတ်တင်ကြောင်းပြောပြခဲ့ဘူးတယ်။လူလောကမှာစိတ်ပျက်စရာ၊စိတ်မချမ်းသာတရားတွေကများလေတော့စိတ်ထက်ကြတဲ့ရောဂါတွေမျက်မှောက်ခင်မှာအဖြစ်များတာပဲ။ဘယ်လောက်တောင်အဖြစ်များတယ်လဲဆိုရင်အင်္ဂလန်နိုင်ငံတစ်ခုထဲမှာတစ်နှစ်ကိုလူ 4,000 လောက်စိတ်တကြယောဂာနဲ့ဆေးရုံတက်နေကြတယ်လို့သိရတယ်။ပြီးတော့အဲ့ဒီအင်္ဂလန်နိုင်ငံတစ်ခုထဲမှာပဲနှစ်စဉ်လူ 9,000 လောက်ကိုကိုကိုတက်သေးကြတယ်။အဲ့ဒီအထက်မှာစိတ်တကြယောဂာကြောင့်တက်သေးတဲ့သူတွေကအများဆုံးပဲလို့ဆေးရင်အရာသိရတယ်။စိတ်တကြဆင်းပြီးတောကတွေ၊ဗျာပါဒတွေများလာရင်ခန္ဓာကိုယ်မှာယောဂာအမျိုးမျိုးတွေဖြစ်လာနိုင်တာပဲ။စိတ်တကြဆင်းလို့ဖြစ်ပေါ်လာတဲ့ယောဂာတွေနဲ့ပတ်သက်ပြီးတော့သူတေသနာပြုကြတဲ့ဆရာဝန်ကြီးရဲ့အဆိုအရလူနာ90ရာခိုင်နှုန်းကနေ80ရာခိုင်နှုန်းအထိကစိတ်ထကြမှုကြောင့်ခန္ဓာကိုယ်မှာယောဂါတွေရလာတာပဲလို့ပြောကြတယ်။အမေရိကန်မှာလည်းတစ်နှစ်ကိုလူပေါင်း4သန်းကနေ8သန်းအထိစိတ်ထကြယောဂါတွေအခြေအနေကြောင့်အကူအညီခံနေရတယ်။အဲ့ဒီလူနာတွေထဲမှာ2သိန်းခွဲရတော့ဆေးရုံတက်ပြီးတော့အကူအညီခံနေရတယ်လို့ Time Magazine ကနေဈေးပညာကဏ္ဍမှာဖော်ပြထားတယ်။ဒီတော့စိတ်ထကြစရာတွေစိတ်ပျက်စရာတွေအခက်ခဲတွေနဲ့စားတဲ့ဒုက္ခတွေကိုကြုံရတဲ့အခါမှာအရှုံးမပေးဘဲနဲ့အဖြစ်နိုင်ဆုံးအာမံကိုတင်းထားရမှာပါပဲ။ပြစ်တိုင်းထောင်ရုပ်ကလေးတွေကိုမြင်ဘူးကြမှာပါ။ငငယ်ကဒီပြစ်တိုင်းထောင်ရုပ်ကလေးတွေနဲ့ကစားဘူးကောင်ကစားဘူးကြမှာပါ။ပြစ်တိုင်းထောင်ကိုဘလို့ပဲပြစ်ပြစ်ဘယ်နေရာကိုပဲပြစ်လိုက်ပြစ်လိုက်ကြာရနေရာမှာမက်လျက်ထောင်လျက်ပါပဲ။ဒီပြစ်တိုင်းထောင်လိုပေါ့ဘလို့အခြေအနေကိုပဲရောက်ရောက်ဥထောင်ထောင်လဲမော့မော့နဲ့နေရမယ်။အာမန်တွေမလျှော်ရဘူးအတင်းထားရမယ်လူတော်လူကောင်းတွေဟာတည်ရမဲ့ဒုက္ခမျိုးတွေနဲ့တောင်ကြံ့ခိုင်တဲ့စိတ်နဲ့ရင်ဆိုင်ခဲ့ကြတာတမိုင်းမှာအများကြီးပါပဲငါကြုံတွေ့နေရတာတွေကဘာဟုတ်သေးလို့လဲလို့စိတ်ကိုဖြည့်သင့်ပါတယ်မဟာဇနကမင်းသားကြီးအကြောင်းကိုကြားဥကြမှာပါတစ်ခါတစ်ခါဒုက္ခတွေနဲ့ကြုံတွေ့ရတဲ့အခါမဟာဇနကမင်းသားကိုမြင်ရောက်ပြီးတော့အားတင်းမိတယ်ဒီမှာသိကြတဲ့အတိုင်းပဲပင်လယ်တွင်းမှာတင်မောပြတ်တော့တခြားလူတွေဟာတထိတ်ထိတ်အပြပြဖြစ်ကုန်ကြတယ်။တချို့ကလည်းသူတို့ယုံကြည်ရာနှက်တွေကိုယောယန်းတန်တာကြတယ်။တချို့ကလည်းဘာလို့ရမှန်းမသိတော့ဘဲနဲ့ကိုးကွယ်ရမရ။အော်ဟင့်ကိုကြွေးပြီးတော့ယုံရင်းစံကတ်တွေဖြစ်နေကြတယ်။ဒါပေမဲ့မဟာဇနကကတော့စိတ်ဓာတ်ခိုင်မာသူဆိုတော့ပြရခက်မနေဘူး။တခြားသူတွေကိုဘလို့မှကယ်လို့မဖြစ်နိုင်တဲ့အဆုံးပါ။မဟာဇနကမင်းသားအစာကိုကောင်းကောင်းစားတယ်။ထောပတ်တွေကိုလည်းတဝစားတယ်။သူ့ကိုမှလည်းရနိုင်တလောက်စီတွေထောပတ်တွေတုတ်လိမ့်နေပြီးတော့ရွက်တိုင်ထိတ်ကိုရောက်အောင်တက်တယ်စိတ်သက်ခိုင်မာသူဆိုတော့အခြေအနေတွေကိုတည်ငြိမ်စွာသုံးသပ်နိုင်ပြီးတော့ဘာကိုလုပ်ရမယ်ဆိုတာကိုလည်းဆုံးဖြတ်နိုင်တယ်သူရွက်တိုင်ထိတ်ဖျားကိုရောက်အောင်တက်ရတာကလည်းအကြောင်းရှိတယ်တင်မောကြီးဝမ်းပိုက်ပောက်ပြီးတော့လူတွေရည်နှစ်တော့ငလိပ်တွေငမန်းနေရာဝင်စားကြတယ်တင်မောရဲ့ဝင်းကျင်မှာအသာငန်းငန်းဖြစ်နေကြတဲ့ငလိပ်ငမန်းတွေကရေနဲ့သူတွေကိုစားဖို့တိုးချိန်နေကြတယ်။ဒီတော့ငလိပ်ငမန်းတွေအများဆုံးစုဝေနေတဲ့နေရာကိုသူရောက်အောင်သွားရင်ဘလောက်ရေကူးတော်တော်အကိုက်ခံရပြီးတော့တည်မှာပဲ။ဒါကိုစင်ကျင်နိုင်တဲ့အတွက်
မဟာစနကမင်းသားကရွက်တိုင်ထိပ်ဖြားကိုရအောင်တက်ငလိမ့်ငမန်းတွေစုဝေးပြီးတော့စားတောက်ကြိုက်ခဲနေတဲ့နေရာနဲ့ဝေးနေသမျှဝေးအောင်တအားကိုခုံလွှားချလိုက်တယ်။အဲ့ဒီနောက်မစုံမနစ်တဲ့ဝရိယနဲ့အပြောကျဲတဲ့ပင်နေကြီးကိုကူးတော့တာပဲ။ကဘာမှာဖြင့်အကြီးကျယ်ဆုံးသောရေကူသမားအဖြစ်ကူးခတ်နေတဲ့မဟာစနကမင်းသားကိုမြင်ရောက်ကြည့်နိုင်ပါတယ်။ဘာကြောင့်အကြီးကျယ်ဆုံးလို့ဆိုနိုင်တယ်လဲဆိုတော့ရွက်တိုင်ဖျားကနေခုံချပြီးတဲ့နောက်မှာပင်လေပြင်မှာခொနည်းရဲ့လုံလုံကူးခတ်နေခဲ့လို့ပါပဲ။သူစိတ်တဲ့ခိုင်ကြည်မှုနဲ့ဇွဲလုံလားတို့ကြောင့်မဏိမေခလာရဲ့အကူအညီကိုရပြီးတော့အသက်ချမ်းသာရာရခဲ့တယ်။မဟာဇနကမင်းသားဟာတခြားလူတွေလိုစိတ်ဓာတ်တွေ၆ချားပြက်ပြားသွားရင်အခြေအနေတွေကိုယုံကြည်သုံးသပ်နိုင်စွမ်းရှိမှာမဟုတ်ဘူး။ဘာလို့လုံးတဲ့နဲ့ဘယ်လိုလုံးတဲ့နဲ့ဆိုတဲ့အသိမြင်ကိုလည်းရနိုင်မှာမဟုတ်ဘူး။ဒီလိုအသိမြင်မရှိရင်ဘယ်လိုလုံးရမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချနိုင်မှာမဟုတ်ဘူးစိတ်သက်ပြပြကြဆင်းသွားရင်ခொနည်းရဲ့လုံလုံကူးနိုင်တဲ့ဇွဲတက်တီနဲ့ဝရီးရလည်းရှိလာမှာမဟုတ်ဘူးစိတ်သက်ကြဆင်းသွားရင်တေဘေးကလွတ်မြောက်လို့တဲ့ဆန္ဒနဲ့မျောလင်းချက်လည်းကုန်သွားနိုင်တာပဲစိတ်သက်တွေမလုံမရှားမရင်းရံအောင်ထိန်းထားရမှာပါပထမကဘာစစ်ကြည့်ပြီးတဲ့အခါမှာလူတွေက Marshall Fox ကိုစစ်အတွင်ကဘလို့များအုပ်ချုပ်ကုတ်ခဲခဲ့ပါသလဲလို့မေးတော့သူကစေးတံဖွာရင်ခေါင်းအေးအေးနဲ့လုံရမဲ့ဟာကိုလုတ်ခဲ့တာပါပဲလို့ပြန်ပြောဘူးလေ။ရရှိလာတဲ့သတင်း information တွေအခြေအနေတွေအပေါ်မှာမှန်ကန်စွာသုံးသပ်ပြီးတော့အမိန့်ပေးနိုင်တဲ့ဆုံးဖြတ်ချက်ချနိုင်တဲ့စစ်ဘက်ကောင်ဆောင်တွေစစ်မြေပြင်မှာရန်သူကိုအနိုင်တိုက်နိုင်ကြတဲ့စစ်တီကောင်တွေကြုံတွေ့လာတဲ့လူမှုပြဿနာတွေကိုဖြေရှင်းနိုင်တဲ့တိုက်ပီကောင်ဆောင်ကောင်တွေမှာခိုင်ခန့်တည်ငြိမ်တဲ့စိတ်ဓာတ်တွေရှိနေကြတာပါပဲ။အခက်အခဲတွေဘေးအန္တရာယ်တွေပြဿနာတွေကိုကိုယ်တိုင်လက်တွေမကြုံရသေးခင်မှာလူတို့ကိုလူတော်လူကောင်းဟုတ်တယ်မဟုတ်ဘူးဆိုတာကဆုံးဖြတ်ရခက်ပါတယ်ဒါကြောင့်ဘေးရန်အန္တရာယ်တို့ဆက်ရောက်လာတဲ့အခါကာလမှာသာပုဂ္ဂိုလ်တို့ရဲ့စွမ်းရည်တတ္တိကိုသိရတယ်ဆုံးဖြတ်ရမယ်လို့ဆိုတာပါအကြောင်းမသိသေးခင်ကဒီပုဂ္ဂိုလ်ဟာဘယ်လိုအရေးချင်းစွမ်းရည်တတ္တိတွေရှိတယ်လို့ချီးမွမ်းနေကြပေမဲ့အေကံမဆုံးဖြတ်နိုင်သေးဘူးတကယ်အခက်ခဲတွေဘေးအန္တရာယ်တွေနဲ့ကြုံပြီးတော့ဒီအခက်ခဲတွေဘေးရန်အန္တရာယ်တွေကိုကြံ့ကြံ့ခိုင်ခိုင်ရင်ဆိုင်ဖြေရှင်းနိုင်တာတွေကိုတွေ့မှသာပုဂ္ဂိုလ်တူကိုတကယ်တတိရှိတယ်တကယ်တတိမရှိဘူးလူစားလူသားရှိတယ်လူစားလူသားမရှိဘူးဆိုတာသိနိုင်တာပါစိတ်ကောင်းနှလုံးကောင်းရှိတယ်မရှိဘူးဆိုတာကလည်းဒီနည်းတူဆုံးဖြတ်ရမှာပါပဲဂေါတမဗုဒ္ဓဖရာအဖြစ်ကိုမရောက်ခင်ရှေးအခါကာလတုန်းကတာဝတိပြည်မှာဝေရဟိကာဆိုတဲ့အင်ရှင်မတူရှိတယ်ဝေရဟိကာကအများဆုံးကိုကျင့်တရားကောင်းတယ်စိတ်နေသဘောထားကောင်းတယ်တိတ်ကိုစိတ်သဘောထားပျော့ပြောင်းတယ်လို့ချီးမွမ်းကြတယ်ဝေရဟိကာဟာသူတော်ကောင်းစိတ်ရှိတယ်အပြောအဆိုကလည်းအင်မတန်ကောင်းတယ်ချိုချိုတာတာရှိတယ်ဆက်ဆံရေးမှလည်းဖော်ဖော်ရွေ့ရွေ့နဲ့အင်မတန်တော်တယ်တကယ်သူတော်ကောင်းပါလေလို့အရက်ကဝိုင်းပြီးတော့ချီးမွမ်းကြတယ်အဲ့ဒီဝေရဟိကာရဲ့အိမ်မှာကာလီလို့ခေါ်တဲ့ကျွန်မလေးတယောက်ရှိတယ်ကာလီဟာဘယ်အိမ်သွားသွားဘသူနဲ့ပဲတွေ့တွေ့သူ့တခင်မဝေရဟိကာရဲ့ကောင်းကြောင်တွေတိခံတတ်ကြောင်တွေစိတ်ကောင်းရှိကြောင်တွေပဲကြားနေရတယ်။ဒါနဲ့ကန်ဒီယာစဉ်းစားတယ်။ငါ့တခင်မဟာတကယ်ပဲစိတ်သဘောထားကောင်းနေလို့လား။ဒါမှမဟုတ်အိမ်မှုရေရာကိစ္စတွေကိုငါကအကုန်ဆောင်ရွက်ပေးနေလို့အချိုးပြေအဆင်ပြေနေလို့လားစုံစမ်းအောင်မယ်။ဒီလိုကြံပြီးတော့တနေ့မှကာလီဟာခါတိုင်းလိုအိမ်မှုကိစ္စကိုလုပ်ဖို့စောစောမထပဲနဲ့ပြပြီးတော့အိမ်နေလိုက်တယ်။ဝေရဟိကအင်ရှင်မကအိယာကထလာပြီးတော့အချင်းတွေကိုတိတဲ့အခါမှာတော့ခါတိုင်းလိုမျက်နှာတစ်စရာရေကလည်းအစင်းသင်းမရှိဖြစ်နေတာကိုတွေ့ရတယ်။မိဖို့ထဲမှာချက်ရေးပြုတ်ရေးအတွက်လည်းဘာမှမလုပ်ရသေးဘူး။အမိုင်လဲစရာရှိတာတွေကိုလည်းလှဲချင်းမှထားတာတွေ့ရတယ်။ဒီတော့ဝေရဟိကစဉ်းစားတယ်။ဒီကနေ့ကာလီဟာအိယာကမထသေးဘူး။ခါတိုင်းလုံနေကြအလုပ်တွေကိုလည်းဘာမှမလုပ်ရသေးဘူး။နေမကောင်းလို့များလား။အဲ့လိုတွေးပြီးတော့သူကစိတ်မဆိုးသေးပါဘူးစိတ်ဆိုးစရာအကြောင်းကလည်းမလုံလောက်သေးပဲဦးနေမကောင်းရှာလို့နဲ့တူပါရဲ့လို့ဂိယူနာလေးနဲ့တနာစိတ်တောင်ဖြစ်လိုက်သေးတယ်ဒါနဲ့နေမကောင်းမှုလို့ထင်ပြီးတော့ဝေရဟိကာကာလီကိုသွားမိတယ်ဘလို့ဖြစ်လို့လဲနေမကောင်းမှုလားလို့မေးတော့ကာလီကဘာမှမဖြစ်ပါဘူးအိတ်ရှင်လိုအိတ်နေတယ်လို့ပြန်ပြေးလိုက်တယ်ဝေရဟိကာကဘာမှမပြောဘူးမျက်နှာတော့ပြတ်သွားတယ်ဒါကိုမြင်တော့ကာလီကတို့တခင်မှာစိတ်ဆိုးတတ်တာပဲလို့တွေးတယ်။ဒါပေမဲ့မတိကြသေးဘူး။ထပ်ဆောင်ကန်းအောင်မှာပဲလို့တွေးပြီးတော့နောက်နေမှာလေအိယာကဆော့ဆော့မထပဲပြီးပြီးတော့ဆက်အိမ်နေလိုက်တယ်။
ဒီအခါမှာလေဝေဒီဟိကမနေ့ကလိုပဲလာပြီးတော့ဘာကြောင့်မထတာလဲလို့မေးတော့အဲ့ချင်းတို့အိနေရတခင်မလို့ကာလီယာပြန်ပြောလိုက်တယ်ဒီအခါမှာတော့ဝေဒီဟိကနေငါချောင်းသိမယ်လို့ကြိမ်းပေါင်းတော့တယ်အရင်ကအပြောအဆိုယဉ်ကျေးပါပြီတယ်ဆိုတဲ့ဝေဒီဟိကအခုတော့ကြမ်းတမ်းတဲ့စကားတွေပြောလာတာကိုကာလီသတိထားမိတယ်ဒါပေမဲ့ပူပြီးတေချာအောင်နောက်နေ့မနှက်ပါနဲ့အိယာကနေစောစောမထပဲနဲ့ပြေးပြီးတော့အိမ်နေလိုက်တယ်နောက်နေ့မနှက်ပါလေဝေဒီဟိကလာမေးပြန်ပါတယ်ကာလီကလည်းမထချင်လို့အိမ်နေရလို့ပြောလိုက်တယ်ဒီတစ်ချိန်မှာတော့ဝေဒီဟိကဟာကာလီကိုစိတ်ဆိုးဒေါသတွေဖြစ်ပြီးတော့ချိန်မှောင်ဆွဲဆိုယုံတာမကပဲနဲ့တကားကလန့်နဲ့ပေါက်လိုက်တာကာလီရဲ့ဥကောင်ပေါက်ကွဲသွားတယ်ဥကောင်ပေါက်ကွဲသွားတဲ့ကာလီဟာအိမ်ကြီးချင်းနေစီသွားပြီးတော့ကျမရဲ့ဖြစ်ပုံကိုကြည့်ကြပါဦးအိမ်မှာခိုင်းကြရှိရင်ကျမတယောက်တည်းပဲရှိပါတယ်။ဒီတယောက်တည်းရှိတဲ့ကျမကိုအိယာကစောစောမထတာလေးနဲ့ဒီလောက်ကြမ်းကြမ်းတမ်းတမ်းရိုက်နေတဲ့မှာသလား။အရက်ကဖြစ်ချီးမွမ်းလိုက်ကြတာမပြောပါနဲ့တော့။ဝီရီဟိကတကယ်သူတော်ကောင်းပါလေတဲ့။တင်တိမ်မွေ့မွေ့ရင်ရင်ကြီးကြီးပြောတတ်ဆိုတတ်တယ်တဲ့။လူတွေကိုဆက်ဆံတဲ့နေရာမှာဖော်ရွေတယ်တဲ့။ပြောပြောပြောင်ပြောင်နဲ့စိတ်သဘောထားပြေးသွားတယ်တဲ့။အခုတော့ကြည်ပါဦး။အဲ့ဒီရှင်တို့ရဲ့သူတော်ကောင်းမာလီကဒီတယောက်တည်းရှိတဲ့ကျမကိုဒီလောက်ကြမ်းကြမ်းတမ်းတမ်းတကားကလန့်နဲ့ပေါက်ရသလားကျမမှာဥကောင်ပေါက်ကွယ်ရပါပြီလို့တိုင်တန်းတော့တယ်ဒီတော့မှလူတွေဟာဝီရီဟိကာရဲ့တဘောအမှန်ကိုသိလာကြရတယ်ဒီဖြစ်ပျက်လေးဟာတကယ်တမ်းအစစ်မပြေတာတွေမနစ်ချိုင်နိုင်တာတွေနဲ့ကြုံရတဲ့အခါမှသာလူတော်လူကောင်းဟုတ်မဟုတ်သိနိုင်ကြောင်းကိုဖော်ပြနေတာပါအိမ်တော်ရေးမှလည်းဒီလိုပဲပစ္စည်းဥစ္စာပြည့်စုံမှုရာထူးထံကရာကြီးကြီးရနေမှုလို့ရှိတဲ့အခါမှာအိမ်တော်ကြီးဟာပြေးလည်နေတတ်တယ်။ဇနီးမယားကလည်းသူ့လိုချင်တာရာဝယ်ခြင်းဆင်ခြင်းတာတွေဝတ်ရစင်ရဂုံလုံးချင်တာကိုလည်းလုပ်ရဆိုတော့သူ့ချစ်လင်ယောက်ျားကိုချစ်မြတ်နိုးစိတ်တွေရှိနေတယ်။ချစ်မြတ်နိုးတဲ့အမှုရာတွေကိုလည်းပြနေတယ်။ဒီအခါမှာဘဝဟာဘလို့အခက်ခဲတွေနဲ့ပဲကြုံကြုံမငြီးမညူပဲနဲ့အေးတူအပူမြတ်နေရမယ့်တကယ်တစ္ဆာရှင်မလေးအလိမ္မာဒုံလေးလို့ထင်နေကြတယ်။ဒါပေမဲ့တကယ်ဒုက္ခတွေဆင်းရဲတာတွေနဲ့ကြုံလာရတဲ့အခါမှာတော့အလိမ္မာမလေးဟာစကားပြောတာကအစမရင်မကြီးဖြစ်လာတယ်။ချစ်သူယောက်ျားကိုအပြစ်တင်စကားတွေပြောလာတယ်။ကလန့်ကဆန်တွေလှုပ်လာတယ်။အဆိုတစ်ခုရှိပါတယ်။လင်ချမ်းသာတဲ့အခါမရားဖြစ်သူကလည်းချမ်းသာကိုဝေမျှခံစားပြီးတော့လင်ဆင်းရဲတဲ့အခါမှာလည်းမရားဖြစ်သူဟာဆင်းရဲကိုမငြီးမညူဝေမျှခံစားသူဖြစ်မှမရားကောင်းမရားမြတ်ဖြစ်တယ်။ပစ္စည်းဥစ္စာပေါများကျွေးွားသူမှာမရပေါများခြင်းဟာအံ့ဩစရာမဟုတ်ပါဘူးတဲ့တကယ်အခက်ခဲတွေဆင်းရဲဒုက္ခတွေနဲ့ကြုံတော့မှသာတကယ်ချစ်သူကောင်တကယ်အဖော်ကောင်တကယ်မိတ်ဆွေကောင်ဟုတ်မဟုတ်ဆိုတာဆုံးဖြတ်နိုင်တာပါဒါကြောင့်ပဲအစင်မပြေတာတွေအခက်ခဲတွေဘေးအန္တရာယ်တွေမတရားမှုတွေစတဲ့ဒုက္ခတရားတွေဟာလူတို့ကိုလူတော်လူကောင်ဟုတ်မဟုတ်လူစွမ်းလူသားရှိမရှိစစ်ဆေးပေးနေတဲ့မှတ်ချက်တွေပဲလို့ဆိုနိုင်တယ်မိမိကိုယ်တိုင်ကလေငါဟာဒုက္ခရဲ့အစမ်းအသက်ကိုဘယ်လောက်ခံနိုင်သူဖြစ်မလဲဒုက္ခရဲ့အမှတ်ကြောက်အတင်းဘယ်လောက်ခံနိုင်သူဖြစ်မလဲဆိုတာဆုံးဖြတ်ရမှာပဲပုဂ္ဂိုလ်တူကပြောဘူးလေဒုက္ခအန္တရာယ်တွေအခက်အခဲတွေဆိုတာပူပြင်းတဲ့ရာသီဥတုနဲ့တူတယ်ပူပြင်းတဲ့ရာသီဥတုဟာနွားနှုတ်ကိုတော့ချင်းတိုးသွားစေတယ်ဒါပေမဲ့တချို့တော့တစ်သီးတွေကိုတော့ချိုမြိန်စေတဲ့တစ်သီးတွေဖြစ်ရအောင်ရင့်မဲ့စေနိုင်တယ်တဲ့ထိုနည်းတူစွာပါပဲအခက်ခဲတွေဘေးရန်အန္တရာယ်တွေစတဲ့ဒုက္ခတွေနဲ့ကြုံကြိုက်တဲ့အခါမှာစိတ်ဓာတ်ခိုင်ကြီးမှုမရှိသူတွေကတော့ပြည့်ဝင်းဆုံးပါကြဆင်းမှုတွေဖြစ်ရတယ်စိတ်ဓာတ်ကြခိုင်သူတွေကတော့အခက်ခဲတွေကိုကြံ့ကြံ့ခိုင်ခိုင်ကျော်လွှားရင်းအောင်မြင်တဲ့သူအကြီးအသေးမြင့်မားတဲ့သူတွေအဖြစ်ထွက်ပေါ်လာတယ်ဒီတော့ကြုံလာသမျှဒုက္ခနဲ့ဒုက္ခရဲ့အပေါင်းပါတွေဖြစ်တဲ့အခက်ခဲတွေဘေးရန်အန္တရာယ်တွေကိုကြံ့ကြံ့ခိုင်ခိုင်နဲ့ကျော်လွှားဖို့အာမန်ကိုတင်းထားရမှာပါပဲတင်းကိုတင်းထားရမှာပါအခန်းသုံးဘွားခေတဲ့တွေစီရအတန်မှန်တဲ့အမြင်ခိုင်ခဲတဲ့စိတ်တက်မရှိပြန်ရင်ဖြစ်လို့ရလို့ဆန္ဒတွေနဲ့ညှော်လင့်ချက်တွေဟာလေပြက်ပြယ်ညော့နေတော့တာပါပဲဒါ우တော့ရနိုင်တော့မှာမဟုတ်ဘူးဖြစ်နိုင်တော့မှာမဟုတ်ပါဘူးအောင်မြင်တော့မှာမဟုတ်ပါဘူးစသဖြင့်အာရောတဲ့စိတ်တွေဖြစ်လာတတ်တာပါပဲပုဂ္ဂိုလ်ဦးကဘဝခီးတယ်တွေထံကလေတံ၃မျိုးကြားရတတ်တယ်။ဒါဖြစ်ရမယ်ဆိုတဲ့အတန်ရေ။ဒါဖြစ်မှာဖြစ်ပါမလားဆိုတဲ့အတန်ရေ။ဒါတော့ဖြစ်မှာမဟုတ်ဘူးဆိုတဲ့အတန်ရေ။ဒီတန်၃မျိုးကြားရတတ်တယ်တဲ့။
ပထမအတန်ရှင်ဟာဘဝခီမှာအောင်မြင်တဲ့သူဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ဖြစ်ကိုဖြစ်ရမယ်လို့ဆုံးဖြတ်ချက်ချထားလို့ပါ။ဒုတိယအတန်ရှင်ကတော့ဘဝခီမှာအောင်မြင်မှုနေတွေနဲ့တိတ်လွယ်လွဲနေတတ်တဲ့သူပါ။ဘာကြောင့်လဲဆိုတော့အလုပ်တစ်ခုလုပ်တော့မယ်ဆိုရင်ဖြစ်မှာဖြစ်ပါမလားဆိုပြီးတော့အမြဲတမ်းနေရဝင်နေတတ်လို့ပါ။တတိယအတန်ရှင်ကတော့ဖြစ်မှာမဟုတ်တော့ပါဘူးလို့အစကတည်းကထင်နေတော့ဘာမှလည်းမဖြစ်ဘူး။ဘာမှလည်းမလုပ်ဘူး။ဆိုတော့ဘာအောင်မြင်မှုမှလည်းမရဘူးဖြစ်မှာမဟုတ်ဘူးလို့ထင်နေတော့ဘယ်ဖြစ်ပါတော့မလဲဒါဟာထုံးစံပါပဲတခါကစိန့်ဘတ်စ်တောင်ကြားစတရီးဘာနာကိုဖျက်ပြီးတော့စစ်တပ်ကြီးခြေတက်ဖို့နပိုလီယံကသူ့အင်ဂျင်နီယာတွေကိုလွတ်ပြီးတော့စုံစမ်းလေ့လာခိုင်းခဲ့တယ်အင်ဂျင်နီယာတွေပြန်ရောက်လာတဲ့အခါမှာဖျက်လို့ဖြစ်နိုင်ရဲ့လားလို့နပိုလီယံကမေးတော့အင်ဂျင်နီယာတွေကတန်တရားတန်နှောတဲ့ဒေသနဲ့ဖြစ်နိုင်လောက်ပါတယ်လို့ဖြေကြတယ်နပိုလီယံကဘယ်နဲ့လုပ်တဲ့ထင်တယ်လိုအပ်တာတွေကိုအသေးချာစစ်ဆေးပြီးတဲ့နောက်မှာတော့နပိုလီယံကသူ့စစ်တပ်ကြီးကိုခြိတက်လို့တစ်ချက်ထဲအမိန့်ပေးလိုက်တယ်နပိုလီယံရဲ့စိတ်ဓာတ်ကခိုင်နေပြက်တယ်တန်လျာခင်းနေသူလို့ချင်တာကိုဖြစ်ရမယ်ဆိုတဲ့ဇန်နာကပြင်းထန်တယ်ဖြစ်ရမယ်လို့တတိချယုံကြည်ထားတယ်ကျွန်တော်တို့အပိတံမှာမဖြစ်နိုင်ဆိုတဲ့စကားလုံးတည်းမရှိလို့တောင်နပိုလီယံကကြွေးကြော်ထားတဲ့သူပါဒါကြောင့်အင်ဂျင်နီယာတွေလို့ဖြစ်နိုင်လောက်ပါတယ်ဆိုတဲ့တန်ရမျိုးသူမှမရှိဘူးဖြစ်နိုင်လောက်တယ်ဆိုရင်တော့ဖြစ်ကိုဖြစ်ရမယ်လို့နပိုလီယံကဆုံးဖြတ်ချက်ချလိုက်ပြီးဖြစ်ပါတယ်ကဘာကတိကျတဲ့အတိုင်းအင်မတန်ခက်ခဲတဲ့သင်မင်းတမန်စိန့်ဘတ်တောင်ကြားကြီးကိုနပိုလီယံရဲ့စစ်တပ်ကြီးဟာအောင်မြင်စွာပဲဖျက်ချနိုင်ခဲ့ပါတယ်နိုင်မြစ်စစ်ပွဲမှာအင်္ဂလိပ်ရေတပ်ဗိုလ်ချုပ်ကြီးနယ်ဆင်ဟာလည်းဒီတိုင်းပဲနိုင်မြစ်စစ်ပွဲမစင်နှဲခင်မှာဒီစစ်ပွဲနဲ့ပတ်သက်ပြီးတော့သူကဂရုတစိုက်ရေးဆွဲထားတဲ့အစီအစဉ်တွေကိုရှင်းပြတဲ့အခါမှာကပတိန်ဘယ်ရီကတကယ်လို့ကျွန်တော်တို့ဒီစစ်ပွဲကိုနိုင်ရင်လူတွေကဘာပြောကြမလဲလို့ကြားပြန်မိတယ်တကယ်လို့နိုင်ရင်ဆိုတဲ့စကားကတတိချယုံကြည်ချက်ယော့နေနေကြောင်းကိုပြတယ်ဒီအခါမှာနယ်ဆင်ကဒီကိစ္စမှာတကယ်လို့ဆိုတာမရှိဘူးငါတို့မုတ်ချနိုင်ရမယ်လို့ပြန်ပြောလိုက်တယ်အစီအွေပွဲပြီးလို့ကပတိန်တွေသူတို့တင်မော်ရီစီကိုပြန်ကြားတဲ့အခါမှာနန်ဆိုင်ကမနှက်ဖြန်ဒီအချိန်မှာဒိုးဒရီသူရဲကောင်းဖွဲ့ရရင်ရမရရင်အာဇာနီကုံရောက်နေမှာပဲလို့ထပ်ပြောလိုက်သေးတယ်။နန်ဆိုင်ယုံကြည်ထားတဲ့အတိုင်းပဲနိုင်မြစ်စစ်ပွဲမှာအနိုင်ရခဲ့တယ်။ဒီအဖြစ်မျိုးဗမာတမိုင်းမှာလည်းရှိခဲ့ဘူးတဲ့။ဘင်းတော်ဟာနောက်ရိုးတိုက်ပွဲမှာဒီယုံကြည်ချက်မျိုးဒီလိုဆုံးဖြတ်ချက်မျိုးနဲ့တိုက်နိုင်ခဲ့တာပဲ။စေတခိုင်မာသူဟာဖြစ်ချင်းရချင်းအောင်မြင်ချင်းတဲ့ဇန္နာကိုယုံယုံကြည်ကြည်ခိုင်ခိုင်ခက်ခက်တင်ထားနိုင်တယ်။အသိပညာရဲ့အကူအညီစေတခိုင်ခံမှုရဲ့အကူအညီနဲ့ခိုင်မာပြင်းထန်တဲ့ဇန္နာရှိရင်တော်ယုံအဟံတာအခက်ခဲတွေဘေးရန်အန္တရာယ်တွေကိုကျော်လွှားနိုင်မှာပါပဲ။မျောလင့်ရာကိုရနိုင်ရောက်နိုင်မှာပဲ။ဒီတော့အောင်အောင်မြင်မြင်နဲ့ခီးလန့်ကိုဆက်နိုင်တယ်။ဘဝခီးကိုသွားလို့သူတွေမှာဇန္နာတို့မဟုတ်ရီမှန်းချက်ရှိဖို့လိုပါတယ်ရီမှန်းချက်မရှိဘဲနဲ့ခီးတစ်ခုကိုရှောက်ရင်ဘယ်ကောင်မှရောက်မှာမဟုတ်ပါဘူးပန်းတိုင်းတို့မဟုတ်မျောလင်းချက်မထားရင်သွားနေတဲ့ခီးကလည်းအတိတ်ပဲမရှိဘူးတခါတော့ကဆရာကြီးတူကတပည့်နှစ်ယောက်ကိုသူ့စီလာဖို့ခေါ်လိုက်တယ်တပည့်နှစ်ယောက်ရောက်လာတော့အဲ့ဒီနှစ်ယောက်ထဲကတယောက်ကိုအခန်းထဲကိုခေါ်သွားတယ်တယောက်ကိုတော့အခန်းရဲ့အပြင်မှာခြံထားခဲ့တယ်အခန်းထဲကိုရောက်တော့ဆရာကြီးကတပည့်အခုဆရာပြောတာမှားတာတွေကိုအပြင်မှာကြံခဲ့တဲ့မင်းတငယ်ချင်းကိုလုံးဝပြန်မပြောရဘူး။ဘယ်မှာပဲတွေ့တွေ့မပြောရဘူး။မပြောပါဘူးလို့ဆရာကိုဂရိပေးပါလို့ပြောတော့တပည့်ကဂရိပေးပါကြောင်ပြောတယ်။ဒီတော့ဆရာကြီးကကောင်းပြီ။ဆရာပြောမှာကမနေ့ပြန်ကြာရင်အရှိဘက်တစ်တော်ကိုရိတ်ခါအပြည့်စုံယူပြီးတော့ငါတပည့်သွားရလိမ့်မယ်။တောထဲကိုရောက်တော့ဘယ်တစ်ရွက်တစ်မြစ်တွေဟာဆေးဘက်ဝင်နေဆိုတာတက်နိုင်တဲ့လောက်လေးလာမှတ်သားရမယ်။ဒီလိုမင်းလေးလာမှတ်သားနေတာတွေကိုမင်းတငယ်ချင်းမြင်ရင်လေဘာတွေလေးလာမှတ်သားနေတယ်ဆိုတာမပြောနဲ့မသိစေနဲ့ပြန်လာတော့မှမှတ်ခဲ့သမျှကိုဆရာကိုပြောပြရမယ်။နမူနာအဖြစ်ဆေးဘက်ဝင်တဲ့တည့်ရွတ်တင်မြစ်တချို့ကိုလည်းတက်နိုင်တဲ့လောက်ယူလာခဲ့ဒါပါပဲကဲသွားတော့ဆိုပြီးတော့ပြန်လောက်လိုက်တယ်။ဘယ်နေ့မှပြန်လာခဲ့ရမယ်ဆိုတာကိုမှားလိုက်တယ်ဒီတပည့်ထပ်သွားတော့မှအခန်းပြင်မှာကြံခဲ့တဲ့တပည့်ကိုဆရာကြီးကအခန်းထဲဝင်ခဲ့လို့ခေါ်လိုက်တယ်။တပည့်လည်းအခန်းထဲကိုရောက်လာတော့ဆရာကြီးကတပည့်
အခုဆရာပြောပြမာတာတွေကိုစောစောကထပ်သွားတဲ့တပည့်ကိုမပြောရဘူး။ဘယ်မှာတွေ့တွေ့မပြောရဘူး။မပြောပါဘူးဆိုတဲ့ဂရီကိုဆရာကိုပေးပါလို့ဆိုတော့ဒီတပည့်ကလည်းဂရီပေးတယ်။ဒီခါမှာဆရာကြီးကကောင်းပြီ။ဆရာပြောမှာကမနှက်ပြန်ရောက်ရင်ရိတ်ခါအပြည့်စုံယူပြီးတော့အရှိတ်တစ်တော်ကိုငါတပည့်သွားရမယ်။ဒေါ်လေးကိုရောက်တဲ့အခါမှာဘလို့အစ်မျိုးကတော့အဆောက်အအုံအတွက်ကောင်းတယ်တင့်လျော်တယ်။ရာသီဥရုဒံကိုဘဲများခံနိုင်တဲ့တင့်မျိုးဖြစ်တယ်ဆိုတာကိုတတ်နိုင်သလောက်လေ့လာမှတ်သားခဲ့ရမယ်။နမူနာအဖြစ်ဒီတင့်အမျိုးအစားနမူနာတွေကိုလည်းတတ်နိုင်သလောက်ယူလာခဲ့ရမယ်။ဆရာထံကိုပြန်ရောက်လာတဲ့အခါလေ့လာမှတ်သားခဲ့သမျှပြန်ပြောရမယ်။ဒါပါပဲ။ကဲသွားတော့ဆိုပြီးတော့လွတ်လိုက်တယ်။ဘယ်နေ့ပြန်လာခဲ့ရမယ်လို့လဲမှားလိုက်တယ်။ဒါနဲ့နောက်တစ်နေ့မှာတော့ရိခါတို့ကိုစီနဲ့တပည့်နှစ်ယောက်ဟာထွက်လာပြီးတော့အရှိတ်တစ်တော်ကိုသွားကြတယ်။လမ်းမှာသူတို့နှစ်ယောက်စုံမိကြတယ်။စုံတဲ့အခါမှာသူတို့စိတ်ထဲမှာရှိတာတွေကိုပြောချင်နေကြတယ်။မပြောရဘူးလျှို့ဝှက်ထားပါလို့ဆိုရင်ပို့ပြီးတော့ပြောချင်တတ်တာကလူရဲ့တဘာဝပါပဲ။ဒါပေမဲ့သူတို့ဆရာကြီးကိုပေးထားခဲ့တဲ့ကတိအတိုင်းဘာမှမပြောဘဲနဲ့ဒေါ်လေးကိုဝင်ခဲ့ကြတယ်။ရောက်တော့သူတို့လေးလာကြရှိတာတွေကိုလေးလာတယ်။နမူနာအဖြစ်ယူတင်တာတွေကိုယူပြီးတော့သတ်မှတ်ထားတဲ့နေမှာပြန်လာခဲ့ကြတယ်။ဆရာကြီးကသူတို့နှစ်ယောက်ကိုတခြားတပည့်တွေနဲ့အတူစည်းကြိုနေတယ်။မောပန်းလာတဲ့သူတို့နှုတ်ကိုဆရာကြီးကရေမိုးချိုးခိုင်းအနားယူခိုင်းပြီးတော့ထမင်းကောင်းကောင်းကြွေးမွေးတယ်။ညာဘက်ကိုရောက်လာတဲ့အခါမှာတော့သူတို့နှုတ်ကိုတပည့်တွေစူဝေးရခန်းမထဲကိုခေါ်သွားတယ်။တခြားတပည့်တွေကိုလည်းဒီခန်းမထဲမှာစူဝေးနေဖို့ခေါ်ထားတဲ့အတွက်သူတို့ရောက်တဲ့အခါမှာခန်းမကြီးထဲမှာတပည့်တွေစူဝေးပြီးတော့ရောက်ရှိနေကြပြီဖြစ်တယ်။ဒီအခါမှာဆရာကြီးကတပည့်တွေကိုဩဝါဒစကားပြောပါတယ်။တပည့်တို့တော်ရင်ကပြန်လာကြတဲ့ဟော်ရီတပည့်နှစ်ယောက်ရလာတဲ့ပစ္စည်းတွေကိုကြည့်ကြပါတယောက်ရလာတဲ့ပစ္စည်းနဲ့နောက်တယောက်ရလာတဲ့ပစ္စည်းတွေဟာမတူကြဘူးတယောက်ကဆေးဘက်ဝင်တဲ့သေရွက်သင်းမြင်နမူနာအဖြစ်ယူလာတယ်နောက်တယောက်ကတော့အဆောက်အဦအတွက်ဆောက်လုပ်ထားတဲ့ဘလို့သင်းမျိုးဟာကောင်းတယ်ဘလို့သင်းမျိုးကတော့ရာဒီဥဒုတံကိုခံနိုင်တယ်ဆိုတာနဲ့ဆိုင်တဲ့သင်းမျိုးကောင်းနမူနာတွေရလာတယ်ဆရာဟာသူတို့ထူးချွန်နိုင်တဲ့ဘက်ကိုကြည့်ပြီးတော့အခုလိုလေးလာစူဆောင်းခဲ့ဖို့စေတော့လိုက်တာပဲစေလုပ်ခဲ့တဲ့အတိုင်းလည်းအင်မတန်အသုံးဝင်အကျိုးများတဲ့မတန်တွေရခဲ့ကြတယ်နမူနာပစ္စည်းတွေကိုလည်းစူဆောင်းလာနိုင်ခဲ့ကြတယ်အဲ့လိုပြောပြီးတဲ့နောက်မှာတော့ဆရာကြီးဟာတပည့်နှုတ်ဦးကိုဘလို့လျှို့ဝှက်မှာကြားခဲ့ပုံအစအဆုံးကိုလည်းပြောပြလိုက်တယ်ဆက်ပြီးတော့မှဒီလိုလျှို့ဝှက်မှာကြားရတာကတခြားအကြောင်းအကျောင်းမဟုတ်ဘူးဒီတပည့်နဲ့ဦးနဲ့အခုဒီမှာရောက်ရှိနေကြတဲ့တပည့်တို့ကိုဆရာကပညာပေးခြင်းလို့ပါလူဟာမိမိစိတ်ညွတ်ထားတဲ့အတိုင်းစိတ်မှာထားတဲ့ဆန္ဒရည်ရွယ်ချက်အတိုင်းဖြစ်လာတတ်တယ်ဆိုတာကိုပြောခြင်းလို့ပဲပထမတပည့်ဟာဆရာမာတဲ့အတိုင်းသူ့စိတ်ထဲမှာဆေးဘက်ဝင်တဲ့တည့်ရွယ်တင်မြစ်တွေရှာရမယ်လို့စိတ်ညွတ်ထားတယ်အဲဒီလိုစိတ်ညွတ်ထားတဲ့အတိုင်းသူ့စိတ်သူ့ခန္ဓာကိုယ်ကလည်းလိုက်ပါလှုပ်ရှားပြီးတော့လေလာစီဘူးမှုပြုတယ်ဒီအခါမှာတက်ဆိုင်ရာဆေးဘက်ဝင်တင်းရွက်တင်းမြစ်တွေနဲ့ဆိုင်တဲ့အချက်လက်အကြောင်းအရာတွေကိုရလာတယ်။ဆေးဘက်ဝင်တဲ့တင်းရွက်တင်းမြစ်တွေကိုလည်းနမူနာအဖြစ်နဲ့ရရှိခဲ့တယ်။နောက်တစ်ပတ်ကလည်းဆရာမှာထားခဲ့တဲ့အတိုင်းသူ့စိတ်ထဲမှာဘယ်လိုအဆောက်အဦအတွက်ဘယ်လိုတင်းမျိုးတွေဟာသုံးလို့ကောင်းလဲ။ရာသီဥရုထံကိုတော့ဘယ်၍ဘယ်များအထိခံနိုင်နေဆိုတာကိုငါလေ့လာမယ်။ရှာဖွေမယ်လို့စိတ်ညွတ်ထားတယ်။ဒီစိတ်ကိုညွတ်ထားခဲ့တဲ့အတိုင်းသူစိတ်သူခန္ဓာကိုယ်ကလည်းလိုက်ပါလှုပ်ရှားပြီးတော့လည်လာတယ်။စီဘူးတယ်စုဆောင်တယ်။ဒီအခါမှာတင့်မျိုးကောင်းတွေနဲ့ဆိုင်တဲ့အကြောင်းအရာအချက်လက်တွေကိုရလာတယ်။တင့်မျိုးကောင်းနမူနာတွေကိုလည်းစုဆောင်ရရှိလာခဲ့ကြတယ်။တပည့်တို့သူတို့နှစ်ယောက်ဟာတော်တော်တဲကိုသွားကြတာပဲ။သူတို့ရဲ့မျက်စိတွေဟာလည်းတယောက်မြင်တယ်လို့တယောက်ကလည်းမြင်တာပဲ။သူတို့မျက်စိတွေမှာထင်လာမြင်လာတာတွေအာယုံတွေဟာတူညီပေမဲ့သူတို့ရဲ့မြင်ပုံမြင်နည်းဟာမတူကြဘူး။လေးလာတာချင်းလည်းမတူဘူး။သိပုံတွေကလည်းမတူဘူး။တယောက်ကဆေးဘက်ဝင်တင့်ရွက်တင့်မြစ်တွေတွေးဖို့စိတ်ညွတ်ထားတော့သူမြင်တယ်လို့တခြားတစ်ဘက်ကမြင်မှာမဟုတ်ဘူး။သူသိတယ်လို့တခြားတစ်ဘက်ကသိမှာမဟုတ်ဘူး။သူရရှိစုဆောင်မိတာတွေလည်းတခြားတစ်ဘက်ရရှိစုဆောင်မိတာတွေနဲ့မတူဘူး။ဒီနည်းတူပဲတင့်မျိုးကောင်းတွေကိုလေးလာစုဆောင်ဖို့စိတ်ညွတ်ထားတဲ့နောက်တစ်ဘက်တယောက်ကမြင်တယ်လို့တခြားတစ်ဘက်တယောက်ကမြင်မှာမဟုတ်ဘူး။တိမာလည်းမဟုတ်ဘူးစူတောင်းမိတာချင်းလည်းတူမှာမဟုတ်ဘူးဒီလိုဖြစ်ရတာကစိတ်ညွတ်ထားပုံချင်းမတူလို့ပဲဆန္ဒချင်းရီမှန်းချက်ချင်းမတူကြလို့ပါတကယ်လို့ဒီတစ်ပည့်နှစ်ဦးနဲ့အတူထင်းခုတ်သမားတယောက်ပါလာရင်လေ
天狗的妈也阿有嘛，特别的也没老嘛，你呢阿有你听了听你妈呗，你妈呗。大约没，天狗的妈也阿米哈，特别的也没毛呢，没毒。天狗的妈也是天妈，天狗也没说的阿弟呗，是嘞没。天狗也没说的三娘呢说了，别的别哈，天也多高呢，大乌呗都弟没，大乌呗都没。第一地面的天口比罗天女苏长马呗。但哈谁有这一代谁哪个有他的一代过路谁对哈来把上面的地都不挖呗。谁要表露哪个罗谁谁哪有这一代不挖哈来把比罗撇的地苏哪个呗。谁把马转进度撇钱撇流的谁哪是人谁把马转进度撇来呢这边的多把马转进度撇钱撇流的谁哪是人这边的多半嘛转进度撇了大大呗。爸妈们撇进度爸妈们撇了的三大没洗的都啊咯。爸妈们撇不。你妈的你们的姨们在本来洗牙没。这本来我要路的谁三大感觉母的洗牙没。变成的三大洗牙爸妈说撇了牙来的出来过标路的路是要牙偶尔的比吧的。大伯们那地方嘛庙里那么撇。没有了那撇撇起那个没撇没撇起那里撇了那里的就那样了没有了这里在那里有小米家的吧呗小米家嘛一件件没小米变了了要多了呗生意大家来了把妈叫我们出来地道电塔大家嘛多的也了随便电压了阿勇大家你一起看看妈妈明天努努推拨他的没有了这里小差别来的图啊你脱了了但你都连要骗你比没都要找到你都冒你奶奶的。第二过苗林间过山那过电台也麻烦。还有五五幺六奥秘木小鸡拉第一梯阿门电台也麻烦。不过的五啊高某明明在西门这对手啦刚给马西的接大亚人的度嘞。第接大亚人是个要铺了门路。大卫没你要起码多加亚的看那样可以的路。并来起瑞哈提接大亚的个记笔了第二片闹第二片刀第二片一些第二片一闹杀的片清杀奶奶一段人们无要加亚大卫的第一代马卫顾家他的一面着 IDRVC 个一地家要付门类比面明明的第一面着对哈心里人了顾也一屁股闹一屁股谁一屁股的呀对着人们出来闹不提到明明的一月这个查他人永远的一屁股没有的奥丹家的谁他人奥丹家的一屁股里呢奥丹家的不话没有的不了没有难道不了用几笔的阿丁亚马呗好的一般的那家人奥丹家的永远的不话里呢永远的容易的的大屋你的下一的屋啊我不马背不了现在一的高啊叫当背啊对呢吗我你的专业的高我三百数笔的人类也来得的这都转啊叫转数了现在也来得于就被够呢给这给路阿就买的一路下眼哦转给老里的高没没杀老婆的那么呢这给面妈的谁他洗的水谷苗米给这里是前的面主吧这把都也杀军我没杀乌这把的话过来米库卡亚比了杀没打木国共国安呢打港机里国的下比杀来的大伯们稍稍啊请你一样咯一样嘛请你一片你把你眼呢转了我刚给没有杀过眼你的哈这个明明的请你谁他没洗了吧呗托尼路这就到明明明明楼奶奶的洗伯们明明的谁明明的三啊明明的一面这没洗眼咯过年没等的有你哪里有楼着的大家好面貌的面面的三大呢一月这对股他是亚美。他们啊面面的一票母里面面的漏对股漏难比了太淡亚过来亚难嘛撇罢了。不老变成的三大里谁在对心里比美的三大系列带国际撇钱嘛撇嘛吧。没撇了比美的年年欧博面着没杀乌转路高苗过来也比了没杀到乌路得给钱的谁呢满天他亚的路。永远哪里都没落户地震的地把自己路满天太阳麻烦呗。地路满天太阳那个地多少嘞地路地亚经啊没多地震麻烦。大满路里爸妈集结的谁三啊没细度里哈
ဘာမှကြီးကြီးကျယ်ကျယ်မကြိုးစားတော့တာမန်ဘဝမှာပဲရှိနေကြတယ်။မထင်မရှားပဲဖြစ်နေကြတယ်။သူတို့ရဲ့ဘဝမှာကြာရှုံးနေရလို့သိမရှိဘူး။အောင်မြင်တိုးတက်တယ်ရလို့လည်းသိမရှိဘူး။ဒီတော့တာမန်လူအဖြစ်တာမန်ဘဝမျိုးနဲ့နေရတဲ့သူအဖြစ်ကနေကြီးကျယ်မြင့်မြတ်သူဖြစ်ချင်နေဆိုရင်တော့ကြာရှုံးတာတွေဒုက္ခအန္တရာယ်တွေကိုကြောက်နေလို့မဖြစ်ဘူး။အတင်းကြိုးစားရမှာပဲ။ကြိုးစားနေရမှာပဲ။ကြာရှုံးတာတွေနဲ့ကြုံတော့လေဘာဖြစ်လဲပြည့်စုံခြင်းဆုံးရှုံးခြင်းကကြီးကျယ်မြင့်မြတ်သူတို့အတွက်ဖြစ်တယ်လာမင်းကြီးပင်ရံဖန်ရခါပြည့်ဝပြီးတော့ရံဖန်ရခါမှာတော့ဆုတ်ယုတ်ရတယ်သင်းငယ်တဲ့ကြေတရားတွေကတော့ဒီတဘောမရှိဘူးဆိုတဲ့ဟိတောပတာရအဆုံးမအတိုင်းပဲတာမန်ဘဝမျိုးထက်တာချင်ရင်တော့မန်တင်းပြီးတော့ကြိုးစားရမှာပဲမိမိရည်မှန်းချက်ကိုအမြဲအစွဲခန့်ခန့်ချထားပြီးတော့ကြိုးစားနေရမှာပဲဒုက္ခအန္တရာယ်တွေကိုတွေးပြီးကြောက်နေလို့တော့မဖြစ်ဘူးဒီနေရာမှာဘာနဲ့ရှင်းပြောတဲ့စကားတစ်ခုကိုအမှတ်ရတယ်သူကဟောဒီလောကကြီးမှာဒုက္ခအန္တရာယ်တွေကိုကြောက်တတ်တဲ့သူအတွက်အမြဲပဲအန္တရာယ်ဟာရှိနေမှာပဲတဲ့ဒုက္ခအန္တရာယ်တွေကိုတွေးကြောက်နေရင်တော့ကြောက်စရာတွေကြီးပါပဲလူလောကရဲ့ထုံးစံအတိုင်းဒုက္ခအန္တရာယ်တွေကိုတစ်မျိုးမဟုတ်တစ်မျိုးကြုံတွေ့နေရမှာပါပဲဒုက္ခတစ်မျိုးပြီးရင်နောက်ဒုက္ခတစ်မျိုးကိုရင်ဆိုင်ကြုံတွေ့ရတတ်တာပါပဲတခါတော့ကလူတယောက်ဟာသဖင်တွေကျွတ်ပြီးတော့သူ့နှဖူးကြီးကတဖြည်းဖြည်းပြောင်းလာတယ်။ဒါကိုသူကရှက်တက်တက်ဖြစ်နေတယ်။တွေ့တဲ့လူတွေကလည်းသူကအရှက်ပြေဘလို့ပြောတယ်လဲဆိုတော့အခုမှပဲဗျာခေါင်းဖိရတာတတ်တာသွားတော့တယ်တဲ့။ဒီတော့အဲ့ဒီနာကလူတယောက်ကတတ်တာပါဘူးဗျာနှဖူးကြီးပြောင်းပြောင်းလာတော့ခမည်းမျက်နှာကြီးကကြဲကြဲလာပြီးတော့ပို့ပြီးတော့ဆေးကြောတုပ်တင်ရမယ်အလုပ်ကများလာတာပေါ့လို့ပြန်ပြောလိုက်တယ်။ဒီတိုင်းပါပဲ။တစ်ဖက်ဖက်ကဒုက္ခတက်တာသွားရင်အန္တရာယ်ရှင်းသွားရင်နောက်တစ်ဖက်မှာတော့ဒုက္ခတစ်မျိုးမျိုးရှိနေနိုင်တာပါပဲအန္တရာယ်တစ်မျိုးမျိုးရှိနေနိုင်တာပဲဒါဟာလူဘဝလူလောကရဲ့ထုံးစံပါပဲဒီဘက်ကအလုကအခုတက်တာသွားရင်နောက်လို့တစ်ခုလုံးဖို့ရှိလာမှာပဲဒီဘက်ကတာဝန်တစ်ခုနည်းသွားရင်နောက်တာဝန်တစ်ခုကပိုလာအောင်မှာပါပဲဒါတွေကိုကြောက်နေလို့ရှောင်ပြေးနေရင်လည်းနောက်တနေရာမှာဒီချက်ပိုဆိုးတာတွေနဲ့ကြုံတွေ့လာတက်ပြန်တာပဲငငယ်ကပညာသင်ရမှာကိုပြင်းလို့ကြောက်လို့ရှောင်ပြေးနေတဲ့သူဟာခဏတော့တက်တာတလို့လို့ပါပဲဒါပေမဲ့တနေ့နေ့တစ်ချိန်ချိန်မှာပညာမရှိလို့အလုံးမရှိဖြစ်တာမျိုးတွေအမျောအမြင်တုံးသွားလို့မလုတ်တတ်မကင်တတ်နဲ့ပင်ပင်ပန်းပန်းလောက်ကင်စားတော့ရပြီးတော့ဆင်းရဲဒုက္ခကြုံတတ်တာမျိုးပေါ့ဒီတော့လှုပ်ရှားရှိတာကိုလှုပ်တင်လှုပ်ထိုက်တာကိုတော့လုံနေရမှာပါပဲဒီနေရာမှာဆိုင်းဆရာကြီးမတ်စထရိုင်း ਨੇ သူ့အိမ်ပေါ်တပည့်အကြောင်းကိုလည်းအမှတ်ရမိပါတယ်။တမနက်မှာမတ်စထရိုင်းကအပြင်ကိုသွားဖို့အဝတ်စားလဲပြီးတော့ဖက်နှက်စီမဲလို့တော့ဖက်နှက်မှာရွှတ်နေပေးချင်နေတာကိုတွေ့လိုက်ရတယ်။ဒါနဲ့သူ့အိမ်ပေါ်တပည့်ကိုဘာလို့ဖက်နှက်ကိုမနေ့ကတိုက်ချုံမထားတာလဲလို့မေးလိုက်တယ်။ဒီတော့အိမ်ပေါ်တပည့်လေးကပြန်ပြောတယ်။တိုက်ချုံထားလဲအလကားပေါ်ဆရာ။ဒီလိုဆွတ်ဆွတ်တဲ့ရာသီမှာဆရာအပြင်ထွက်သွားလို့ခဏကြာရင်ဖနက်ကရှွန့်ထက်ပြလာအောင်ပါပဲတဲ့သူ့တဘောကတော့ဖနက်ကိုအခုတိုက်ချော်ထားလဲခဏကြာရင်ရှွန့်နေပြလာမှာပဲရှွန့်ပြလာမဲ့အတူတူအခုတိုက်ချော်ထားလဲအလကားပဲအချင်းကြီးပဲဆိုတဲ့တဘောပေါ့အဲ့ဒီနေ့မှာပဲညသာစားချင်ရောက်တော့မတ်စထရိုင်းရဲ့တပည့်ကျော်ဟာညသာစားဖို့ထမင်းစားခန်းထဲကိုဝင်လာခဲ့တယ်ဒါပေမဲ့ထမင်းစားပွဲပေါ်မှာသူစားဖို့ဆိုလို့ဘာမှမကြံဘူးဒီတော့သူကမတ်စထရိုင်းစီကိုတွားပြီးတော့ပါကြောင်သူစားဖို့ချမ်းမထားတဲ့အကြောင်းကိုမေးတယ်။ဒီတော့မတ်စထရိုင်းကပြန်ပြောတယ်။စားပြီလေတော်တော်ကြာရင်မင်းပြန်စားအောင်မှာပဲမဟုတ်လား။ဒီတော့နောက်တစ်ခါစားမယ့်အတူတူထမင်းစားနေလေအလကားပါပဲလို့ထင်လို့ကွာလို့ပြန်ပြောလိုက်တယ်။ကျွန်တော်တို့တွေဟာနေရာများစွာမှာပဲ။အိုဒါလုံးနေလဲမထူပါဘူး။လုံးနေလဲအပိုပဲ။ဘာမှဖြစ်လာမှာမဟုတ်ပါဘူး။စားတဲ့ဖြစ်ရင်သဘောတွေးမိတတ်ကြတယ်။ဒီသဘောထားမျိုးရှိနေရင်တွန့်ဆုတ်ခြင်းတွေဖြစ်ပြီးတော့ဘာမှစူးစမ်းခြင်းစိမှန်တက်ပြီးတော့မလုပ်ဖြစ်တော့ဘူး။ဘာတိုးတက်မှုမှလည်းရလာမှာမဟုတ်ဘူးဆိုတာသိကြပါလေ။ဒါကြောင့်ဘလို့အခက်ခဲနဲ့မပြေလည်တာတွေပဲကြုံကြုံဖြစ်လို့ရလို့ဖြစ်ချင်ရချင်တဲ့ဆန္ဒကိုမလျှော့ပဲမှန်တင်ရင်လှုပ်တင်လှုပ်ထိုက်တာကိုတော့မတွန့်မဆုပ်လုပ်နေရမှာပဲဖြစ်ပါလေ။အခန်းလေးအပြုတ်မှုကောင်းတို့အတွက်ရည်မှန်းချက်မြင့်မြတ်တဲ့စိတ်ဆန္ဒမြင့်မြတ်တဲ့ရည်မှန်းချက်ရှိခြင်းကအကျင့်စရိုက်ကောင်းရှိဖို့အကျင့်သီလကောင်းရှိဖို့အတွက်အထောက်အကူတွေအများကြီးပေးတယ်လို့ဆိုနိုင်ပါတယ်။
不过的话明明在一门在细心哈而今天刚撇波拉波转起跟撇的。大家好龙海路也旅游而今天刚细家把路标里面啥明明在一门在苏拉哈不如一门在没有撇的。第六一门在没有过药不如边边的三大细心的苏拉哦用边被五连路来的。奥丹家人是三大人心的。奥丹家人一票母人奥丹家人一路队伍路你妈爸呗。哭啥没路医院他人哭没得哭屁没不一枪哭没一大哭没说的谁他他人一枪哭妈呗一大哭的密码爸呗。得卡荣啊阿弗里加有啊对啊嘛有啊几个不顾啊都有啊个有啊大人哦咪咪哎嘛爱看我的哭老婆对什么谁顾呀来的。第一看我的爹卡嘛书包你有钱吸引表示没压难瞧医院的时间的苦太对没了将压来的。原来这个太对了的时间啊不留了说了明明应该爱看我有压大的带要来家的卡嘛压大的屋里坦意的屋有个压没。要的卡应该是嘛一定在他的屋里的屋有来的坦意的屋让他给压没。ရွာသားတွေနဲ့တွေ့ဆုံပြီးတော့ပြောကြဆိုကြတွေပြောပြီးရင်ဒီအိုးကြီးတွေကထန်းရည်တွေကိုရွာသားတွေနဲ့တပြောတပါစုပေါင်းပြီးတော့ထန်းရည်တောက်ပွဲကြီးလုပ်မယ်ဆိုတဲ့အစီအစဉ်ပါပဲ။ဒါနဲ့အဲ့ဒီအစီအစဉ်အတိုင်းရွာသားတွေကိုဖိတ်ဖို့ရွာကြီးကသူ့တပည့်ကိုလွှတ်လိုက်တယ်။ချင်းဆိုထားတဲ့ရက်မှာရွာသားတွေဟာထန်းရည်အိုးကိုစီနဲ့လာခဲ့ကြတယ်။ရွာကြီးကရဲ့အိမ်ကိုလည်းရောက်ရောအစီအစဉ်အတိုင်းအိမ်ရှိကအိုးကြီးတွေကိုထန်းရည်တွေလောင်းထည့်ကြတယ်။ဒါပေမဲ့ရွာသားတူကတော့အက်ခံဘွဲကိုတွားချင်ပေမဲ့ထမ်းရည်မရှိဘူးဖြစ်နေတယ်။သူ့မိမကသူ့ကိုတခြားမှာထမ်းရည်တောင်းလို့အကြံပေးတယ်။ဒါပေမဲ့သူကမဝယ်ချင်ဘူး။အဲတော့သူကစဉ်းစားလိုက်တယ်။ရွာသားတွေအများကြီးဟာအိုးကြီးတွေကိုထမ်းရည်တွေလောင်းထည့်ကြမှာပဲ။ဒီလောက်များရဲ့ထမ်းရည်တွေထဲမှာရေတအိုးလောက်ထည့်လိုက်ရုံနဲ့တော့ထမ်းရည်အရာသာမပြတ်နိုင်ပါဘူးလို့စဉ်းစားတယ်။ငါတော့အိုးတွေကိုရေတွေထည့်ယူသွားမယ်။ဟိုရောက်တော့အိုးကြီးတွေကိုမတိမတာလောင်းထည့်လိုက်မယ်လို့ကြံလိုက်တယ်။အဲ့ဒီလိုကြံပြီးတော့အိုးတိုးထဲမှာရေတွေထည့်ပြီးတော့အက်ခံပွဲစီကိုထွက်လာခဲ့တယ်။အကြီးကဲရဲ့အိမ်ကိုလည်းရောက်တော့အိမ်ရှိကအိုးကြီးတွေကိုဟန်နဲ့ပန်နဲ့သူများတွေနဲ့ရောပြီးတော့သူ့အိုးတွေရေတွေလောင်းထည့်လိုက်တယ်။သူ့လူပုံကိုသူများတွေမသိဘူးထင်ပြီးတော့လည်းကြည်နက်နေတယ်။ဒီလိုရေတွေလောင်းထည့်ပြီးတော့တခြားရွာသားတွေနဲ့ရောရောင်ထိုင်ပြီးတော့အကြီးကဲနဲ့စကားတွေပြောနေလိုက်တယ်။ပြောကြဆိုကြရတွေပြီးဆုံးတဲ့အခါမှာတော့ရွာကြီးကကြွားရောက်လာတဲ့ပရိသတ်များခင်ဗျာအိုးကြီးတွေကထန်းကြီးတွေကိုတပြောတပြားတောက်ကြစို့လို့ပြောလိုက်တယ်။စောစောကရွာသားဟာလည်းကိုယ်တိုင်ကထန်းကြီးယူမလာခဲ့ပေမဲ့သူများတွေယူလာတဲ့ထန်းကြီးကိုအချောင်ကတောက်ရတော့မှပဲဆိုပြီးတော့ပါဇက်တစ်ပြင်းပြင်းဖြစ်နေတယ်။ဒါနဲ့ရွာသားတွေအိုးကြီးနားကိုတွားပြီးတော့ထန်းကြီးတောက်ကြဖို့ခွက်တွေနဲ့အိုးကြီးတွေကိုနှက်လိုက်တဲ့အခါမှာတော့အိုးကြီးတွေမှာအလုံးဟာရေရွေကြီးဖြစ်နေတာကိုတွေ့ရတယ်တဲ့ဒီတော့မှရေရွေယူလာပြီးတော့လောင်းထည့်ခဲ့ကြတဲ့ရွာသားကငါလူလူတွေအများကြီးပါလားလို့စဉ်းစားမိလိုက်တယ်အချောင်ခိုးခြင်းနဲ့စိတ်ရေသားခိုးခြင်းနဲ့စိတ်တွေနဲ့ခိုးတယောက်ကအချောင်ခိုးဒီတယောက်ကဒီလောက်ကလေးရတော့မဖြစ်တော့ပါဘူးဆိုပြီးတော့အများပိုင်းပစ္စည်းတွေကိုမတိမတာသုံးမိခိုးတယောက်ကလည်းအကလိလိုက်စားရတဲ့လုံမိကြမယ်ဆိုရင်ဒီလိုလှုပ်တဲ့သူတွေများလာတဲ့အခါမှာလူအဖွဲ့ကြီးတခုလုံးပျက်စီးသွားနိုင်တာပါပဲဒီနေရာမှာတိုက်တက်ဆိုရယ်ပုပ်ကိုပြောထားတဲ့စကားတခုကိုအမှတ်ရမိတယ်သူကရောမအင်ပါယာကြီးရှော့ချပျက်စီးသွားရတာဟာအစာရည်သာခေါင်းပါချိုးတက်လို့လည်းမဟုတ်ဘူးပြင်ပကရန်သူတွေဝင်ရောက်တိုက်ခိုက်လို့လည်းမဟုတ်ဘူးတကယ်အကြောင်းရင်းကပြည်သူပြည်သားတွေအကျင့်စာရိတ်တာပျက်စီးသွားကြလို့ပဲတဲ့အများအားဖြင့်တော့အကျင့်စာရိတ်တာကောင်းတဲ့သူတွေဖြစ်ချင်းဖြစ်ကြမှာပါပဲငါအချင်းစရိုက်ကောင်းသူဖြစ်အောင်နေမယ်လို့ဆုံးဖြတ်တော့ထားတာပဲဒါပေမဲ့စိတ်ဆန္ဒတွေကမပြင်းထန်တော့အချင်းစာရိတ်တာပြက်ပြားစရာအခြေအနေတစ်ခုနဲ့ကြုံလာတဲ့အခါမှာပြက်ပြားသွားပြန်တာပဲမပြည့်စုံတဲ့သူကလည်းမပြည့်စုံတဲ့အတွက်အချင်းကိုဖောက်ပြတယ်ပြည့်စုံတဲ့သူကလည်းပိုပြီးပြည့်စုံချင်တာကြောင့်အချင်းကိုဖောက်ပြမိတယ်တခါတော့ငါဂိင်္ဂမြစ်ပေမှာကြောက်ဖြာပေါ်မှာနေနေတဲ့တစ်ကျုပ်လို့ခေါ်တဲ့တစ်တစ်တကောင်ရှိတယ်တနေ့တော့မမျော်လင့်မဲနဲ့ဂင်္ဂမြည်ရီတွေရုပ်ကြီးရှန်တက်လာတယ်။မြည်ရီကဒီတစ်ကျုံနေတဲ့ကြောက်ဖြာကိုဝိုင်းပတ်မိတဲ့အထီကိုရှန်တက်လာတယ်။ဒီအခါမှာတော့တစ်ကျုံကတွေ့တယ်။
ငါမအစာထွက်ရှာဖို့လမ်းလည်းမရှိတော့ဘူးငါတော့ငက်ပြီးသေးတော့မှာပဲရေတွေထဲဖြတ်ပြီးတော့အစာရှာထွက်ရင်လည်းငါသေးမှာပဲဒီတော့သေမဲ့အတူတူဥပုပ်ဆောင်ရင်သေတာကမှအကျိုးရှိအောင်ပဲလို့တွေးပြီးတော့ဥပုပ်ဆောင်ရင်ကြောက်ဖြာပေါ်မှာအိတ်နေတယ်တဲ့သူအိတ်နေတော့သူ့အနီးနားမှာအတန်ကြားလို့ခေါင်းထောင်ကြည့်လိုက်တော့သူနဲ့မနီမဝေမှာစိတ်တကောင်ကိုမြင်လိုက်ရတယ်ဒီတော့တစ်ချုပ်ကနောက်နေ့မှဥပုပ်ဆောင်တာပေါ့ဒီနေ့တော့စိတ်ကိုတက်ပြီးတော့စိတ်သားစားလိုက်အောင်မယ်လို့ကြံပြီးတော့စိတ်ကိုဖမ်းလိုက်တယ်ဒါပေမဲ့စိတ်ကအရှောင်တိမ်အပြေးလွှားကောင်းနေတော့ဘယ်လိုမှဖမ်းလို့မရအောင်စိတ်ဟာမကြခင်ပဲသူ့မျက်စိအောက်ကနေပြတ်သွားတယ်ဒီအခါမှာတစ်ချုပ်ဟာသူ့အိတ်တဲ့နေရာကိုပြန်လာပြီးတော့ငါမှဥပုပ်ဒီလာမှမပြတ်သေးပဲဆက်ပြီးတော့စောင့်လိုက်အောင်မယ်ဆိုပြီးတော့ပြန်အိတ်သွားတယ်တဲ့မြင့်မြတ်တဲ့စံသားနဲ့မြင့်မြတ်တဲ့ရည်မှန်းချက်တွေမရှိတဲ့အခါမှာလူဟာမကောင်းတဲ့အပြုမူတွေကိုရှောင်ပြီးတော့ကောင်းတဲ့အပြုမူတွေကိုပြုဖို့မလွယ်ကူလာပါဘူး။ဖောက်ပြန်ခြင်းရင်လေမဖောက်ပြန်အောင်တောက်မခံနိုင်ဘူး။ရုရှားစကားပုံတစ်ခုရှိတယ်။ငွေရစကားပြောလာတဲ့အခါမှာအမှန်တရားဟာစိတ်ညစ်နေတယ်တဲ့။တဘောတရားအရာအသိဉာဏ်စင်ဉဏ်ဉဏ်တွေကဤသို့ပြုမူခြင်းကကောင်းတယ်။ဤသို့ပြုမူခြင်းကတော့မကောင်းဘူးလို့ခွဲခြားသိတတ်ပါရက်ကဲနဲ့အခြားတစ်ပါးတို့ရဲ့အပြုမူတွေကိုလေဘယ်ဟာကမှားတယ်ဘယ်ဟာကမှန်တယ်လို့ပြောတတ်ပါရက်ကင်နဲ့ဒါပေမဲ့တကယ်မမော်လောက်တဲ့လူကျင်လောက်တဲ့ငွေကြီးလက်လာပါတွေရဲ့ဆွဲဆောင်မှုကိုကိုယ်တိုင်ကြုံရလာတဲ့အခါမှာဘာကအမှားမှန်မပြောတော့ဘဲနဲ့စိတ်စိတ်ငြင်းငြင်းလက်ခံမိလိုက်တာပါပဲဒါဟာဘာကြောင့်လဲဆိုတော့မမှန်တာတော့မလုပ်ဘူးလို့စိတ်ထဲကနေတောက်မခံနိုင်တော့လို့ပါစိတ်မှာမြင့်မြတ်တဲ့ရည်မှန်းချက်နဲ့ပြင်းထန်တဲ့ဆန္ဒခိုင်ခန့်တဲ့စိတ်ဓာတ်မရှိတဲ့အခါမှာဆန္ဒဒေါသဘယမောဟအစရှိတဲ့အကလိတရားတွေလိုက်စားမိနိုင်တာပါပဲမြင့်မြတ်တဲ့ဘဝမျိုးကိုရဖို့ရောက်ဖို့ချမှတ်ထားတဲ့ဟိမန်းချက်တွေဆန္ဒတွေအားနဲ့လို့အိုးဒီလောက်ကလေးတော့လှုပ်လိုက်အောင်မယ်ဆိုပြီးတော့မဟုတ်တာကလေးတွေကိုတစားတစားနည်းနည်းပြုမိရကနေနောက်ကျလာတဲ့အခါမှာဖျောက်ဖျက်မရတဲ့အကျဉ်းစရိုက်ဆိုးကြီးတွေအဖြစ်လူမဖွဲ့စည်းမိကြတော့တာပါတစ်ခါလောက်နှစ်ခါလောက်နဲ့ကကိစ္စမရှိဘူးဆိုပြီးတော့တစားတစားအရက်တောက်ရာကနေအချိန်များလာတဲ့အခါမှာသွေးသားတွေကပါကြိုက်တက်တဲ့အချိန်ရလာပြီးတော့အရက်မတောက်ရမနေနိုင်တဲ့အချိန်ရတာရမျိုးပါပဲတရားဥပဒေနဲ့မညီတဲ့အလုပ်မျိုးကိုအိုးဒီလောက်ကလေးနဲ့တော့ဘာမှမဖြစ်တော့ပါဘူးဆိုပြီးတော့တစားတစားလုံးမိရကနေပို့ပို့ပြီးတော့လက်ရဲဆက်ရဲဖြစ်လာပြီးတော့တရားဥပဒေနဲ့စန့်ကျင်တဲ့ကြီးကျယ်တဲ့မတမာမှုကြီးတွေမကောင်းမှုကြီးတွေကိုလုံးမိခြင်းမျိုးတွေလည်းဖြစ်လာနိုင်တာပါပဲကြီးကျယ်တဲ့မကောင်းမှုကြီးဟာအနှဲငယ်အနှဲငယ်မကောင်းတာလေးတွေစုပေါင်းမိလာရာကနေမကောင်းမှုဒုစရိုက်ကြီးဖြစ်ပေါ်လာတာပဲဆိုတဲ့ဆိုယိုစကားအတိုင်းပေါ့အဲ့ဒီလိုဆွေးမြဲတဲ့အကျင့်စရိုက်မျိုးကိုရပြီဆိုရင်ဖျောက်ဖြစ်ဖို့လည်းမလွယ်တော့ဘူးဒီနေရာမှာဆက်ဆက်နေလို့ဘဘူးစရိုက်တူဦးပြောပြတဲ့စကားတစ်ခုကိုလည်းပြောပြရအောင်ပဲသူကပပူးထူးတဲ့အခါမှာမလိုတာတွေကိုဖဲ့ဖဲ့ထုတ်ရတယ်။မလိုတာတွေကိုဖဲ့ထုတ်ပယ်ထုတ်ပစ်ပြီးတော့မှလှပတဲ့ရုပ်လုံးပေါ်လာနိုင်တာတဲ့။ဒီနည်းတူပါပဲ။လူတွေဟာလည်းကိုယ်ဘဝကိုယ်ခန္ဓာမှာမလိုအပ်တဲ့အရာတွေကိုဖဲ့ဖဲ့ထုတ်ပယ်ပယ်ထုတ်ပစ်ရပါလိမ့်မယ်။ကိုယ်ဘဝကိုယ်ခန္ဓာကဖဲ့ထုတ်ပယ်ထုတ်ပစ်ရမှာကအကျင့်ဆိုးဇေယိုက်ဆိုးဆိုတဲ့အရာတွေပဲတဲ့။အကျင့်ဆိုးဇေယိုက်ဆိုးစားတဲ့မလိုလားအပ်တာတွေကိုပဲထုတ်ပဲထုတ်ပြမတလားတပဘဝမျိုးဖြစ်လာနိုင်နေတဲ့တခါတော့ငါဆရာကြီးတူကအချင်းဆိုင်ဆိုးတွေရတာပြုနေတဲ့တပည့်တူကိုခေါ်ပြီးတော့တော်လန်ကလေးအတိုင်းရှောင်လာတယ်ရှောင်လာရင်းနဲ့အညွန့်အညာပေါစားတစ်ပင်လေးတစ်ပင်ကိုတွေ့တော့ဆရာကြီးကတပည့်ကြီးဟောဟူကအပင်လေးကိုနှုတ်ကြည့်စမ်းလို့ခိုင်းလိုက်တယ်တပည့်ကလည်းတွားပြီးတော့အလွယ်ကလေးပဲလက်ညှိုးနဲ့လက်မကြားညက်ပြီးတော့ဆွဲနှုတ်လိုက်တယ်ဒါနဲ့ဆက်ရှောင်လာခဲ့ကြပြန်တယ်မကြခင်အတော်ကလေးအမြင့်ခိုင်ခိုင်တွေ့မိနေပြီဖြစ်တယ်။တစ်ပင်ငယ်တစ်ပင်ကိုတွေ့လိုက်တယ်။အဲ့ဒီအခါမှာလေဆရာကြီးကတပည့်ကြီးဟောဟူကတစ်ပင်လေးကိုနှုတ်ပါအောင်လို့ခိုင်းတယ်။တပည့်ကသွားပြီးနှုတ်တယ်။လက်နှစ်ဖက်နဲ့တော်တော်ကလေးအားဆိုင်ပြီးနှုတ်လိုက်တော့တစ်ပင်ငယ်ကအမြင့်ကျွတ်ပြီးတော့ပါလာတယ်။ဆရာတပည့်နှစ်ယောက်ကဆက်ပြီးတော့ရှောက်လာခဲ့ကြပြန်တယ်။ရှောက်လာရင်လည်းတပည့်လူငယ်ကဘာမှအတုံးမချဘဲနဲ့သူ့ကိုတစ်ပင်ဆွဲနှုတ်ခိုင်းနေတာငါဆရာကြီးစိတ်တွေမှာမှန်သေးရလားလို့တွေးလာတယ်။မကြခင်မှာပဲလူတယောက်တစ်ဖက်စာလောက်ရှိတဲ့လုံးပတ်ရှိတဲ့တစ်ပင်ကြီးကိုတွေးလိုက်ရတယ်။
အဲ့ဒီခါမှာလည်းဆရာကြီးကတပည့်ကြီးဟောဟူကသစ်ပင်ကြီးကိုနှုတ်ဆမ်းပါအောင်လို့ခိုင်းပြန်တယ်။နှုတ်လို့မရမှန်းသိပေမဲ့ဆရာကြီးကခိုင်းနေတော့တပည့်လူငယ်ကလက်နှစ်ဖက်နဲ့သစ်ပင်ကြီးကိုပိုက်ဖက်ပြီးတော့တအားနှုတ်တယ်။ချွေးတီးတီးသာကြာသွားတယ်။သစ်ပင်ကြီးကတော့တုတ်တုတ်တောင်မလုပ်တော့ဘူး။ဒီတော့မှဆရာကြီးကတပည့်ကြီးမင်းကိုဆရာကအကြောင်းမဲ့သစ်ပင်တွေနှုတ်ခိုင်းနေတာမဟုတ်ဘူး။သစ်ပင်တွေကိုတာတကထားပြီးတော့ပြောပြစရာရှိလို့ပါ။အကျဉ်းစရိုက်ဆိုးတွေဆိုတာနှုတ်စဉ်အချိန်အကျဉ်းစရိုက်ဆိုးတွေကိုယ်မှာဖြစ်လာကစားအချိန်မှာနှုတ်ပယ်ပြလို့ရတယ်နှုတ်ပယ်မပြစ်ဖဲနဲ့ဆက်ပြီးတော့အကျဉ်းဆိုးတွေကိုကြီးပွားစေရင်တော့အထုထည်ကြီးလာပြီးတော့တစ်ပင်ကြီးဖြစ်လာတော့နှုတ်မရတော့တယ်လို့နှုတ်ပယ်ပြစ်ဖို့မဖြစ်နိုင်တော့ဘူးဒီအခါမှာဘဝဟာဆုံးရှုံးပြည့်စည်သွားနိုင်တယ်ဆိုတာကိုဆရာပြောချင်လို့ပဲလို့ရှင်းပြလိုက်တယ်ဟုတ်ပါတယ်အေးရမအခိုင်အခန့်တိုက်တာအဆောက်ဦးကြီးပေါ်မှာညောင်စီကလေးကြလို့ပေါက်လာရတဲ့ညောင်ပင်ကလေးကိုစောစောစီစီနှုတ်ပင်မပစ်ဖဲနဲ့ကြီးထွားအောင်ထားခဲ့ရင်ကြာလာတဲ့အခါမှာအမြင့်တွေကအုတ်ချားတဲ့ကိုတိုးဝင်ပြီးတော့အဆောက်အအုံကြီးကိုဖြိုပစ်နိုင်တယ်လို့ပါပဲအချင်းစီအိုက်ဆိုးတွေဟာကြာရင်ဘဝတစ်ခုလုံးကိုဖြိုချဖျက်ဆီးနိုင်ပါတယ်ဒါကိုမျှော်မြင်ပြီးတော့အချင်းစီအိုက်ဆိုးတွေမဝင်အောင်ဝင်လာရင်လည်းနှုတ်စဉ်ကနှုတ်ပင်နိုင်အောင်ကျွန်တော်တို့မှာအစင်မဲ့တတိရှိနေဖို့လိုတယ်လို့ထင်ပါတယ်အခန်းကကုတ်ဝန်းကျင်ကိုပါစင်ကြယ်စေနိုင်သူမြင့်မြတ်တဲ့ရည်မှန်းချက်ပြင်းထန်တဲ့ဆန္ဒရှိမယ်ဆိုရင်မကောင်းတာတွေကိုပြုခြင်းကနေရှောင်ကျင်ရတဲ့ဇာရိတသီလတွေမှာလည်းခိုင်တီထက်ခိုင်စင်ကြယ်တီထက်စင်ကြယ်လာနိုင်ပါတယ်ဘဝမှာနေရာကိုငါးစိတ်ငါးခန္ဓာမှာအညစ်အကြေးတွေမတင်အောင်တန်ရှင်းအောင်ထားမယ်မြင့်မြတ်တဲ့စိတ်ထားရှိသူဖြစ်ရမယ်ဆိုတဲ့ရည်မှန်းချက်ရှိရင်သူတစ်ပါးအတက်ကိုမတော်မတရားမတက်ဖြစ်အောင်သူတစ်ပါးပစ္စည်းကိုမတရားအချောင်းမခိုးယူမိအောင်ကာမဂုဏ်ဖောက်ပြန်မှုတွေမဖြစ်အောင်မဟုတ်မမှန်စကားတွေမပြောမိအောင်အရက်အဆရှိတဲ့မူရစေတတာတွေကိုမတုံးဆောင်မိအောင်ရှောင်ကျင်ရတဲ့သီလဟာလေတဏ္ဍန်လူထက်တော့ပိုပြီးတော့ခိုင်ခန့်လာနိုင်တာပါပဲသီလရှိခြင်းဟာမူမှန်တဲ့လောကတုတ္တရေးမှာအထောက်အကူအများကြီးပေးမှာပါပဲဗုဒ္ဓစာပေတွေမှာသီလရှိသူရနိုင်တဲ့အကျိုးငါးမျိုးကိုဖော်ပြထားပါတယ်။ဘာတွေလဲဆိုတော့သီလရှိတဲ့သူဟာနံပါတ်၁မမေ့မလျော့တဲ့အသည့်တတိရှိတဲ့အတွက်စီးစိမ်ဥစ္စာကိုရတယ်။နံပါတ်၂ကောင်းတဲ့ကြော်စော်ခြင်းခုံကိုရတယ်။နံပါတ်၃ဘယ်ပရိသတ်မျိုးတွေကိုမဆူရဲရဲဝင်းဝင်းဝင်နိုင်တယ်။ဘယ်ပရိသတ်မျိုးတွေမှမဆူရဲရဲရင်ရင်တင့်တင့်တဲတဲနေနိုင်တယ်။နံပါတ်၄မတွေ့မဝေပဲလေတည်ရတယ်။နံပါတ်5တည်ပြီးတဲ့နောက်မှာလေကောင်းရာဘဝမျိုးကိုရောက်နိုင်နေတဲ့သီလမရှိတဲ့သူသီလပျက်စီးတဲ့သူတွေကတော့အတ္တိတ္တိတွေလှည့်ဟင်းတဲ့အတွက်တိုးတက်အောင်မြင်မှုပစ္စည်းဥစ္စာပြည့်စုံမှုတွေမရနိုင်ဘူးသူတစ်ပါးအသက်ကိုမတော်မတရားတက်ဖြတ်နိုင်တော့တဲ့ဒေါသတွေမိုင်မဲတွေဝေခြင်းတွေရှိနေတဲ့သူဟာပြဿနာတွေကိုကမှုရှုထုံးနဲ့မစင်မခြင်းအတ္တိတ္တိကင်းမဲ့စွာနဲ့ဖြည့်ရှင်းတတ်ကြပါတယ်ရင်ဆိုင်တတ်ကြတယ်ဒီအခါမှာမဖြစ်တင်တာတွေဖြစ်ပြီးတော့ဆုံးရှုံးမှုတွေနဲ့ကြုံတွေ့ရတတ်ပါတယ်။မိုင်မဲမှုတွေနဲ့အတက်မွေးမှုပြုခြင်းအပြင်လည်းအဆုံးမှာတော့ပျက်စီးခြင်းနဲ့နှီးကုန်းချုပ်တက်တာများပါတယ်။ဒီလိုပုံကူမျိုးအဖို့ခေါင်းနဲ့ကြော်သောသတင်းလည်းမရရှိနိုင်ပါဘူး။ပြီးတော့အများကသူ့ကိုလူယုံမာကြီးရက်ဆက်တက်သူကြီးလို့သာပြောကြမှာပါ။သူ့ကိုအများကရှောင်ချကြမှာပါပဲ။ဒီလိုရက်ဆက်ယုံမာသူဟာအကျင့်သီလရှိသူတွေလူညံတိမ်မွေးကြသူတွေကြားမှာတင်းတင်းတဲတဲမရှိနိုင်ပါဘူးဒီလိုပြိတ္တမျိုးတွေဝင်ဖို့ဆိုရင်လည်းသူ့မှာမဝင့်မရဲဖြစ်နေရပါတယ်သူတစ်ပါးရဲ့ပစ္စည်းဥစ္စာကိုမတော်မတရားခိုးယူသူကာမဂုဏ်အရာမှာဖောက်ပြန်လိုက်စားသူဟာလည်းအဆုံးမှာတော့ပြဿနာအမျိုးမျိုးဘေးဒုက္ခအမျိုးမျိုးနဲ့စီးပွားဥစ္စာပျက်စီးခြင်းတွေဆုံးရှုံးခြင်းတွေနဲ့ကြုံတတ်တာပါပဲအကျင့်မကောင်းသူအဖြစ်မကောင်းတဲ့ကြောသောတဲ့င်းကလည်းထွက်လာမှာပဲပညာရှိတဲ့မြင့်မြတ်ကြတဲ့ပရိသတ်တွေအတွင်မှာဒီလိုပုံကူမျိုးဟာတင့်တင့်တဲတဲနေဝန်မှုကလေးမလွယ်ပါဘူးမဟုတ်မရေမလုံမလဲဖြစ်နေမှာပါမကောင်းခြင်းတွေပြုခဲ့ပြီးတော့တစ်ချိန်မှာနောင်တတွေတောကတွေနဲ့လည်းအကြည်တသာတည်လွန်ခြင်းလည်းမဖြစ်နိုင်ပါဘူးကောင်းတဲ့ဘဝကိုရဖို့ဆိုတာလည်းမလွယ်ဘူးမုဒ္ဒဝါဒအစရှိတဲ့မဟုတ်မမှန်စကားတွေအလိမ်ညာစကားတွေကိုပြောတတ်တဲ့သူကလည်းစီဝါဥစ္စာကအစာတိုးတက်ဖို့မလွယ်လာပါဘူးခိတာအပြင်လိန်လေလက်ပတ်ပြောလို့ပစ္စည်းဥစ္စာရအောင်ရလိမ့်မယ်ဒါပေမဲ့ရရှိမှာတော့မ
မမမန်နဲ့သူ့အကျင့်တွေကြောင့်သူ့အကျိုးပြုနေတဲ့တခြားသူတွေဟာလည်းသူ့ကိုစွန့်ခွာသွားကြမှာပါပဲသူ့ပစ္စည်းဥစ္စာဆုပ်ယုပ်အောင်သူ့ကိုတဖန်ပြန်ပြီးတော့လိန်လေသူလည်းပေါ်ခြင်းပေါ်လာနိုင်တာပဲမဟုတ်မမန်တဲ့ဇကားတွေကိုပြောတဲ့အတွက်လူလိန်လူညာအဖြစ်မကောင်းတဲ့ကြောသောတဲ့ရင်တွေလည်းထွက်လာမှာပဲဒီလူဟာဖြင့်တိတ်ပါတဲ့လူတိတ်ကျင်တဲ့လူတိတ်လေတဲ့လူဂျင်ကလေးကြနေရပဲလို့ပြောတတ်ကြပါတယ်ဒါပေမဲ့ဘလောက်လေတဲ့ခြင်းပဲဖြစ်ဖြစ်အချိန်တည်ခြင်းရက်ချိန်ဆိုတာရှိတာပါပဲတခြားပိုလေတဲ့ခြင်းနဲ့တိုက်မိတဲ့အခါလည်းရှိနိုင်တာပါပဲဒီအခါမှာလေပြီဆိုတဲ့ခြင်းနဲ့ရိုင်းလဲသွားတတ်တာပဲလောကမှာလင်ညာပြောဆိုပြီးတော့လှက်ပတ်စားတောက်နေတဲ့သူကအချိန်မရွေးပျက်စီးဆုံးရှုံးမှုတွေနဲ့ကြုံနိုင်ပါတယ်ပုံမှန်တိုးတက်ပြည့်စုံမှုကိုလည်းရနိုင်မှာမဟုတ်ပါဘူးအရက်သေးတာအစရှိတဲ့မူရစီတဲ့ဓာတ်တွေကိုအလွန်အကျွံသုံးဆောင်ခံစားခြင်းကလည်းလူကိုအတိတ်တတိတွေထုံထိုင်းမိလျော်စေတတ်တယ်။ဒီလိုထုံထိုင်းမိလျော်နေတဲ့သူဟာအကြံကောင်းဉာဏ်ကောင်းတွေထုံနိုင်မှာလည်းမဟုတ်ဘူး။အကြံကောင်းဉာဏ်ကောင်းမရှိရင်တိုးတက်အောင်မြင်မှုကလည်းရဖို့မလွယ်ဘူး။ပစ္စည်းဥစ္စာပြည့်စုံမှုလည်းမလွယ်ဘူး။ဇာတကစာပေတနေရာမှာအရဲကြောင့်လူဟာဘလို့မဖွဲမရရင်အမမအယွင်ယွင်းနေဖြစ်တတ်လာပုံကိုဖော်ပြထားတာရှိပါတယ်။တေးတေးရက်ကိုတောက်စားပြီးတော့မိုးရနေတဲ့သူဟာခြေလန်းတိုင်းခြေလန်းတိုင်းလဲပြိုကျတတ်ပါတယ်။ကံပါပြန်တွင်လှိုင်းရည်ရဲကိုလင်းကျသွားနိုင်တယ်။ရွှွန်လွန်တွေမစင်အညစ်ကြေးတွေပေါ်လဲလဲကျပြီးတော့ပေးရီကုန်နိုင်တယ်။မစားသင့်တဲ့အစာတွေကိုလည်းမူးမူးမင်မင်နဲ့အတိုင်းစားမရှိစားမိတတ်တယ်။အရရင်မူနေတဲ့သူဟာစိတ်ကိုအဆိုးမရတဲ့အဖြစ်ကိုရောက်သွားတယ်။အဲ့ဒီအခါမှာသွားချင်ရာကိုလျှောက်သွားတယ်။ကိုမအဝတ်မရှိဖြစ်ပြီးတော့မြူရဲရွာတဲ့တရင်တရိုင်နဲ့လျှောက်သွားတယ်။ရှက်ရမှလည်းမသိတော့ဘူး။တချင်းတွေလည်းအော်ဟစ်ဆူရတဲ့။ကကျင်စိတ်ခုံကျင်စိတ်တွေပေါက်ပြီးဆိုရင်လည်းကလာခုံလာလုတ်တက်ပြန်ရော။ကပြန်တော့လည်းရည်ရည်မှုမှုတုံတုံလှုပ်လှုပ်နေဆိုတော့တစ်သားရုပ်ရဲ့ဦးကောင်ခြေလက်တွေလှုပ်တယ်လို့အချိုးမကျမလမပဖြစ်နေတက်ပြန်တယ်။အရက်မူးရနေတော့လဲအိတ်ချင်ရအိတ်တဲ့။မိမိအော်အန်ထားတဲ့အံပတ်တွေနဲ့ပေချံနေတဲ့အဝတ်စားတွေကျွတ်နေတဲ့ကိုနဲ့အိပ်ပျော်ခြင်းနဲ့ပျော်သွားတက်ပြန်တယ်။အရက်မူးရနေတဲ့အခါမှာမဆိုတဲ့နာတွေကိုဆိုရဲပြောရဲဖြစ်လာပြီးတော့စိုးမိပြောမိတတ်တယ်။နှုတ်မဆောင်စည်းမိပဲနဲ့ဂုံးတိုက်စကားတွေလည်းပြောနေမိတယ်။အနည်းအပါမှာပညာရှိတွေရှိပေမဲ့လည်းမူးမူးရွရွနဲ့ဆိုတော့ခလေးခလားနဲ့ရေပွဲဖြစ်တဲ့ကိုယ်စကားကိုအဟုတ်ကြီးလုပ်ပြီးတော့လည်းပြောနေတတ်ပြန်တယ်။အရက်အရှင်ကြောင့်ဖြစ်လာတဲ့မျက်လုံးညီကြောင်ကြောင်တွေနဲ့လောကမှာဖြစ်ငါနဲ့တူတူမရှိဘူးလို့လွဲမားတဲ့မာနတွေလည်းဝင်လာတတ်တယ်။အရက်တော့မှလူရဝင်နေလူတော်လူတဲ့ဖြစ်တဲ့ဟဲ့လို့လေ hit or ကြုံွားတက်ကြပြန်နေမဆိုတင်တာကိုဆူမိတယ်မပြုတင်တာကိုပြုမိပြီးတော့တပားသူတွေနဲ့လည်းခက်ရန်ဒေါသတွေတပ်ပုံညင်းတဲ့ဓာတ်တွေလည်းဖြစ်ကုန်တယ်ရုံးပြင်ကနာတွေလည်းရောက်ရတယ်မွေကုံလူပန်းတွေလည်းဖြစ်ရတယ်အရက်သမားဟာပစ္စည်းဥစ္စာပြည့်စုံတဲ့မျိုးရိုးကဆင်းသက်လာသူဖြစ်ပေမဲ့အရက်ကြောင့်ပစ္စည်းဥစ္စာကုန်ခန်းသွားပြီးတော့ဆင်းရဲတဲ့သူအဖြစ်ရောက်သွားနိုင်ပါတယ်ဒါဟာဥစ္စာပစ္စည်းပြည့်စုံတဲ့အမျိုးအစဉ်ကိုသူကြမှာဖြတ်တောက်ဖြည့်ဆည်းလိုက်ရလေရောက်ပါတယ်။ရဲချောင်မဲ့သူပတ်ဝန်းကျင်ကဆွေမျိုးသားချင်းတွေရဲ့ရွှေငွေရတနာဥစ္စာစပါးကျွဲ့နွားစတဲ့ပစ္စည်းတွေကိုမတိအောင်ခိုးယူခြင်းအပြင်အကျန်းဖက်ယူခြင်းအပြင်ဖြည့်ဆည်းပြတ်တက်ကြပြန်တယ်။အရက်အတွက်အမျိုးကိုဖြည့်ဆည်းခြင်းနဲ့ပြုတတ်တာပါပဲ။ဒီဘက်ခေတ်မှာတော့တိတ်ကိုအန္တရာယ်များတဲ့ဘင်းဖြူလိုမူးယစ်ဆေးဝါးတွေလိုဆွဲဆွဲလန်းလန်းသုံးဆွဲသူအတွက်ကတော့ပိုလို့တောင်မှအောင်မြင်မှုတွေဆုံးရှုံးနိုင်နေဆိုတာသိတာပါပဲ။ပစ္စည်းဥစ္စာလည်းဆုံးရှုံးတာပဲ။လူမျိုးလည်းတုံးသွားနိုင်တာပဲ။ကောင်းတဲ့ကြောသောတည်င်းလည်းဘလို့မှမရှိနိုင်ဘူး။ဒီလူကစေသမားပဲလို့ပြောမှာပဲ။စေသမားဆိုတော့သူတပားပစ္စည်းဥစ္စာကိုတော့မပြောနဲ့တော့။ကိုမိကိုဖကိုအိမ်ကပစ္စည်းကိုတောင်းရင်မှုကိုခိုးယူနိုင်သူဆိုတော့သူ့ကိုအများတကာကမယုံသင်္ကာမျက်လုံးတွေနဲ့ကြည့်ကြမှာပဲ။ပညာရှိပရိသတ်သူတို့သူမြတ်ပြိတက်တွေကိုလည်းသူဟာတင့်တင့်တဲတဲဝတ်နိုင်နေနိုင်မှာမဟုတ်ဘူးအရက်တို့မူးယစ်ဆေးတို့ရဲ့ကြေးကျုံဖြစ်နေတဲ့သူဟာကောင်းသောတည်ခြင်းကောင်းသောကွယ်လွန်ခြင်းလည်းမဖြစ်နိုင်ဘူးတွေ့တွေ့ဝေဝေပဲတည်ရကွယ်လွန်ရဘဝနေကုန်အဆုံးတက်ရမှာအတိချာပါဖဲရိုက်ခြင်းအစရှိတဲ့လောင်စားမှုဆွဲဆွဲလန်းလန်းပြုနေတဲ့သူဟာလည်းပုံမှန်ကြီးပွားတိုးတက်ခြင်းမဖြစ်နိုင်ပါဘူးဖဲရိုက်ခြင်းစတဲ့လောင်းကစားတဲ့အလုံနဲ့ကြီးပွားတဲ့သူဟာအင်မတန်ရှားပါတယ်။အနိုင်နဲ့အယုံဘယ်ဟာကများသလဲလို့ချိန်ဆကြည့်ရင်ရှုံးတဲ့အလဲပဲများပါလိမ့်မယ်။
ဖဲရိုက်ခြင်းအဆရှိတဲ့လောင်ကစားမှုကိုဆွဲဆွဲလန်းလန်းပြုတ်နေတဲ့သူဟာကောင်းတဲ့ကြော်တော်တရင်ဖြစ်ဖို့မလွယ်ပါဘူးဒီလူဟာဖဲသမားလောင်ကစားသမားပါကွာလို့ပြောပြီးတော့အထင်သေးအမြင်သေးခံရတတ်ပါတယ်လောင်ကစားခြင်းကိုဝါသနာပါသူအချင်းချင်းတော့အထင်ကြီးခြင်းလေးစားခြင်းမရှိပါဘူးလောင်ကစားဖို့စိတ်ကူးတွေကအချိန်အများဆုံးစိတ်ထဲမှာတင်းပိုက်ထားတဲ့သူဟာအချိန်ကိုတန်မိုးထားတဲ့စိတ်ကောင်းစိတ်မြတ်ရှိကြတဲ့ပရိသတ်တွေတဲ့ကိုဝင်မှုပျော်မွေ့ဖို့ဆိုတာမဖြစ်နိုင်ဘူးဒီလိုပရိသတ်မျိုးနဲ့လည်းစီလုံးမှာမဟုတ်ဘူးဒီလိုပရိသတ်တွေဝင်ဖို့မလုံမလဲဖြစ်ခြင်းတွေလည်းရှိနေမှာပဲဖျက်ရခြင်းစတဲ့လောင်ကစားမှုကိုပြုတဲ့သူဟာအင်မတန်မှာတန်မိုးရှိတဲ့အချိန်တွေကိုဖြုံးတိပြေရာရောက်ပါတယ်အရေးကြီးတာတွေတန်မိုးရှိတာတွေမုံမုံမြတ်မြတ်လှုပ်တင်တာတွေကိုမေးလျော့ပြစ်ပြီးတော့ကြောခိုင်းနေရတဲ့ရောက်ပါတယ်နေမမသိညမမသိနဲ့အိပ်ပြအစားပြလောင်ကစားစော်နေတော့ကျမ်းမာရေးတွေလည်းချူရင်းလာနိုင်တယ်လောင်ကစားနေချိန်မှာအင်မတန်ရှက်နှိုးဝယ်ကောင်းတဲ့လောဘတရားတွေနဲ့လောင်ကစားနေရတော့မျက်နှာဟာလည်းမကြည်လင်ဘူးစိတ်ကလည်းမကြည်လင်ဘူးဒီတော့အလွန်အကျွံဆဲဆဲလန်းလန်းနဲ့လောင်ကစားလှုပ်ထွက်တဲ့သူဟာတွေ့တွေ့ဝီဝီနဲ့ပဲဘဝနေကုန်တတ်ဖို့များပါတယ်ကောင်းတဲ့ဘဝကောင်းတဲ့အဖြစ်မျိုးကိုရဖို့ရောက်ဖို့လည်းမလွယ်ကူလာပါဘူးပြင်းထန်တဲ့ဆန္ဒနဲ့မြင့်မြတ်တဲ့သူဖြစ်ဖို့ရည်မှန်းချက်ခိုင်ခိုင်ကြီးချထားပြီဆိုရင်စိတ်ဓာတ်တွေကလည်းလိုက်ပါပြီးတော့ကြံ့ခိုင်လာတတ်ပါတယ်။ဝိရိယကလည်းလိုက်ပါကြိုးစားပြီးတော့အထောက်ကူပြုလာတတ်တယ်။အမှားမှန်သိတတ်တဲ့အသိဉာဏ်ပညာကလည်းလိုက်ပါပြီးတော့ထောက်ကူလာမယ်။ဒီအခါမှာဘဝတိုးတက်ရေးကိုအဟံအတာအနောက်ရှက်ပေးတဲ့ကိုယ်ပတ်ဝန်းကျင်ကိုလည်းညဉ့်ညမ်းထိခိုက်စေတဲ့အကျင့်ဆိုအပြုတ်မှုဆိုးတွေကနေလွန်မြောက်ပြီးတော့တင့်တင့်တတဲနဲ့ဘဝခီကိုလှမ်းလျှောက်လာနိုင်ပါတယ်။ကိုယ်ပဝင်ခြင်းကိုလည်းလှပတင့်တယ်စီသူဖြစ်လာနိုင်တယ်လို့ဆိုရမှာပါအကျင့်တိလာကောင်းရှိသူမဟုတ်မမှန်တာတွေမလုပ်သူဟာဘလို့အပြစ်ဒဏ်တွေကိုမှလည်းကြောက်ရွံ့ထိတ်လန့်စရာမရှိပါဘူးကိုမကအပြစ်ကျူးလွန်ခဲ့တော့မဟုတ်တာလုပ်တာမရှိတော့ဘသူကမှခရအောက်ကျိုစရာမလိုဘူးအပြစ်ရှိတဲ့သူသာမဟုတ်တာတွေလုပ်ခဲ့သူသာအပြစ်ကလွတ်ဖို့တပါးသူကိုခရအောက်ကျိုရတာပါအပြစ်မရှိတော့ဘသူကမှလည်းခရအောက်ကျိုနေစရာမလိုဘူး။နောင်တတွေ၊ပူပန်တော့ကတွေ၊စိုးထိတ်ရတာတွေနဲ့ကြောင်ကြောင်ကြကြဖြစ်မနေရဘဲနဲ့ဘဝခီကိုဥထောင်ထောင်၊လေတမော့မော့နဲ့လမ်းလျှောက်နိုင်သူဖြစ်နိုင်ပါလေ။အခန်း6ပလဲကောင်းလို့တော့နနငုတ်အသိပညာအမျော်မြင်ကလည်းနေမယ်စိတ်ဓာတ်ကလည်းကြဆင်းမယ်ဆန္ဒတွေကလည်းမပြင်းထန်ဘူးဆိုရင်ကြိုးစားမှုဝိရိယဟာလည်းကြဆင်းသွားမှာပဲဝိရိယဆိုတာကရဲရင်ထက်မြက်ခြင်းလို့အနက်ထိပ်ပေးရတယ်တစုံတစ်ခုသောအလုပ်ကိုလုပ်တဲ့အခါမှာကိစ္စမပြီးမချင်းတွန့်ဆုတ်ခြင်းမရှိဘဲနဲ့လုပ်ကင်ခြင်းသဘောရှိတယ်မတွန့်မဆုတ်ဘဲနဲ့ဝိရိယနဲ့ထိုက်ထိုက်တန်တန်မကြိုးစားရင်ထိုက်တန်ရာကိုရဖို့မလွယ်ဘူးလို့ဆိုရမှာပဲပစ္စည်းကောင်းကောင်းကိုလိုချင်ရင်တန်ဖိုးများများပေးရမှာပဲထိုက်ထိုက်တန်တန်အောင်မြင်မှုကိုရယူခြင်းနဲ့ဆိုရင်တော့များများစူးစမ်းမှုပေးရမှာပဲဒါကြောင့်ပလဲကောင်းလို့တော့နတ်နတ်ကိုဆိုတဲ့စကားအတိုင်းကောင်းကောင်းကိုလိုချင်ရင်ကောင်းကောင်းမွန်မွန်ဘဝမျိုးဖြစ်ချင်ရင်လေးလေးနက်နက်ကြီးစူးစမ်းရမှာပဲအများကြီးစူးစမ်းရမှာပဲအဲဘက်ခမိုးဆိုတဲ့စာရေးဆရာကဘဝရဲ့စိတ်ပြည့်ဖွယ်ရာအကြောင်းအများအပြားရေးတတ်ပေမဲ့တနေ့မှာတော့အားပေးတဲ့အနေနဲ့ဖော်ပြတဲ့ဇာတ်ကားတစ်ခုတွေ့ရတယ်။ဘာလဲဆိုတော့ကြီးကြီးကျယ်ကျယ်ဖြစ်ဖို့ကတော့ကြီးကြီးကျယ်ကျယ်စူးစမ်းဖို့ပဲလိုတယ်။တခြားနည်းမရှိပါဘူးတဲ့။မှန်ပါတယ်။ကြီးကြီးကျယ်ကျယ်ဖြစ်ဖို့အတွက်ဖြစ်လန်းမရှိပါဘူး။ကြီးကြီးကျယ်ကျယ်ပဲစူးစမ်းရမှာပါ။မစူးစမ်းဘဲနဲ့လိုချင်ကာမှဖြစ်ချင်ကာမှဆိုရင်တော့လိုချင်ရာဖြစ်ချင်ရာကိုရနိုင်မှာမဟုတ်ပါဘူး။ဒါကိုနိတိဆရာကြီးတွေကအမှုကိစ္စဟူသမျှတို့သည်စူးစမ်းအထောက်ချင်းကြောင့်သာလျှင်အလိုရှိတိုင်းပြီးစီကြကုန်၏စိတ်သွားကများဖြင့်သို့မဟုတ်စိတ်ကြံကများဖြင့်ပြီးစီသည်မဟုတ်ပါဥပမာအဖြစ်တေဤထဲအိပ်၍သာနေသောကေတရာသာချင်းသည်မင်းကြီးရဲ့ခရင်နေကိုသားသမီးတို့ကအလကားဝင်၍မလာကြကုန်နှင့်ဒီနေရာမှာဗုဒ္ဓရဲ့စကားဟာလည်းမှတ်ဖို့ကောင်းပါတယ်ဗုဒ္ဓကလောကမှာလူတော်ဝါရီရနိုင်ခဲ့တဲ့လူချင်းစရာ၅မျိုးရှိတယ်။ဘာတွေလဲဆိုတော့နံပါတ်1လောကမှာ
짠짠맘마네အသက်ရှည်ကြာနေရတဲ့အဖြစ်မျိုးကိုရနိုင်ခဲ့တယ်။ဒီလိုရနိုင်ခဲ့တဲ့ကြမ်းကြမ်းမာမာအသက်ရှည်မှုကိုလူတရဝါတွေဟာအလိုရှိကြတယ်၊နှစ်သက်ကြတယ်၊ညံ့လို့ကြတယ်။နံပါတ်1ရုပ်ရည်အဆင်လှပတင်တဲ့အဖြစ်မျိုးကိုလည်းယောဂမှာရနိုင်ခဲ့တယ်။ဒီလိုရနိုင်ခဲ့တဲ့ရုပ်ရည်အဆင်လှပတင်တဲ့အဖြစ်မျိုးကိုလူတရဝါတွေအလိုရှိကြတယ်၊နှစ်သက်တယ်၊ညံ့လို့တယ်။နံပါတ်3ပစ္စည်းဥစ္စာကျွဲဝချမ်းသာစွာနဲ့နေရတဲ့အဖြစ်မျိုးကိုလည်းလောကမှာရနိုင်ခဲ့တယ်။ဒီလိုရနိုင်ခဲ့တဲ့ကျွဲဝချမ်းသာစွာနေရတဲ့အဖြစ်မျိုးကိုလူတရဝါတွေဟာအလိုရှိကြတယ်၊နှစ်သက်ကြတယ်၊မြန်လို့ကြတယ်။နံပါတ်4အချမ်းရံနေတဲ့တိုင်တိုင်ဝုံဝုံနေရတဲ့အဖြစ်မျိုးကိုလည်းလောကမှာရနိုင်ခဲ့တယ်။ဒီလိုရနိုင်ခဲ့တဲ့အချမ်းရံတွေနဲ့တိုင်တိုင်ဝုံဝုံနေရတဲ့အဖြစ်မျိုးကိုလူတရဝါတွေဟာအလိုရှိကြတယ်၊နှစ်သက်ကြတယ်၊မြန်လို့ကြတယ်။နတ်ပြည်လောကနဘဝမျိုးကိုလည်းလောကမှာရနိုင်ခဲ့တယ်။ဒီလိုရနိုင်ခဲ့တဲ့ဘဝမျိုးကိုလည်းလူသားဘဝတွေဟာအလိုရှိကြတယ်။နှစ်သက်ကြတယ်၊မြတ်လို့ကြတယ်။ဒါပေမဲ့ဒီလိုလောကမှာရနိုင်ခဲ့တဲ့လူချင်းစရာ၅မျိုးကိုနှုတ်နဲ့တောင်းတနေုံကများနေတော့မရနိုင်ဘူး။စိတ်ထဲကနေငါရရင်ကောင်းမှာပဲလို့တောင်းတကများနေလေမရနိုင်ဘူး။ဒီလိုပဲနှုတ်နဲ့စိတ်နဲ့တောင်းတနေုံများနဲ့လေရမယ်ဆိုရင်တော့လောကမှာပြည့်စုံသူတွေကြီးပဲဖြစ်နေမှာပဲတဲ့ဒီတော့အသက်ရှည်ခြင်းကိုတကယ်လိုချင်ရရင်အသက်ရှည်စေတဲ့အကျင့်ကိုတကယ်ပဲကျင့်ကြံအားထုတ်ယူရမယ်ဒီနည်းတူပဲရုပ်ရည်အစဉ်လှပတင်တဲ့ခြင်းကြွယ်ဝချမ်းသာခြင်းစတဲ့အရာတွေကိုလည်းတကယ်ရခြင်းလိုချင်တဲ့ဆိုရင်တကယ်ပဲရနိုင်တဲ့နည်းလမ်းကိုရှာပြီးတော့ကြိုးစားအားထုတ်ယူရမယ်တဲ့ဘုရားရဲ့အလိုတော်အရာကတော့ဖြစ်ချင်တာရချင်တာလိုချင်တာတွေကိုစိတ်ကူးရင်နေုံကမျှနဲ့စူတောင်းနေုံမျှနဲ့မဖြစ်နိုင်မရနိုင်ဘူးနှုတ်ကဖြစ်ချင်လိုက်တာလိုချင်လိုက်တာစုံနေုံနဲ့လည်းမဖြစ်နိုင်မရနိုင်ဘူးတကယ်ဖြစ်ချင်တာလိုချင်တာရချင်တာတွေကိုဖြစ်နိုင်ရနိုင်တဲ့နည်းလမ်းနဲ့လုံးလထုတ်ပြီးတော့တကယ်တမ်းစူးစမ်းရယူကြရမယ်လို့ဆိုလိုတယ်စူးစမ်းရင်ဖြစ်မယ်ဆိုတာကျွန်တော်တို့သိတော့အတိအသားပဲကောင်းတာလုပ်ဖို့အတွက်အစပြုခြင်းကမိတိအခါမှသောတိမရှိဆိုတဲ့စကားလိုပဲသဘောပေါက်ကြတယ်ဒါပေမဲ့ဝရိယအားနေတော့လောက်ရမှာကိုစပဲမစနိုင်မှုဖြစ်နေတယ်တွေ့တူဝေကြီးဖြစ်နေမိတဲ့အချိန်တွေကိုဟိုးရွှေတီရွှေနဲ့ရွှေနေမိပြန်တယ်သွားရမယ့်ခီးတက်လန်းရမယ့်ခီးကိုမသွားမိမတက်လန်းမိဖြစ်နေပြန်တယ်မတက်မလန်းမိတော့လေရှေ့ကိုမရောက်တာပဲအဖက်တင်တယ်ညညတွေ့ဝေခြင်းတွေထဲမှာပဲတဝဲဝဲလေဖြစ်ပြီးတော့အချိန်ကုန်နေတာပဲရှိတယ်။ဒီတော့အဝေးဆုံးခရီးရဲ့အစားဟာပထမဆုံးခြေလှမ်းဖြစ်တယ်ဆိုတဲ့ဇာတ်ကားကိုသတိပြုမိပြီးတော့ခြေလှမ်းဆလန်းရမှာပါပဲ။တလန်းလန်းမိတယ်ဆိုရင်ပဲတလန်းပန်းနိုင်တယ်နှီးသွားပြီလို့ဆိုရမှာပဲ။ဘာမှမလုပ်ဘဲနဲ့ဝရိယရော့နေရထက်တော့တာသွားမှာပဲလို့ဆိုချင်ပါတယ်။ဒီနေရာမှာစိန်ပေါ်ပြောတဲ့ဇာတ်ကားတစ်ခုကိုသတိရမိတယ်သူကငါလုံးမယ်လို့ကြံထားတာတွေကိုတော့မလုပ်ဖြစ်ဘူးမလုပ်ဘူးလို့ဆုံးဖြတ်ထားတာတွေကိုတော့လုပ်ဖြစ်သေးတယ်ဒါကသူကသူ့ကိုယ်သူနှိမ်ချပြီးတော့ပြောတာသူပြောတာကဟုတ်တော့ဟုတ်ပါတယ်အကျိုးရှိတာမုံမြတ်တာကိုလုံးရခေါင်းမှန်အတော်အတန်ကျွန်တော်တို့သိကြပါတယ်လုံးမယ်လို့လည်းစိတ်ကူးမိကြတယ်ဒါပေမဲ့ဝရိယအားနည်းလေတော့မလုံနိုင်ဘူးဒါပေမဲ့မလုံသင့်ဘူးအကျိုးမရှိဘူးမမုံမြတ်ဘူးဆိုတဲ့အလုံမျိုးအပြောမျိုးအတွေးမျိုးတွေကိုတော့လုံးမိပြောမိတွေးမိတာပဲဒါနဲ့ပတ်သက်ပြီးတော့မြန်မာဖုံးတော်ကြီးတပါပြောပြတဲ့ဇာတ်ကားတစ်ခုကိုလည်းအမှတ်ရတယ်။သူကကောင်းတာလုပ်ဖို့ကြတော့လူတွေကချက်ချင်းစာမလုံနိုင်ဘူး။နေကောင်းရတာတွေရွေးနေရတယ်။မကောင်းတာလုပ်ဖို့ဆိုရင်တော့ရက်မရွေးတော့ဘူး။မကောင်းတာပြောရမှာမကောင်းတာတွေးရမှာကိုပြောဖို့တွေးဖို့ဆိုရင်ပိုတို့တောင်မြန်နေတယ်။ဘာကြောင့်လဲဆိုတော့အချိန်မရွေးပြောမိနေတွေးချင်မိနေလို့ပါပဲတဲ့။ဟုတ်ပါတယ်ကျွန်တော်တို့ဟာဝရိယအားလုံးလအားနေတော့ပြုတင်တာပြုရမှာကိုမပြုပြစ်မပြုတင်တာမပြုရမှာကိုတော့ပြုတင်မလုံးတင်တာမလုံးရမှာကိုတော့လုံးဖြစ်လုံးတင်တာလုံးရမှာကိုတော့မလုံးဖြစ်နဲ့အချိုးမဲ့တွေဖြစ်လာတာပဲဝရိယနေမှုတွေးဝေမှုထိုင်မိုင်းမှုတွေကြောင့်ပဲအတိအမြင်အစဉ်ကျင်တွေဟာလည်းထက်မြက်ဆူရှခြင်းမရှိတော့ဘဲနဲ့အပြုမှာအလုံးမာတွေထက်ဖြစ်ပြန်တယ်တချို့ကကြိုးစားတော့ကြိုးစားပါရဲ့လုံးလာတယ်အထောက်ပါရဲ့ဒါပေမဲ့မအောင်မြင်တဲ့အခါမှာ
ကိုထုတ်တဲ့လုံလာမူမမှန်တာကိုမသိမမြင်မဲနဲ့ငါလှုပ်ပါလျက်ကင်နဲ့ဒီလောက်ကြိုးစားပါလျက်နဲ့မအောင်မြင်တာကံမကောင်းလို့ဆိုပြီးတော့ကံကြမ္မာအပေါ်အပြစ်ပုံပြန်တယ်။ကံကြမ္မာအပေါ်အပြစ်မပုံရင်လေတခြားသူတွေတခြားအခြေအနေတွေပေါ်ကိုအပြစ်ပုံမိတတ်တာပဲ။လှုပ်ပေမဲ့ကြိုးစားပေမဲ့မအောင်မြင်တာဟာလုံလောက်တဲ့ဝိရိယစိုက်ထုတ်မှုဖြစ်ဖို့အချိန်လိုသေးတာလေဖြစ်နိုင်ပါတယ်။အခုရည်တွင်သူအခုရည်ကြီးတောက်ဆိုတာမျိုးတော့ပဲဖြစ်နိုင်ပါမလဲ။လုံလောက်တဲ့ဝိရိယမျိုးကိုရောက်အောင်မှန်မှန်ကြီးမလျှော့တမ်းကြိုးစားသွားရမှာပဲ။လုံလောက်တဲ့အချိန်ကိုရောက်ရင်အောင်မြင်မယ်လို့ယူဆထားရမှာပဲ။တစ်ပင်ပွင့်ဖူးနေရတုန်းအချိန်မှာအသီးကိုစားခြင်းလို့ပဲဖြစ်မှာလေ။အသီးကိုစားခြင်းရင်အသီးသီးချင်းရောက်အောင်ရင့်မဲ့ချင်းရောက်အောင်စောင့်မှအသီးစားရသလိုအောင်မြင်ခြင်းရင်အောင်မြင်တဲ့အချိန်ရောက်သည့်အထိလုံလောက်တဲ့ဝိရိယကိုစိုက်ထုတ်ရမှာပဲ။ဒီကနေ့ဗုဒ္ဓဘာသာမှာနေလုံလားလို့ထင်ရှားတဲ့တိပိတကတစဆရာတော်ကြီးအရှင်ဝိစိတ်တာရဘိဝန္တဟာစာမျက်နှာပေါင်း9980ရှိတဲ့ပိဋကတ်သုံးပုံကိုအာကုန်ဆောင်ခဲ့တယ်။ဒါလည်းမကသေးပါဘူး။တခြားဆရာတော်ကြီးတွေပြုစုထားတဲ့ကျမ်းအမြောက်များကိုလည်းအဖို့အနေနဲ့အာကုန်ဆောင်ထားနိုင်တော်မူတဲ့ဆရာတော်ကြီးလည်းဖြစ်ပါတယ်။ဒီလိုကဘာရဲ့အကြီးကျယ်ဆုံးသောပညာရှင်ကြီးတဦးဖြစ်လာတာကလုံလောက်တဲ့ဝိရိယကိုစိုက်ထုတ်ခဲ့လို့ပါပဲ။တပွဲတော်လုံးလာမျိုးနဲ့ဆိုရင်ဘယ်ရမှာလဲ။ကဘာကျော်စာရေးဆရာကြီးတော့စထရိုက်ဟာစာမျက်နှာပေါင်းထောင်ကျော်တဲ့သူ့ရဲ့စစ်နဲ့ငင်းချမ်းကြီးစာအုပ်ကိုရေးတော့တခြားစာမျက်နှာတွေကို81ချိန်လောက်အထက်ထက်အပြန်ပြန်ရေးပြီးတော့လုံလောက်တဲ့ဝိရိယကိုစိုက်ထုတ်ခဲ့တယ်။တီထွင်မှုတွေအများကြီးလုပ်နိုင်ခဲ့တဲ့အက်ဒီဆင်ဟာတချို့သောတီထွင်မှုတွေမှာအချိန်1000လောက်အထိအထက်ထက်စမ်းသပ်ပြီးတော့လုံလောက်တဲ့ဝိရိယကိုစိုက်ထုတ်ခဲ့ရတယ်။တီဟိုကမဟာတီဝဆိုတဲ့မထေရကြီးဟာယဟန်နာဖြစ်ဖို့အနည်း30ကြာမအိမ်မနေတရားအားထုတ်ပြီးတော့လုံလအလုံးလောက်စိုက်ထုတ်ခဲ့ရတယ်။ဒီတော့ကြိုးစားပါလျက်နဲ့မအောင်မြင်ခြင်းဟာကံကိုကြီးပုံချမနေဘဲနဲ့လုံလကိုအလုံးအလောက်စိုက်ထုတ်နိုင်စွမ်းမရှိသေးလို့မအောင်မြင်တာပဲဆိုပြီးတော့အထက်ထက်ကြိုးစားဖို့လိုပါတယ်။ပြီးတော့လုပ်ပေမဲ့ကြိုးစားပေမဲ့မအောင်မြင်တာဟာအတိအမြင်အစဉ်ချင်းတရားလုံနေလို့လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။အတိတတိဒါမှမဟုတ်ရင်ပညာမပါတဲ့ကြိုးစားမှုဟာလေအချင်းကြီးဖြစ်နိုင်ပါလေအခြေအနေတွေအခအခွင့်သင့်တာတွေကိုကြီးကြီးလင်းလင်းရှုမြင်ဆင်ခြင်နိုင်တဲ့ပညာမပါရင်လွဲမားတဲ့လုံလာလေဖြစ်နိုင်ပါလေလွဲမားတဲ့ဝိရိယလေဖြစ်နိုင်ပါလေဒီနေရာမှာဒေါက်တာအာသာပြောပြတဲ့အဖြစ်အပျက်တစ်ခုကိုလည်းအမှတ်ရမိပါတယ်တခါတော့ကတင်မောသားတတိုက်ဟာတင်မောရနာကအရက်တောက်ကြမယ်လို့တိုင်ပြင်ပြီးတော့လေကလေးတစ်စင်းနဲ့ကျုံကလေးတစ်ချုံစီကိုလော်ခတ်ပြီးတော့ထွက်လာခဲ့တယ်။ကျုံကိုရောက်တော့လေကိုငုတ်တစ်ခုမှချီထားခဲ့ပြီးတော့ကျုံပေါ်တက်ခဲ့ကြတယ်။တပြော်တစ်ပါးအရက်တောက်ကြတယ်။အပျော်ကျူးမိကြတော့တင်းမော့ကိုပြန်မှုအချိန်နောက်ကျသွားတယ်။နေတောင်ဝင်သွားပြီ။ဒါနဲ့ကတော့တော့ပါကျုံပေါ်ကနေစဉ်ခန်းစက်ပေါ်မှာထားခဲ့တဲ့လေပေါ်ကိုတက်။လော်တက်တွေကိုထုတ်ပြီးတော့အပြင်းလော်ကြတယ်။လော်လိုက်ခတ်လိုက်နဲ့တညလုံးပါပဲ။ဒါပေမဲ့တင်မောကြီးစီရောက်ကိုမရောက်နိုင်မှုဖြစ်နေတယ်။နေအာရုံတောင်တက်လာပြီ။ဒီအချိန်မှာအမူးကလည်းပြေးလာပြီ။ဒါနဲ့ဘာလို့များဖြစ်တာပါလဲလို့ကြည့်လိုက်တော့သူတို့လေကကျွန်းပေးကန်းဆက်မှာသူတို့ကျွန်းပေါ်မတက်ခင်ထားခဲ့တဲ့နေရာမှာပဲရှိနေတာကိုတွေ့ရတယ်တဲ့။ဖြစ်ပုံကမူးမူးဝေဝေနဲ့ကျွန်းပေါ်ကဆင်းလေပေါ်တက်ပြီးလော်တာလုံနေကြတယ်။လေကိုဆွဲထားတဲ့တင်းငုတ်ကကျိုးကိုတော့မဖြုတ်မိကြဘူး။ဘလောက်လို့လို့ဘယ်ကူမှရောက်မှာမဟုတ်ဘူးဒါကတော့မူးဝဝီမှုလို့လေချိုးဖြုတ်ရမယ်ဆိုတဲ့အခြေအနေကိုမမြင်မသိခြင်းပါတကယ်ကတော့ဒီလိုဖြစ်ခဲ့ပါတယ်ဒါပေမဲ့ဒီအဖြစ်ကိုမှီပြီးပြောလို့တာကလုံလထုတ်ပြီးဘလောက်ပဲကြိုးစားကြိုးစားဘဝရည်အလင်မှာဘလောက်ပဲလော်ခတ်လော်ခတ်လုံတဲ့နဲ့လုံရမယ့်အခြေအနေတွေကိုကြည်ကြည်လင်လင်မြင်တတ်တဲ့ပညာအမျှော်မြင်မရှိဘူးဆိုရင်လေမအောင်မြင်နိုင်ပါဘူးအကျိုးမရှိနိုင်ဘူးဘယ်အရာကတော့အရေးကြီးတယ်ဘယ်အရာကတော့ပဌာနာကြတယ်ဘယ်အရာကတော့အရေးမကြီးဘူးပဌာနာမကြဘူးဆိုတာကိုလည်းမသိနိုင်ဘူးဆိုတာကိုပြောဆိုလို့ရင်းပါပညာအမျှော်အမြင်မရှိရင်ဘလောက်ပဲလုံလာထုတ်ထုတ်မှန်တဲ့လုံလာအကျိုးရှိတဲ့လုံလာမဖြစ်နိုင်ဘုံကိုရှင်မဟာရထသာရကတလားတပါစာဖွဲ့ပြထားတာလည်းရှိပါတယ်ယောက်ျားမီးရှာညိအခါဝဲရောင်ဝါထုံမြူပိုးဆုံးကျူးကိုမူတူးမင်တင်
该刚听语到行路路卖高油品某酒蛋吧那么恰斗软马路易秋内地户酒席苗里亚但其他语以下班里亚捏来他斗要家的要哈米亚我转不送酒里过书阿波阿尼阿麦斗高油路过蹦皮罗米某爹爹米到拉罗美阿天呢阿酒阿曼呢都呼呼米某爹比如暖路路径的要家哈那么也无助过路团拉里路呢这边这边就大比如路捏爹爹阿弟阿面没事不老被就大就大不老被我的牙塞头塞头阿亲你骗奶奶说了过包论哦这边上他的乌巴马里吧这个不话嘛不送就这个蹦比如迷迷度那么也无助过路捏度了阿弟娘康巴度稀罕了没度吧大比没路哈阿弟娘阿系统得了话说လူတရဝါလောက်အမမအယွန်ယွန်နေပြုမိပြောမိတွေးကြံမိတဲ့တရဝါမျိုးတွေတတလောကမှာလည်းရှိမယ်မထင်ပါဘူး။ဒါဟုတ်ငါမပြုခဲ့ရင်အကောင်သာဒီလိုပြောမိတာမှားခဲ့ပြီ။အခုတော့ငါထင်တာတွေလွဲကုန်ပြီ။စရညင်ညူတန်တွေနောက်ထပ်တန်တွေကိုလူတွေမှာအများဆုံးကြားရတတ်ပါတယ်။သဘောထားကုလဲမှုတွေအမြင်မတူတာတွေကိုလည်းတွေ့နိုင်တယ်။မဟုတ်တာမှန်သိတာလုံးပါလျက်နဲ့အဟုတ်အနေဆွဲလန်းခံယူထားတာမျိုးတွေကိုလည်းတွေ့နိုင်တယ်။အောင်မြင်သူပြည်လည်သူကနေပြီးတော့မအောင်မြင်သူတွေကြာရှုံးသူတွေမပြည်လည်နိုင်သူတွေအမားကိုပြုမှုနေသူတွေများနေတာလည်းတွေ့နိုင်တယ်။ဒါကိုထောက်ချင်းအဖြစ်လူအသိဉာဏ်ဟာထင်သလောက်မမြင်ပါသေးဘူးလို့ဆိုရမှာပါ။ကိုယ့်ဘဝကိုပြန်ကြည့်လိုက်ရင်ဟုတ်တာကနင်းနေရဲ့မဟုတ်တာတွေအမားတွေကအများကြီးဒါတွေကိုပြန်မြင်ပြီးတော့နောင်တာတွေရနေမိတာပဲကိုအမာတွေမပြုတ်တင်တာကိုပြုတ်ခဲ့မိတာတွေကိုပြန်မြင်အောင်တိုင်းစိတ်မချမ်းမသာဖြစ်ရလို့ပြန်မတွေးဖို့အချိန်ချင်းစူးစမ်းနေကြရတယ်တခါတော့ကဟိုးရှိရှိတော့ကဆရာကြီးတဦးထံမှာအနေနဲ့အရရက်ကတပည့်တွေလာပြီးတော့ပညာသင်ကြတယ်နှွေဦးပေါက်တနေ့မှာဆရာကြီးအိမ်မှာအသုံးပြုဖို့ထင်းစုဆောင်ရအောင်ဒီတပည့်တွေကိုတော်တဲ့ထွက်လာခဲ့ကြတယ်သူတို့တွေထဲမှာအင်မတန်မှပြင်းတဲ့လူငယ်တယောက်ပါလာတယ်။တိုးတဲ့ရောက်တဲ့အခါမှာတော့အခြားသူတွေကြိုကြိုဆာဆာထင်းခုတ်ကြချိုးကြရှာကြပေမဲ့ဒီပြင်းတဲ့လူငယ်လေးကတော့ကြိုကြိုဆာဆာမရှာဘူး။ကျင်းနေတာ우။ဒီတော့ဟိုရောင်ရောင်ဒီရောင်ရောင်ရှောက်နေရင်ကခက်လန်းလန်းတနေရာမှာအရွက်တွေကြွေကြလို့အယိုးပြိုင်ပြိုင်ဖြစ်နေတဲ့ရေခတ်တဲ့ပင်ကြီးတစ်ပင်ကိုမြင်လိုက်တယ်။ဒီတငယ်ဟာဘလို့တွေးတယ်လဲဆိုတော့ဒီတစ်ချောက်ပင်ကြီးပေါ်မှာတက်ပြီးတော့တဲ့ခိုင်းတွေကိုချိုးလိုက်ရင်ထင်းတစည်းလောက်ကတော့ခဏနေရမှာပဲတငယ်ချင်းနေနဲ့လိုက်ပြီးတော့ငါတော့တပင်တပန်းထင်းမရှာတော့ဘူးတရီတမောလောက်အိပ်ပြီးတော့အနားယူလိုက်အောင်မယ်ပြန်လာနေမှာပဲဟိုတစ်ပင်ပေါ်တက်ပြီးတော့ထင်းချိုးတာပေါ်လို့တွေးပြီးတော့ရေခရက်ပင်ကြီးအောက်ကိုသွားတယ်ရောက်တော့သူ့မှာပါလာတဲ့ခြုံတစ်ပတ်ကိုတစ်ပင်ချီရင်မှာဖြန့်ခင်းပြီးတော့လဲအိပ်နေလိုက်တယ်အိပ်လိုက်တာမှာတော်ကြီးကန်အော်တလို့ဟောက်ပြီးတော့နင်းနေချာချာကြီးအိပ်နေတာသူအိမ်နေတော့တခြားလူငယ်တွေကတော့ကြိုကြိုဆာဆာထင်းရှာကြတယ်။ထင်းကောင်းတွေကိုရွေးချယ်စူးစောင်းမိကြတယ်။ညနေဆောင်တော့ထင်းစည်းကိုစည်းနဲ့ပြန်လာကြတယ်။သူတို့အပြန်လမ်းမှာရေခရက်ပင်အောင်မှာအိမ်မောကြနေတဲ့လူငယ်ကိုတွေ့တော့ခြေနဲ့ကန်ပြီးတော့နှိုးသွားကြတယ်။ဟဲ့ငါပြင်းထတော်လို့နှိုးကြတာပေါ့။ဒီတော့မှပြင်းတဲ့လူငယ်ကအိယာကနေလူလဲထစောစောကလေးကသူ့ကြံထားခဲ့တဲ့အတိုင်းရေခရက်ပင်ကြီးပေါ်ကိုကရောတော်ပါတက်ပြီးတော့ခရက်ခိုင်းနေကိုချူတာပေါ့။ဒါပေမဲ့သူထင်သားလို့ရေခရက်ပင်ကြီးကတစ်ပင်ချောက်ကြီးမဟုတ်တော့အကိုင်းတွေကလွယ်လွယ်နဲ့ချိုးမရဘူးဖြစ်နေတယ်။ဒါပေမဲ့အချင်းကလည်းမရှိတော့မရအရာချိုးတော့တာပဲ။အဲ့ဒီလိုမရအရာဂမူးရှူတို့နဲ့ချိုးရင်လည်းအကိုင်းတစ်ခုရဲ့အဖျားစောနဲ့သူ့မျက်စီကိုထိုးမိပြီးတော့မျက်စီကန်းသွားတယ်။နောက်လုံးတော့မျက်စီတစ်ဖက်ကိုလက်နဲ့ပိတ်တစ်ပင်ပေါ်ကနေခက်ခက်ခဲခဲစင်အကူရောက်တော့ချိုးချထားပြီးတဲ့နောက်ထင်းကိုပဲစူဆောင်ချီနောင်ပြီးတော့သွားနှင်းကြပြီဖြစ်တဲ့သူတငယ်ချင်းတွေနောက်ကိုအပြေးလိုက်လာခဲ့ရတယ်။တတိယလည်းနေတော့တိုးထဲမှာတယောက်တည်းချန်ပြီးလဲမနေရဘူးနဲ့တူပါတယ်။ဆရာကြီးအိမ်ကိုရောက်တော့တငယ်ချင်းတွေကထင်းတွေပုံနှင့်ပြီးနေပြီ။ဒါနဲ့သူကရေခရက်တာအဆူထင်းတွေထင်းပုံရဲ့အပေါ်ဆုံးကနေထပ်ပုံလိုက်တယ်။အဲ့ဒီနေမှာပဲဆရာကြီးဟာဇနပုတ်ရွာတရွာကနေဖိတ်ကြားချက်တစ်ခုကိုရထားတယ်။သူတပည့်တွေကိုဒီရွာကိုလွတ်ဖို့လဲဆရာကြီးကကြံထားတယ်။ဒါနဲ့ဆရာကြီးကသူတပည့်တွေကိုခေါ်ပြီးတော့
နောက်တနေ့မနက်မှာဖိတ်ကြားထားတဲ့ရွာကိုသွားဖို့ရှိတယ်။ရွာကသွားဖို့နည်းနည်းလန်းတယ်။ဒါကြောင့်ကြုံမကိုစောစောနိုးပြီးတော့ယာကူးကြိုခိုင်းရမယ်။ယာကူးတောက်ပြီးမှသွားကြလို့မှားလိုက်တယ်။ဒါနဲ့နောက်တနေ့မနက်မှာတပည့်တွေဟာစောစောထပြီးတော့ကြုံမကိုနိုးတယ်။ဒီလိုနိုးပြီးတော့ယာကူးကြိုချီပါလို့ခိုင်းလိုက်တယ်။ကြုံမကလည်းမီးမွေးပြီးတော့ယာကူးကြိုဖို့ထင်းပေါ်မှာထင်းသွားဆွဲတယ်။သူဆွဲလာတဲ့ထင်းတွေကမနေ့ကပြင်းတဲ့လူငယ်လေးနောက်ဆုံးမှထပ်ပြီးပုံထားတဲ့ခရတ္တာထင်းစိုတွေပဲဒီထင်းစိုတွေနဲ့မီးမွေတော့ဘယ်ကမီးတောက်နိုင်ပါတော့မလဲကျွန်မကလည်းခရတ္တာထင်းစိုတွေချိုးလာတဲ့လူငယ်လေးလိုခက်ပြင်းပြင်းခက်ပြင်းပြင်းနဲ့တူပါတယ်တကယ်ဆိုထင်းစိုနဲ့မွေးမရရင်တကယ်ခြောက်တဲ့ထင်းကိုတွားယူပြီးတော့မီးမွေးတင်တာပေါ့ဒါပေမဲ့ပြင်းကလည်းပြင်းတင်းနာလေမှုကလည်းမရှိတော့ဒီခရတ္တာထင်းစိုထင်းတွေနဲ့ပဲမရအရာမီးမွေးနေတယ်ဒီတော့မီးကမတောက်နိုင်မိမတောက်တော့ယာကုအိုကလည်းမကြက်နိုင်ပဲနဲ့မိုးစင်စင်လင်းသွားတယ်။လူငယ်တွေအချိန်မီယာကုမတောက်ရတော့ဘူး။အချိန်နောက်ကျနေပြီဆိုတော့တပည့်လူငယ်တွေကလည်းဖိတ်ထားတဲ့ယွာကိုမတော်ကြတော့ဘူး။ဒီအခါမှာဆရာကြီးကလာပြီးတော့ဘာကြောင့်ဖိတ်ကြားထားတဲ့ယွာကိုမတော်ကြတာလဲလို့မေးတော့တပည့်တွေကပြင်းတဲ့လူငယ်ယူလာခဲ့တဲ့ခရတ္တာထင်းစိုတွေအကြောင်းမှစာပြီးတော့ဖြစ်ဖြစ်အစုံလင်းကိုပြန်ပြောပြပါတော့တယ်။ဒီအခါမှာဆရာကြီးကလုတ်တင်တာတွေကိုမလုတ်ခဲ့တဲ့ပြင်းတဲ့လူငယ်ကိုတာရကပြပြီးတော့တပည့်တွေကိုဩဝါဒတစ်ခုပေးပါတယ်။အမောင်တို့ရှေးဥစွာပြုလုပ်ရမယ့်အမှုကိုရှေးဥစွာပဲပြုလုပ်ရတယ်။ရှေးဥစွာပြုလုပ်ရမယ့်အမှုကိုနောက်မှပြုလုပ်ရင်တင်တို့ရဲ့ခရက်ခိုင်းစုကိုချိုးတဲ့လူငယ်လိုမဖြစ်တင်တာတွေဖြစ်ပြီးတော့နောက်ထပ်တဖန်နဲ့ပူပန်ရတတ်တယ်။ဒီစကားဟာဘဝခီးတဲ့ကျွန်တော်တို့အားလုံးအတွက်အမြင်အကျိုးပြုမယ့်စကားဖြစ်နိုင်ပါတယ်။လုံလောက်လေးရနေချင်းဆိုတဲ့ပြင်းကြီးမှုထိုင်းမိုင်းမှုတွေ့ဝင်မှုတွေမှာလူတွေမှာသာရှိနေလို့ရှိရင်အခြေအနေတွေကိုမမှန်ကန်ကန်မမြင်နိုင်တော့ဘူးဘယ်ဟာကိုလှုပ်တင်နေမလှုပ်တင်ဘူးဆိုတာကိုလည်းမသိနိုင်တော့ဘူးဒီလိုအသိအမြင်မရှိပြန်တဲ့အခါလှုပ်တင်တာကိုမလုံမီမလှုပ်တင်တာတော့လုံမီတာမျိုးတွေဖြစ်ကုန်တယ်မလွဲမရှောင်တာပဲနဲ့ကြိုးစားလုံလပြုတ်ဖို့ကြုံလာရင်လည်းအကျိုးမရှိတဲ့ကြိုးစားလုံလပြုတ်ခြင်းတွေဖြစ်ကုန်တယ်ရှိဦးပြုတင်တာကိုနောက်မှပြုခြင်းမျိုးတွေဖြစ်ကုန်တယ်။ကြိုတင်ပြီးလုံရမှာတွေကိုမလုံမိလိုက်တာမျိုးတွေဖြစ်နိုင်တယ်။အဲ့ဒီအခါမှာဆုံရှုံခြင်းတွေ၊နောင်တာတွေ၊ပူပင်တော့ကတွေလည်းဖြစ်ရတာပဲ။ကျောင်းသားတူအဖို့ဆံမွေးပွဲမတိုင်မီလုံတင်တာတွေကိုရှိဦးစွာလုံရမှာကတော့ကြက်စရာမတ်စရာရှိတာတွေကိုအပိုင်ကြက်မှတ်ထားဖို့ပါပဲ။ဆံမွေးပွဲတိတ်နီးကပ်မှာကြက်ရင်မှတ်ရင်တော့ရေခရက်ခိုင်ချိုးတဲ့လူငယ်လို့ကတော့ကမျောလောက်ရတာမျိုးတွေမဖြစ်တင်တာတွေဖြစ်တတ်ပါတယ်။နေမအိညာမအိကရောတော့ပါနဲ့ထိတ်ထိတ်ပြပြနဲ့စူးစမ်းမိလို့ယောဂါတွေရပြီးဆံမေးပွဲမဖြစ်နိုင်မင်းနဲ့ကြာဆုံးတာမျိုးတွေလည်းဖြစ်နိုင်ပါတယ်။ပြိုင်ပွဲဝင်မဲ့အာဂတသမားတွေရတယ်။ပြိုင်ပွဲမဝင်မီစနစ်တကျမှန်မှန်လေ့ကျင့်ထားဖို့လိုအပ်ပါတယ်။တရားဓမ္မဘက်ကနေပြောရမယ်ဆိုရင်တော့မအိုခင်အနာယောဂါတွေမရခင်တမတ်တဖူလောက်တော့ရအောင်တရားအားထုတ်ထားဖို့လိုတယ်လို့ဆိုရမှာပါ။အိုမင်းလာမှာတေဂာနီးမှာတေးရမှာကိုကြောက်လန့်ပြီးတော့ကတော်ကမျောအားထုတ်တာမျိုးဟာမမှန်တဲ့ကြိုးစားခြင်းမျိုးပါပဲ။အသက်ကလည်းအိုယောဂလာကလည်းကတ်လာတဲ့အချိန်မှာတရားအားထုတ်လို့ရှိရင်ရုပ်ခွန်အားစိတ်ခွန်အားတွေနည်းနေပြီဆိုတော့ခိုင်မာတဲ့တမာရီရဖို့ကလည်းမလွယ်တော့ဘူး။တမာရီမရှိရင်အမှန်တရားကိုမြင်ဖို့မလွယ်ဘူး။ဒီတော့ရုပ်ခွန်အားစိတ်ခွန်အားရှိတော့မှအခြေအနေတွေပြီးတော့မှစူးစမ်းထားရမှာပါပဲဗုဒ္ဓကတနေ့ရမှာဘလို့တောင်တိုက်ထွန်းထားလဲဆိုတော့ရင်ဝမှာလှန်ဆူးဝင်ခံရသူဟာနာကျင်ခြင်းဝေဒနာကလွတ်အောင်ချက်ချင်းနှုတ်ပယ်ဖို့စူးစမ်းသလိုဥကောင်းမှာမိလောင်သူဟာအလင်းမြန်ဆုံးမိလောင်မှုမှာလွတ်အောင်စူးစမ်းငြိမ့်သက်သလိုဒီဘဝမှာလည်းလွတ်မြောက်ရေးတရားကိုဆိုင်းတွားမနေဘဲနဲ့လင်းလင်းမြန်မြန်ပဲစူးစမ်းအထောက်ရမယ်တဲ့ပြီးတော့လုံလကြိုကုတ်အထုံးမှုကိုယနေ့ပင်ပြုတ်အပ်ဤပြုတ်တင်ဤပြုတ်ထိုက်ဤပြုတ်ရမည်တဲ့ဝရိယအားနဲ့လို့လုံတဲ့နာကောမလုံမီပဲနဲ့တွေးဝေနေခဲ့ရင်အခွင့်အခါကောင်းတွေကိုလည်းလက်လွတ်သွားမှာပါပဲလက်လွတ်ခဲ့တာတွေမှာအကျဉ်းချင်းပဲတခါတော့ငါဘဘူးဆရာကြီးတူကကြာကမ်းမှာဘဘူးရုပ်တွေထုပြီးတော့ပြထားတယ်သူ့ဘဘူးရုပ်တွေထဲမှာထူးခြားတဲ့ပပုလက်ရာတစ်ခုပါနေတယ်။ဘာလဲဆိုတော့ရှေးဂရိခေတ်ကနတ်ဖျားတစ်ပါးရဲ့ရုပ်ထုပဲ။အ
ဲ့ဒီရုပ်သူကိုဘယ်လိုထုလုပ်ခဲ့တယ်လဲဆိုတော့နေရုပ်ရဲ့မျက်နှာမှာစပင်းနေနဲ့꿰ထားထုလုပ်ထားတယ်ခြေထောက်မှာအတောင်တက်ပေးထားတယ်နေရုပ်ရဲ့အမည်ကိုအခါအခွင့်လို့နာမည်ပေးထားတယ်ဘဟုလက်ရာကိုလာကြည့်ရတဲ့လူတွေကပုဂ္ဂိုလ်တို့ကဒီနေရုပ်ကိုဘာအတိတ်ပဲနဲ့အခုလိုထွင်းထုတ်ထားပါသလဲဆိုတာတွေးမိရဖြစ်နေတယ်အခါခွင့်ဆိုတဲ့အမည်ကိုဘာကိုရည်ရွယ်ထားပါလဲဆိုပြီးတော့အတိတ်ပဲဖော်မရဖြစ်နေတယ်ဒါနဲ့ဒီနေရုပ်ကိုထုလုပ်ထားတဲ့ဘဘူးဆရာစီကိုတွားပြီးတော့ဘာလို့နေရုပ်ရဲ့မျက်နှာကိုစပင်တွေနဲ့꿰ဝတ်ထားတဲ့ဟန်ထုလုပ်ရတာဘာလဲလို့မေးလိုက်တယ်ဒီတော့ဘဘူးဆရာကအခါခွင့်ကောင်းဆိုတာလူတွေစီကိုရောက်ရောက်လာတတ်ပါတယ်ဒါပေမဲ့အခွင့်ကောင်းအခါကောင်းရောက်လာတာကိုရောက်လာတယ်ရဲလို့လူတွေကမသိတဲ့မမြင်တတ်ကြဘူးဒီလိုမသိမမြင်တတ်တာကိုရည်ရွယ်ပြီးတော့မျက်နှာပေါ်မှာစပင်ဖုံးထားတဲ့ဟန်ထုလုပ်ထားတာပါလို့ရှင်းပြတယ်ခြေထောက်မှာအတောင်တက်ထားတဲ့သဘောကရောဗျာလို့ဒီပုဂ္ဂိုလ်ကစံမိတယ်အခွင့်ခါကောင်းဆိုတာရောက်လာပြီးကြာကြာနေတာမဟုတ်ဘူးခဏနဲ့ပြန်သွားတာပဲယူတတ်တဲ့သူမှရတယ်ဒီသဘောကိုရည်ရွယ်ပြီးတော့ခြေထောက်ကိုအတောင်တက်ပေးထားတာပါလို့ဘဘူးဆရာကြီးကပြန်ပြေးလိုက်တယ်ဒီတော့မှအခါအခွင့်လို့အမည်ပေးထားတဲ့သဘောကိုဒီပုဂ္ဂိုလ်ကြီးကသဘောပေါက်သွားရတယ်ဟုတ်တယ်ပြင်းပြီးတွေ့ဝေးပြီးလေးတွေ့ပြီးဆိုရင်လှုပ်တင်တာတွေကိုမလှုပ်ဖဲနဲ့အချိန်ကိုဟိုရွှေ့ဒီရွှေ့ရွှေ့တတ်တယ်လှုပ်တင်တာကိုမလှုပ်ဖဲနဲ့အချိန်တွေကိုရွှေ့ရွှေ့ပြခြင်းကဝင်လာတဲ့အခွင့်ခါကောင်းတွေကိုရွှေ့ရွှေ့ပြရဖဲဖဲပြရရောက်ပါတယ်ကြောက်ခိုင်းပြရလေရောက်တယ်။နောက်အချိန်တော်သွားတဲ့အခါကျတော့မှငါနဲ့ဒါလေးကိုမလုံလိုက်မိနေချင်းဒါကိုယူလိုက်မိရင်အကောင်းသားစရဲနောင်တာတွေရလာတော့တယ်။ငယ်ရွယ်စဉ်စပေးတင်နိုင်ခွင့်စီးပူးနိုင်ခွင့်နေရခဲ့ပါလေနဲ့မတင်ခဲ့မစီးပူးခဲ့မိတာတွေကိုနီနာမှာသက်ဆိုင်ရာပညာရက်တွေကိုကျွမ်းကျင်တက်မြောက်ထားတဲ့ပုဂ္ဂိုလ်ကြီးတွေအသက်ရှိထင်ရှားရှိနေပါလေခဲ့တဲ့ယူတဲ့ယူထိုက်စီးပူးတဲ့စီးပူးထိုက်တဲ့ပညာကိုမစီးပူးလိုက်မိခြင်းတွေကိုယ့်အပေါ်မှာဘယ်သူမှမချစ်နိုင်တဲ့ချစ်ခြင်းမျိုးတွေဘယ်သူမှမထားနိုင်တဲ့စေတနာမျိုးတွေဘယ်သူမှမလုံနိုင်တဲ့ပြုစုစောင့်ရှောက်ခြင်းမျိုးနဲ့ချစ်ခဲ့စေတနာထားခဲ့ပြုစုစောင့်ရှောက်ခဲ့တဲ့မိခင်အိုဖခင်အိုတွေရှိနေပါလျက်ကင်းနဲ့တုံ့ပြန်ပြီးတော့မပြုစုမစောင့်ရှောက်မိခဲ့တာတွေကိုနောက်အချိန်တော်နဲ့အခါမှသာနောင်တကြီးစွာရကြတာပါစိတ်ကောင်းစေတနာနဲ့ကောင်းတာမုံမြတ်တာတွေကိုမလုပ်ခဲ့မိတာတွေတိုးတက်အောင်မြင်မှုအခြေအနေကောင်းတွေရခဲ့ပါလျက်ကင်းနဲ့တိုးတက်အောင်မြင်အောင်မလုပ်ခဲ့မိတာတွေကိုအချိန်တော့အရွယ်လွန်ပြီးလို့အခွင့်အခါကောင်းတွေကုန်လွန်သွားတဲ့အခါမှသာနောင်တတွေရပြန်တာပဲတိုးတက်အောင်မြင်မှုအခြေအနေရှိတော့တိုးတက်အောင်မြင်အောင်စူးစမ်းနိုင်တဲ့စိတ်ခွန်အားတွေရှိနေတုံးမှာတိုးတက်အောင်မြင်အောင်ဒါမှမဟုတ်ပြေဆုံးခြင်းပြေဆုံးထိုက်တာကိုပြေဆုံးအောင်မကြိုးစားခဲ့တဲ့သူဟာအရွယ်လွန်တဲ့အခါမှာဘဝနေရေးမလမပနိုင်ပုံကိုဗုဒ္ဓစာပေမှာလည်းဂျိုးကြငတ်အိုကြီးနဲ့ဥပမာနိုင်ပြထားပါတယ်ဂျိုးကြငတ်အိုကြီးဟာအသက်ကလည်းဦးအတောင်ကလည်းကျွတ်ကုန်ပြီဆိုတော့အစာပေါ်တဲ့ချောင်းမြောင်းအင်းအိမ်တွေစီကိုပြန်တန်းပြီးတော့အစာမရှာနိုင်တော့ဘူးဒီတော့အနီးအနားကရေခမ်းနေတဲ့ငါလည်းကုန်နေပြီဖြစ်တဲ့အိမ်ပေးမှာငါးတစ်ခေါင်တလီရလီနိုးနဲ့ညူညူငင်ငင်မိုင်မိုင်တွေတွေနဲ့အစာစောင့်နေတာပါပဲအချင်းရှိတော့အခါခွင့်ရတော့တန်တန်မာမာရှိတော့အောင်မြင်ဖြစ်ထွန်းတင်တာတွေကိုအောင်မြင်ဖြစ်ထွန်းအောင်စီစီစစ်စစ်စီကံတကြစူတောင်းတင်တာတွေကိုစူဆောင်းမိအောင်မကြိုးစားခဲ့ပဲအတက်ကြီးမှအပန်တကြီးဝမ်းသာရှာရတဲ့အဖြစ်မျိုးတွေဟာကြည်ခွဲဖို့ကောင်းလာပါတယ်ဘယ်လောက်အပန်တကြီးရှာဖွေပေမဲ့လဲအင်းအားချိနေနေတဲ့ခန္ဓာကိုယ်ရည်ဝင်နေတဲ့မျက်လုံးကြာဆင်းနေတဲ့စိတ်ဓာတ်တွေနဲ့ဆိုတော့ဘယ်နေရာမှာအောင်မြင်နေရလို့မရှိဘဲနဲ့မိုင်းတွေချနေရတာကမြင်ရပါတယ်ဘဝရဲ့စည်းစာညံ့နေချိန်တွေမှာတခြားအကူရမဲ့သူလည်းမရှိဘဲနဲ့ကြည်ကြည်ကွဲကွဲနဲ့ငေးမိုင်တွေ့ဝေးရတဲ့အထီးကျန်ဘဝမျိုးဟာတိတ်ပြီးတော့ဆွေးမြေ့ဝဲကောင်းပါပါဒီတော့အခါခွင့်ရခိုင်မှာလုံးတင်လှုပ်ထိုက်တာကိုလှုပ်ဖို့လုံနေဖို့စူးစမ်းတဲ့စူးစမ်းထိုက်တာကိုစူးစမ်းဖို့စူးစမ်းနေဖို့လိုပါတယ်လူဘဝတတန်ဟာတကယ်တော့တူတောင်းလုံးလာပါတယ်တူတောင်းတဲ့ဘဝဒါမှစောစောကပြောပြခဲ့တဲ့ဘပူးရုပ်ပုံမှန်လိုပဲရလာတဲ့အခွင့်အခါတွေဟာတိတ်ကြာကြာနေမှာမဟုတ်ပါဘူးမကြမတင်ကုန်သွားတတ်ပါတယ်ကုန်လွန်တတ်ပါတယ်ထွက်ခွာသွားတတ်ပါတယ်အချိန်တွေရွှေ့ပြီးပြင်းကြီးနေလိုက်ရင်အခွင့်အခါကောင်းတွေအများကြီး
ကုံလွန်သွားနိုင်တယ်ဆိုတာကိုသတိထားပြီးတော့မမှန်ကြီးစူးစမ်းနေရမှာပါမမှန်ကြီးစူးစမ်းနေတဲ့သူဟာအခါခွင့်ကောင်းနဲ့ရင်ဆိုင်တိုးမိမှာပါပဲလွဲချော်သွားဖို့သိမရှိပါဘူးဒီတော့ဘဝမှာရတဲ့ရတိုင်းတဲ့အခွင့်အခါကောင်းတွေကိုရဖို့ဝိရိယရှိရင်လောက၌မထမြောက်မအောင်မြင်နိုင်တာမရှိဘူးပြီးတော့အာမန်တင်းပြီးတော့စူးစမ်းရမှာပါစူးစမ်းနေရမှာပဲဖြစ်ပါတယ်ခရောင်လန်းကိုဖျက်ချော်ခြင်းနန္ဒာသိန်းစံအခန်းခွန်ကိုသာလျင်ကိုဘဝရဲ့ပဲ့ကန်ရှင်ကျွန်တော်ပြောခဲ့တာတွေကိုပြန်ပြီးချုပ်လိုက်မယ်ဆိုရင်လောကမှာလူတဦးအတွက်ဖြစ်ခြင်းလိုခြင်းအောင်မြင်ခြင်းရာကိုဖြစ်နိုင်ရနိုင်အောင်မြင်ပြီးစီးနိုင်တဲ့အခြေခံအကြောင်းတရား၄မျိုးရှိတယ်ဒါကတော့နံပါတ်၁အခြေအနေတွေကိုမှန်မှန်ကန်ကန်ကြည်ကြည်လင်လင်မြင်နိုင်တဲ့အမြင်နံပါတ်၂ခိုင်ခန့်တည်တည်တဲ့စိတ်ဓာတ်နံပါတ်3မြင့်မြတ်တဲ့စန္ဒသို့မဟုတ်ရည်မှန်းချက်နံပါတ်4မြဲမြံတဲ့ဝိရိယဇွဲလုံလစရဲအခြေခံအကြောင်းတရား၄မျိုးပါပဲဒီအခြေခံ၄မျိုးတွေဟာတစ်ခုခုဟာဥဆောင်ရင်လဲကြံတဲ့အခြေခံတရားတွေဟာအတူတကွလိုက်ပါပြီးတော့ထောက်ကူပြုမှာအသေးချာပါဥမဆောင်ရင်လဲဥမဆောင်တယ်လို့လိုက်ပါထောက်ကူမပြုဘူးပေါ့ဒီသဘောတွေကိုသက်ဆိုင်ရာတာရကကလေးတွေပြပြီးတော့ဘဝခီးတဲ့အချင်းချင်းဘဝခီးသွားအချင်းချင်းအားပေးတဲ့အနေနဲ့အမတ်တမဲ့ဖြစ်နေရင်လည်းပြန်ပြီးတော့တတိယအောင်တတိပေးတဲ့အနေနဲ့ကျွန်တော်ပြောခဲ့ပြီးပါပြီပြောသူကလည်းပြောပြီးလို့နားထောင်တဲ့သူတွေကလည်းနားထောင်လို့ပြီးပါပြီပြောပြီးနားထောင်ပြီးတဲ့အခါမှာပြောသူရောနားထောင်ကြတဲ့သူများပါအရေးကြီးလို့အပ်တဲ့အချက်ကတော့အောင်မြင်ပြီးစီးခြင်းအခြေခံတရားတွေကိုမိမိတို့စီမှာကိုစီကိုငါရရှိကြဖို့ပါပဲဒီနေရာမှာအဖြစ်အပျက်တစ်ခုကိုပဲတာရကပြုပြီးတော့အဆုံးသတ်အနေနဲ့ပြောပြရစီတခါဟာရွာတရွာမှာပညာရှိတဦးရှိတယ်ဒီပညာရှိဟာလူတွေရဲ့အခက်ခဲတွေပြဿနာတွေကိုဖြေရှင်းပေးနိုင်တော့သူ့ရဲ့ကြော်သောတဲ့တဲ့ရင်ကလည်းတိတ်ကြီးနေတယ်ရဝေးရနေရလူတွေကလည်းသူ့စီကိုလာပြီးတော့မေးကြညံ့ညအကြံဉာဏ်ယူကြပေါ့လက်လာပါတက်ကာရာတွေကလည်းဒီပညာရှိကြီးမှာတိတ်ပေါ်များနေတယ်ဒါကိုရွာမှာရှိတဲ့လူရန်ကတတိုက်ကတိတ်ကိုမနာလို့ဖြစ်နေကြတယ်ဒါနဲ့တနေ့မှာတော့ဒီလူရန်ကားတွေကိုခေါင်းဆောင်လုပ်တဲ့သူကဒီပညာရှိကြီးကိုတို့တွေအဆက်ခွဲကြရအောင်လို့ပြောပြီးတော့သူ့အပေါင်းဖော်တွေနဲ့ဘယ်ပုံပန်ဒီအဆက်ခွဲမယ်ဆိုတာကိုဆွေးနွေးတိုင်ပင်ကြတယ်တိုင်ပင်ဆွေးနွေးပြီးတဲ့နောက်မှာတော့အများသဘောကျအစီအစဉ်တွေဆွဲကြတယ်ရန်ကားတဲ့သူတွေဆိုတော့ရန်ကားတဲ့အစီအစဉ်တွေပဲဆွဲကြတာပေါ့သူတို့အစီအစဉ်ကဘယ်လိုလဲဆိုတော့လူရန်ကားကောင်းဆောင်ရဲ့လက်ထဲမှာငှက်ငယ်တကောင်ကိုအရှင်စုပ်ကင်ထားမယ်ဒီလိုစုပ်ကင်ပြီးတော့ပညာရှိလာတဲ့လမ်းကနေစောင့်နေမယ်ဒီလမ်းကလာလို့သူတို့အနားမှာရှိတဲ့ပညာရှိရောက်လာတဲ့အခါမှာကောင်းဆောင်လုပ်တဲ့သူကသူ့လက်ထဲမှာစုပ်ကင်ထားတဲ့ငှက်ကိုပညာရှိကြီးကိုပြပြီးတော့ပညာရှိဟောဒီကျုပ်လက်ထဲမှာကင်ထားတဲ့ငှက်ကအတေလားအရှင်လားလို့မေးမယ်အဲ့ဒီလိုမေးတဲ့အခါမှာပညာရှိကငှက်ကအရှင်မာလို့ဖြေခြင်းဖြေမယ်ဒီလိုဖြေရင်ငှက်ကိုလက်ထဲချက်ချင်းညစ်တက်ပြီးတော့ဘဲကလားအရှင်ရမှာလေဟောဒီမှာကြည့်အတေပါလို့ပြမယ်တကယ်လို့ပညာရှိကငှက်ဟာအတေပါလို့ဖြေပြန်ရင်လေဘဲကလားဟုတ်ရမှာလေဒီမှာကြည့်အရှင်မာလို့ပြောပြီးတော့စုပ်ကင်ထားတဲ့ငှက်ကိုလွတ်ပြမယ်ဆိုတဲ့အစီအစဉ်မှာဒါဆိုရင်ပညာရှိဟာဘလို့ပဲဖြစ်ဖြစ်သူ့အဖြစ်ဟာမှားမှာပါပဲဒီအခါမှာပညာရှိကိုဒါလားกว่าပညာရှိတဲ့ငှက်ကိုအရှင်မန်းအတိမန်းတော်မသိတဲ့သူပဲလို့ဝိုင်းပြီးတော့ဟဲဟော်ပြောင်းလောင်ပြီးတော့တိတ်ခါချလွတ်လိုက်တော့မယ်ဆိုတဲ့အစီအစဉ်လုပ်ထားတယ်သူတို့အစီအစဉ်ပေါ်မှာလည်းတိတ်ကိုသဘောကျကြေးနပ်နေကြတယ်ဒါနဲ့တနေ့မှာတော့သူတို့ဂျိုတင်စီစဉ်ထားတဲ့အတိုင်းပညာရှိလာတဲ့လမ်းကနေစောင့်နေကြတယ်မကြခင်မှာပဲပညာရှိကြီးကလည်းသူတို့စောင့်နေတဲ့လမ်းအတိုင်းရှောက်လာတယ်။သူတို့အနားကိုပညာရှိကြီးရောက်လာတော့လူရန်ကားတွေရဲ့ခေါင်းဆောင်ကပညာရှိကြီးခဏရပ်ပါအောင်လို့ပြောလိုက်တယ်။ပညာရှိကြီးကလည်းရပ်နေတယ်။ဒီအခါမှာလူရန်ကားခေါင်းဆောင်ကပညာရှိကြီးအတင်းပညာရှိကြီးဟာပညာရှိပါပြီတဲ့လို့ရပ်နေရဝေးမှာသတင်းကြည့်နေတဲ့သူပါတကယ်ပဲပညာရှိတယ်မရှိဘူးဆိုတာကျုပ်တို့သိချင်လို့ပါကျုပ်အခုမေးတဲ့ပြဿနာလေးကိုဖြေရှင်းပါတယ်လို့ခန့်နေတဲ့လေးတန်လေးနဲ့
ူးလက်ထဲမှာစုပ်ကင်ထားတဲ့ငှက်ကိုလည်းပညာရှိရဲ့မျက်နှာအနားမှာကပ်ပြီးတော့ပြပြီးတော့မေးလိုက်တယ်။ကဲပညာရှိကြုံမေးတာကိုဖြေစမ်းပါ။ကျုပ်လက်ထဲမှာရှိနေတဲ့ငှက်ဟာအသေးလားအရှင်လားတဲ့။လူရန်ကားကောင်းဆောင်နဲ့သူ့အဖွဲကတော့ပညာရှိဟာတခုခုတော့ဖြေမှာပဲလို့ထင်နေကြတယ်။ဖြေတိုင်းလည်းမားမှာပဲ။ဒီလိုမားရင်တော့ဒါရဲလာกว่าပညာရှိဒီလောက်ပြဿနာလေးကိုတော့မှန်အောင်မဖြေနိုင်ဘူးဆိုပြီးတော့ဟားတိုက်ရေမောဖို့ပြောင်းလောင်ကြဖို့ဟန်ပြင်ထားတယ်။ဒါပေမဲ့ပညာရှိရဲ့အဖြေကသူတို့ထင်ထားသူတို့မျှော်လင့်ထားတဲ့အဖြေမျိုးထွက်မလာဘူး။ဘာကြောင့်လဲဆိုတော့လူရန်ကားခေါင်းဆောင်ရဲ့လက်ထဲမှာစုပ်ကင်ထားတဲ့ငှက်ငယ်ကိုကြည့်ပြီးတော့ပညာရှိဖြေလိုက်တဲ့ပုံကအမောက်တဘောအတိုင်းပါပဲတဲ့။ပညာရှိဆိုတော့သူ့အဖြေစကားထဲမှာပညာအပြည့်ပါနေတယ်အမျော်မြင်တွေကလည်းအများကြီးပါနေတယ်။လူရန်ကားတွေအပေါ်ယူနာတက်ချင်းတွေလည်းပါနေတယ်။ငှက်ငယ်ရဲ့သေမှုရှင်မှုဟာလူရန်ကားရဲ့လက်ထဲမှာပဲရှိနေတယ်။သူကအရှင်မလို့ဖြေလိုက်ရင်လူရန်ကားကငှက်ငယ်ကိုညစ်သက်ပြင်မှသိတယ်။ငှက်ငယ်ဟာအသေးပါလို့ပြောရင်လေလူရန်ကားကငှက်ငယ်ကိုလွတ်ပြမှာကိုသိနေတယ်။ငှက်ငယ်ရဲ့သေမှုရှင်မှုနဲ့မားမှုမှန်မှုဟာလူရန်ကားရဲ့လက်ထဲမှာပဲရှိနေတယ်။လူရန်ကားပြုတဲ့အတိုင်းလူရန်ကားရဲ့ဆန္ဒတဘောအတိုင်းဖြစ်ဖို့ရှိနေတယ်ဆိုတာပညာရှိကမြင်တယ်။ဒီလောက်တည်းမကသေးဘူးလူတဦးဟာမိမိဘဝကိုကောင်းအောင်ဆိုးအောင်လူမိုက်ဖြစ်အောင်လူလိမ္မာဖြစ်အောင်တိုးတက်အောင်မြင်သူဖြစ်အောင်ကြာရှုံးသူဖြစ်အောင်ပရဏာအပြင်မိမိကိုယ်တိုင်ဖန်တီးနိုင်ပါတယ်။မိမိဘဝဟာမိမိလက်တွဲမှာပဲပရဏာအပြင်ရှိနေတယ်ဆိုတာကိုပညာရှိဟာအမျော်အမြင်နဲ့ဆင်ခြင်နေမိတယ်။ဒါကြောင့်အမောင်းတဘောအတိုင်းပါပဲလို့ဖြေလိုက်ခြင်းဖြစ်ပါတယ်။လူရန်ကားတွေဟာပညာရှိရဲ့အဖြေကိုဘယ်လိုမှအပြစ်ရှာမရတော့ဘူး။ထွက်ခွာသွားတဲ့ပညာရှိကိုငေးကြည့်နေရင်းနဲ့ဗဇက်အဟောင်းသားနဲ့ပဲကြင်ရစ်ခဲ့ကြတယ်။ဒီအဖြစ်ပြက်လေးမှာပညာရှိပြောထားတဲ့စကားအတိုင်းပါပဲ။ကျွန်တော်တို့ရဲ့ဘဝတွေဟာပဓာနအဖြစ်ကျွန်တော်တို့ရဲ့လက်ထဲမှာပဲရှိပါတယ်။ကျွန်တော်တို့ဘဝကိုကျွန်တော်တို့ကိုယ်တိုင်မှန်တဲ့အသည့်အမြင်ခိုင်ခန့်တဲ့စိတ်ဓာတ်မြင့်မြတ်တဲ့ဆန္ဒမြင်းမြန်တဲ့ဝိရိယတွေနဲ့ကောင်းအောင်တိုးတက်အောင်အခက်ခဲတွေကနေကျော်လွှားနိုင်သူတွေဖြစ်အောင်ဖန်တီးရမှာပါပဲကိုယ်ဘဝကိုမမြင်နိုင်တဲ့အတိတ်ကြံမာရဲ့လက်ထဲကိုပုံအပ်မထားသင့်ပါဘူးသူတစ်ပါးတွေအပေါ်မှာလည်းယုံစားအားကိုးမထားသင့်ပါဘူးတကူတော့ရှင်တို့ရဲ့ဆန္ဒအတိုင်းကိုယ်ဘဝဖြစ်ရမှာပဲဆိုပြီးလေကိုယ်ဘဝကိုသူများရဲ့အပိုင်မခံသင့်ပါဘူးကိုယ်ဘဝကိုကိုယ်တိုင်သာပဲ့ကိုင်ပြုပြီးတော့ကျွန်တော်တို့တွေခရီးဆက်ကြရမှာပဲဖြစ်ပါတယ်ကျွန်တော်စေတနာကတော့ဒီမှာရှိနေကြတဲ့သူတွေအားလုံးဖြစ်တဲ့ဒုက္ခအန္တရာယ်တွေနဲ့မတွေ့မဆုံမကြုံရတဲ့သူတွေဖြစ်စီလိုတာပါပဲဒါပေမဲ့တွေ့နေရရင်တွေ့လာရရင်လဲဆိုခဲ့တဲ့ပြီးစီးအောင်မြင်နိုင်တဲ့အခြေခံအကြောင်းတရားတွေနဲ့အကွေအကောက်တွေမှောင်မိုက်ရှိဝေခြင်းတွေရေအဆန်လေးအထံပုံတိုင်းတန်တွေအစားရှိတဲ့အခက်ခဲနဲ့ဒုက္ခအန္တရာယ်တွေကိုတောလန်နိုင်ပယ်ရှားနိုင်ဖြတ်ကျော်နိုင်ပြီးတော့အောင်မြင်ကြည့်နေခြင်းအထွေထွေနဲ့ပန်းခင်းတဲ့လမ်းဘဝဆန်းမှာချမ်းချမ်းမြမြကြည်ကြည်တာတာနေနိုင်ကြသူတွေဖြစ်ကြလိမ့်မယ်လို့ညွှန်လင့်ပါတယ်